ไม่อยากกูยาปาบูเช่เดซอติกาดออามาดิมาเปียดิมาลินั่นน่ะอ๋อนกาเปียอ๋อนกาลิเปียนั่นสไลมิงลาบามิงลาบาอ๋อมิงลาบาเนี่ยเนี่ยลืมมาเด้คุณเนี่ยฮะน่ะลุละลิเปียมื้อมาเล่าท่านน่ะลิเปียท่านน่ะลิโปติดท่านน่ะลิละได้เนาะตะมีโอ้ละละอืมดิละสุมาดิละสุมานกาโอเปียนี่ล่ะบิเลียนนกาดิเปียนี่ล่ะดิมานกาอ่ะลิอิงลุยูๆลิหมอตัว2ปัด3ปัดปัดทาไมค์ดิตะเต็งลิหมอกูเนาะโหลนะเส้นน่ะติงงาแล้วก็ต้องเรียกเนี่ยอุ้มมองเนี่ยบาโอเคยาวขนาดนี้ดีกว่ามาอืมอาชีอาชีสุดยอดเลยมาโหมนะเส้นเส้นอยู่อืมตะทักสุดยอดอ่ะอืมน่ะมันเลยไม่จ่อป่าเตียนเนี่ยตลอดตัดอืมอืมดันดันดีอาฟิปาอังเชลโหลดีดิตะมึสั่งเลยเปียตะมึสั่งตังเปียล่ะตะมึสั่งตังหอบ้ามุ่ยเนี่ยทีมาจิสั่งตังอ่ะตะมึเลยดีดีดูอ่ะขออ่ะไฮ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 เกมยาหนอมาเนาะอะตัวเราหอบนี่ตัวอ่ะนกานกาดิลาปะนะบิเลียนอ่ะอ่าโมโบเป็นไก่บีโนโนโนโบเป็นไก่บีนี่บาซื้อเยอะแล้วมุล่ะเอ้กงลาลาลาฮัลโหลมิงลามาคนน่ะไหนอ่ะลิบาผิดตัวแล้วไม่ติอ่ะจะไปเปลี่ยนตัดล่ะเนาะอะคือคนน่ะไลค์นี่เปลี่ยนเพชรไล่ป่ะบีไลน์ลงมาก่อนเนาะอมารู้ว่ามาแล้วชุบนี่มาสู้เพชรไล่บีเนาะเตลี่ก็เลยเพชรไล่ป่ะอะคือดาเล่ก็เปลี่ยนไปแล้วแชร์ผิดป่ะရှင်คนเนี่ยเนี่ยตัวนี้เลยไปเทไปมั้ยเนาะHello. Please, sorry, sorry, sorry. Ah, so my so. No, no. No, no. Ah, no. How dare lie มากางลูกอ่ะရှင်. Tami. Yo, yo, yo. มาไลฟ์ล่ะ. ละ, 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 ละ. ฮะ, ละไลฟ์มากางลูกเจ็ดได้ล่ะพี่เนาะ. มาไลฟ์ล่ะ. พี่เลี้ยงไม่อ่ะ. เนี่ย. มึงกลับป่ะ?มัมม่าเป็นอยู่ดิเป็นสุดเลยมาๆๆตะเมียนั่นเลยล่ะนั่นเลยจะมัมม่าไม่อยากอยู่นะเด้อ อ๋ออจีไปไหนเนาะล่ะล่ะไล่ตาจีบดาลิกออร่าคัสโตเมอร์ดีจากั๊กก็ลิบิรู้สิมาไซต์ก็อส่งชื่อเลยป่ะเนาะดี890เอลู90แล้วก็ซะไปแล้วดีนาโด23ดาคัสโตเมอร์23อยู่แล้วแล้วแล้วคว้านได้เลยก็จีนเอาเปลี่ยนขับไปทาเปลี่ยนขับไปดิซีนเนี่ยไปทาเนาะဒါဆိုအရန်ရောက်ရတဲ့ item ဒါကိုလေပို့လိုက်တာဗီဒီယိုလေများနေရအဲ့ဒီကလမ်းကြောင်ကြိုက်တာနဲ့အဲ့ဒီ anti sheet ပို့တာပေါ့နော်ရေချောပေါ့မှာအဲ့ဒါဒါလေးဆိုလို့ရှိရင်လေကြိုက်လို့တန်လို့ဆိုပြီးတော့မှအရန်ကိုပြောတာတခါမှလေတဲ့ဒီ line မှာမဝဲဘူးပေါ့နော်ဘီဘီရဲ့ဟို like ကလေးမှုလို့သာဝဲတာပေါ့နော်ဝဲကြည့်တဲ့အချိန်မှာလေအရန်ကိုတန်တန်လေးနဲ့ဟိုရတဲ့အတွက်ကြောင့်မလို့ကျေးဇူးများကြီးတင်ပါဒါဆို34တင်းလောက်ရောင်းတာပေါ့ရောင်းလို့ရတယ်ပေါ့နော်အဲ့ဒါကိုမှလက်တိုင်းဒါဆိုလက်တိုင်း23 identity နော်မရှိဘူးလားဗျမရှိဘူးစီးပြီးမှမရှိဘူးညလေးပြပေးမယ်လက်စွပ်ဈေးပြပေးလာရမှာလားဟိုကမချက်ဒီကုတ်ကူနော်ဟုတ်ဟုတ်မရှိဘူးတလေးဒီမှာမရှိဘူးရေမရှိဘူးရဲ့အဲညလေးတွေထွက်ပြီနော်အဲကို့မမေးထားတာဆိုတော့ရောင်းမယ်ခုမှလိုက်စားတာဆိုတော့ဒါကခုနော line လုံးဝမကောင်းဘူးလေအဲအားကြောင့်လို့မမဒီမှာပါမြလေးရေထွက်ပါတယ်ရှင်အေးညီမလေးဖွေးတော့လို့ရေမင်္ဂလာပါနော် EP ရတစ်ဆက်ကလေးရထွက်တယ်ကြမယ်တိုက်တာလေးရှိလဲမေးပါနီလာလေးတစ်ဆက်လဲထွက်တယ်တိတ်လှတာပဲရှင်ဒီမှာပါဘေဘီပြပါမယ် EP ရတစ်ဆက်လေးဆိုဒီလိုလေးပါဒါလေးဆိုလော့ကတ်ကလေးနဲ့လက်စွပ်ကလေးလဲပါတယ်ဒီမှာမရှိဘူးအသက်ဖိုင်နဲ့ပြောရပါငကတ်လည်းရှိရမလားအိမ်ရအဲ့ဟာလေးကခုနတွေ့လိုက်တယ်ဒီဟာလေးအဲ့ဒီမှာมาสักปลาไล่ตาทีนี้จิ๋นเลยไปจิ๋นหมดเลยไลน์ไม่กล้าปูไปเลยเนี่ยๆแล้วเนี่ยแล้วตัวละ23ฮะโอ้เนี่ยไปแล้วโอ้เนี่ยละตันยังสิกูนะละใช่แล้วละตันอ่ะเลย23ตองขับไปเลยสอเปียวป่ะล่ะมะมาရှင်ရတယ်เนาะအသက်လေးစိတ်မပူနဲ့28တင်းပြီအရန်တန်တော့ဒါပြီးရောက်ခဲ့တဲ့အလဲရောက်37တက်လေးမေဂျူလိုင်းရှင်ချစ်ကလေးချစ်ညီမလေးအလဲရောက်က3ခုံကြိုက်တဲ့အချိန်လားပါရှင်အသက်လေးเนาะဒီအိုးမြင့်လေးကလေလက်တိုင်းကလေ17 14 15ကြိုက်တဲ့ site ကိုပြော34တင်းရောက်တာကိုလုံးဝကိုမှအရန်တန်တော့စင်တော့နောက်ဆုံးစိတ်ပေါ်တော့ဒါပြီးတစ်ခါလေးပြောပြတာတချို့ကလေဒီမှာပြောပြလို့စိတ်လာရှော့နေအဲ့ဒါလေးနားလည်ဝင်နေလွဲတာအသက်လေးကိုဖေးတစ်ခါလေးကို customer ကိုလေညောင်းပါဆိုလို့ติล่ะอ๋อมาล่ะพี่เอ๊ะๆว่า
ပထမလေးอ่ะလို့ရေကောင်းတာလေးလို့ဟိုဟာရှားတာမဟုတ်လို့လို့ရှားတယ်เนาะနောက်နေပြီတမန်ပြောင်းမရှိဘူးဟုတ်ပါလေခိုင်းလေရေကောင်းတာလေးဒီလိုပေါ့เนาะရေကောင်းတာလေးရှားတယ်ဟိုအခုတရက်နှစ်လောက်ဆောက်ပြီလို့ခတ်တာနဲ့ဆက်လာကောင်းကောင်းလုပ်ချင်လုပ်ပေးချင်လို့ special order ဆိုတော့လေအဲ့ကြောင့်မလို့လို့ညာလေးညာလေးလှတယ်ဟာပြပေးမယ်နော်ညလေးကညသုံးဝင်းရှိရဒီနေ့ထွက်တာအစ်စ်ကာစတာကညကြိုက်တာအော်လက်စုပ်မောင်းဝင်းတော့မရှိဘူးတဲ့ဘေးကရွှေမရောင်းနော်ရွှေမရောင်းရှင်ရွှေရကြတော့ဘယ်နဲ့ဘေးကဒီဇိုင်းလှတာကြိုက်တာအဲ့လှနေမှာရွှေရတိတ်မကြိုက်မလှလို့ရွှေရခက်ကမိုင်းမိုးရေမင်္ဂလာပါမိုင်းမိုးမင်္ဂလာပါညလေးဈေးပြမယ်အခုခုနလေးမှာဓမ္မရရင်မမောက်ဘူးခက်ရိုက်ပြတတ်ဟာပေးဈေးပြမယ်ဈေးပြမယ်ပဲနော်ခုနက73မင်းရဲ့တဲလေးနော်စိတ်မပူနဲ့ရှင်28သိန်းရလေးအရန်တန်တော့ဒါဆို customer ပို့ပြန်မှာဒါဆိုဝင်ခေါင်းကလေအာကလေးမျိုးကဘယ်လိုအမြဲတမ်းတင်းရချီခွဲတယ်မမရဲ့အဲအသေးလေးတယောက်ရဲ့လက်စုပ်ကလေး23လက်တိုင်းလေးနော်ဒါတကြီးကြီးလေးကိုလေလုံးဝကိုတကြီးကြီးလေးကိုမှလုံးဝကိုဟိုဖြစ်တယ်နော်ဒါခက်ပေးထားဆင်ရလဲဖွေးတတ်အရန်တန်တယ်နော်တဲလေးနော်ညစီလေးပြောပြမယ်ရှင်ဒါလေးက38ပါဒါလေးက38ပါရှင်38ပါရှင်လုံးဝအစင်ကညပြအောင်တဲလေးလက်စုပ်လေးဟုတ်ဒါလေးက38ပါညအရင်လေးလက်ကောင်းတယ်စိတ်လေးလက်အဖွေးအတန်လေးနော်ဘယ်ဈေးခက်ပြီးတော့နှက်ပြရင်38ကိုဘယ်လောက်ပေးလိုက်ရဒါလေးက35ပါ35နဲ့ယူနော်35နဲ့ယူပါရှင်တဲလေးရေပြပြငါစင်ရမျက်စိရှမ်းတယ်ခုနကလက်တိုင်းလေးရလေးဘေဘီတဲ့လက်တစ်ဖက်လောက်ဘက်ဖြစ်ပြီးဘက်ပြပြင်ဘက်ပြပြင်လေးရပြပြင်မယ်နော်ဟုတ်ဟုတ်ဟုတ်ကဒီမှာတဲ့35ပါအော်35မဟုတ်ဘူးလက်ရှော့ပဲမယ်ဘယ်နည်းပဲဆုံးရအောင်ငါကရည်ကြောထီလို့ရာရှော့ကျင်တာလေသမီးကဗျာရှော့ပေးကျင်တာဆိုတော့လေပရိတ်ထွက်ပြီးသေးကိုအဲ့လိုရှော့ကိုရှော့ကျင်တာဘယ်နည်းအဲ့လိုနော်30ကျော်ထဲတော့မရတော့ဘူးဒီလေခြေရပါဘယ်နည်းလက်မဆက်မ30ကျော်ထဲတယ်ဆိုပြီးတော့ဘာဖြစ်နေဆုံးဖြစ်နေချင်ပေမဲ့ချစ်လို့စားနော်30ကျော်မရဘူးပေါ့တဲ့ရင်30ကျော်ဆိုလို့ရှိရင်ကရွှေတော်မှတက်လိုက်ရဲ့တပဲကျော်ကျော်ပဲရမှာလက်ခနဲ့ပါနေအရန်ကဒါလေးက33နဲ့ယူနာဆုံးသေးအပူနဲ့ယူလိုက်နော်33နဲ့ယူပါ33သိန်းနဲ့ယူပါဒါလေးအရန်က33เนาะဒါလေးလို့ချင်33ယူเนาะပြီးတော့ဒီမှာဒါလေးပြပေးမယ်ဒါလေး EP 30ရှိတယ်ကြာလက်စုပ်လေးရှိလားရှိတယ်ကြာလက်စုပ်ကပြီးဒါလေးရောင်းလာရတယ်တလေဒါလေးက34ပဲ28နဲ့ပေးထားอ่ะเนาะအရန်လားအရန်လားကြာလက်စုပ်ကအကြီးနဲ့အချက်38000ရောင်းလာတာပါအရန်ရောင်းရပါလူတိုင်းကြိုက်တယ်เนาะအရန် customer တိုင်းကြိုက်တဲ့ပစ္စည်းလေးပါအဖွေးအတန်ကြာလေးခိုင်နော်ကြာဒီမှာလေးဟိုစိတ်လေးပွင့်ပါတယ်ဘောကကြာပွင့်အိုးကမြင့်မြင့်လေးနဲ့အရန်လာ20ကျော်လေး20ကျော်လေးနဲ့ရရပါတော့ဒါလေးလက်အတိုင်းကစိတ်မပူနဲ့နော်ဒါလေးရပါတော့ဒါလေးအဲ့ EP 30ရှိရယ် EP 30 EP 30ရှိတယ်လော့ကတ်ကလေးရယ်အာဒီမှာဒီလိုမျိုးလက်စုပ်ကလေးရယ်လက်အတိုင်းလေးကစိတ်မပူနဲ့နော်73 35အကုန်ရမှာနော်ဒီမှာ30ပြန်လေးပြလေးမှာနော် EP 30ခုနအဝိုင်းလေးဆိုအဝိုင်းလေးရောဟုတ်မမဟိုကမရှိဖူးရေဒါလေးယူတမိဒါလေးတကယ်လှတယ်အမအွယ်ထားတဲ့အရင်ရင်းတွေဆိုတော်တော်လှတယ်ဒါလေးယူကိုမကိုရှော့ပေးမှာပေါ့နော်လှတယ်ဒါလေးမရှိဘူးလဲဆိုတာဒီမှာတကွင်းဒါပြပြဒါလေးလည်းလှဒါလေးကလည်းအဝိုင်းလေးလေအဝိုင်းလေးအခုမှတွတ်ထွက်ထားတာလေအဝိုင်းလေးမြတ်တော့ green sort အရင်လေးတလုံးနဲ့မရှိပါဘူးစိတ်နဲ့ခတ်တာပဲ။အော်အချင်းသေးအကြီးကဒါလေးစိတ်မလို့အချင်းဆုလက်တိုင်းနဲ့တလက်ဆုလက်တိုင်းနဲ့စိတ်မမှုရယ်နော်။23ဆုလဲ23ကြီးအောင်မအောင်မျိုး။လှုပ်ပေးတယ်နော်။လက်တိုင်းက23နဲ့23ကြီးလှုပ်ပေး။အဲ့ဒါစိတ်မမှုနဲ့တတိကြီးကြီးဘယ်လိုကြောက်ဟိုဂရင်ကပိုင်ရှိရယ်ပေါ့နော်။ဂရင်ကပိုင်ရှိရတဲ့အတွက်နော်။အတိတ်ကတော့ဘူးမရှိသေးပါဘူး။ရှင်အတိတ်ကလည်းဆော့တယ်။မရှိဘူးဒါမမနဲ့ယူမယ်30နှစ်ထားပေးတယ်။ငါထားတယ်။ငါထားတယ်။ခါလောင်းပြန်ငါသေးဖောက်။ငါထားတယ်။မင်းမင်းဒီပေးလာထက်ခတ်ပေးမယ်ပေးလာဇေယုဖောက်ဥမာကတ်စတမာဝယ်နေကြပတ်စံတစ်ခါရဲ့လွှဲမှာအဲ့ဒါကတ်စတမာတွေပေးတယ်ငါပေးတာညငါနှစ်သိန်းမြတ်သုံးသိန်းမြတ်ဘာဖြစ်အေးဘာဖြစ်ခင်ငါပေးရပြလိုက်ဒီဇိုးလူကလူဇိုးငါလူကောင်းမယူလိုက်နော်ကိုမပေးလိုက်ပြီနော်ညမဘောကွာအဲ့လိုပေးမယ်ဘေဘီကအဲ့လိုပေးခြင်းနဲ့အဲ့လိုပေးခြင်းနဲ့စိတ်ကြတယ်လို့ဝါရောက်တာ
ဒါရှင်းရှင်းလေးနော်အမတို့တကယ်ဘာလဲဆိုတော့ရတယ်ရတယ်ဒါရတယ်ဟိုကလေယူမဲယူမဲအမတွေရတယ်နော်ဟိုကထပ်ခတ်ပေးလို့ရတယ်နော်ဟုတ်ပါရဲ့နော်အော်ရတယ်အော်ရရတယ်နော်အမဟိုကမေးနေလေအမကလေးပြောအမလည်းရတယ်ယူလို့ဒါလေးလည်းနော်โอเคဒါလေးစေစောက်ဝါရယ်နော်အရန်တန်တယ်အမကဟိုမနာပြောလို့ရှင်အများကြီးမတင်တာဟိုမောက်သိပါတယ်ဒီရုပ်စာ30ကျော်ဆွဆွဆိုတာဒီရွှေဒီမှာဒီမြနဲ့နော်ဒါပေမဲ့ညီမပေးတယ်အဲဒါမဲ့ဘာလို့ဆိုကို့အမရချစ်လို့လေနော်ဒါကို့အမရအချစ်ဟိုပါဘောရင်ထဲကနှလုံးသားလေးကလာရစေဘယ်ပြောသလိုပေါ့အဲ့လိုပေးချင်တဲ့စိတ်ကြောင့်အဲ့လိုဘွားရောက်တယ်လို့ဘယ်ပြောဆိုဘယ်ပေးချင်တာမနာပြောဆိုကို့ပိုင်ကို့ကိုကို့ဟာကို့ပိုင်ဆိုင်လေးဆိုတော့ပေးလိုက်ရတယ်လေ2ယောက်ရတယ်နော်ရတယ်ရှင်နော်ဒါ2ယောက်ဒါ2ယောက်ရပြီနော်2ယောက်ဖြစ်သွားပြီမရှိဘူးလေမရှိရင်မရှိဘူးလေငါသိတယ်နော်ဒါအခုနှားတယ်ရမ်းနှားမရှိဘူးလေယူအရန်လာတယ်မေကပေးတယ်ဒီလိုအဲ့ဒါပြောပေးလိုက်ပေးလိုက်ရင်ဒါပဲလာမယ်ဒါစေတနာတိတာအဓိကပဲဒီမှာအမတို့လောဘတွေကြီးနေပြီးတော့ကိုတေကတော့မပါရင်မလုပ်ချင်ဘူးနော်ဘာလုပ်မှာလဲအမတို့ဒါလှူတာပဲကို့အမတွေတဏ္ဍာလေးရကိုလည်းပြော်ယူဒါအရန်ကျင်နေတယ်တကယ်အမရှေ့ဘူးရေအမရှေ့ဘူးကအမြဲတမ်းညပါနဲ့ယူမဲ့ဆိုတာတည့်ရလေကွာညမမတွေပြလုံးဝတန်တန်လေးပဲကြည့်အောင်30ကျော်လေးနဲ့ဖျားတခင်နော်32သိန်းဒီချင်းဒီချင်းဒီခါနဲ့အမျက်ကဘာမှမတင်တာဘူးမျက်တော့မျက်တယ်မမျက်ဘူးဆိုလိန်တာကျွန်မမျက်တယ်မမျက်အလုံးမလုပ်ဘူးလေနော်အလုံးလောက်ကတာလေနော်ဒါပေမဲ့ပြောချင်တာကညီမတက်တဲ့ချက်ညီမရဲ့ live save ကမရှိတာတော်တော်တက်တာပါ ਈ ညီမလည်း private celebrity တယောက်နေနဲ့ညီမ live save အရင်နေ့ကလည်းမဟုတ်သိပါညီမဆိုင်မောင်းများကွှန့်ခဲ့တာအခုချိန်ဆိုကျွန်မတနင်္လာ15သိန်းယူတယ်3နိုင်ကျွန်မ45သိန်းယူတယ်ပတ်စံနေအမတို့ရှော့ပေးလို့ရတယ်လေမဟုတ်ဘူးလားအမတို့အဲဒါပဲအလဲရက3ခုနော်ဒါလေးအမရှင်ဘူးကတေးကြတယ်အမရှင်ဘူးကမလေးစင်ကာပူလားငါတို့မမစင်ကာပူလားမဘကိုးကိုကမဟောအဘကိုးကမမအေးဘကိုးမအေးငါဘကိုးမလာယူတာနော်ဒါလေးမမရှေပူရေအဲဒီညလေးဝင်နေနေမှာစားရေရန်နာရှိရရန်နာလာရန်နာထက်ကတလဲထက်ကတလဲပိုင်ဆိုင်နေပါစေညလေးမှာရှိတယ်ကောင်းကြီးများအားလုံးလည်းမရမူသားစုဖို့ကြောက်ရောက်ပါစေစီးပွားရေးလည်းဒီကမကတိုးတက်ပြီးတော့အောင်မြင်ပါစေမမဘွားမရှိစကားမကြားပြရပဲရရန်နာလေးကနေပြီးတော့မှာဖုန်းလုံးအလူမြတ်ရောက်ကြောက်ရောက်ပါစေဒီလောက်ကနေရေးစီးပွားရေးများလည်းအဆင်ပြေချမ်းမြေ့ပါစေဒီကမကစီးပွားရေးတက်ပြီးတော့မှာနော်ဒီကမကဟိုဆက်ချမ်းသာစရာများလည်းအမြဲကြုံတွေ့ရပါစေလို့ဆုတောင်းမေတ္တာပို့ပါရရှင်ကျေးဇူးများကြီးတင်ပါရရှင်ကျေးဇူးများကြီးတင်ပါရမမလေးလက်ဆက်ကမရအောင်အဲ့ဒါမလို့အဲ့လိုမသိဆောရ40ပြောထားပြီပါအဲ့ဒါရှော့မှလည်းအတော်ပဲကွာတခါရင်းနဲ့38ကခတ်ထားတာလေရောင်းတာလေအများကြီးပဲအမအများကြီးပဲအများကြီးရောင်းတာ38000လောက်ရှိတယ်ကွာလို့နမိတ်မာနဲ့စကားနဲ့ပြောအများကြီးပြောတော့တကယ်အများကြီးရောင်းတာအများကြီးရောင်းတာ38000ကနက်နောက်ဆုံးသေးပဲအဲ့ဒါရှော့လို့မရလို့ပါရှင်ရှော့လို့ရရင်ရှော့ပေးပါမယ်နော်ဒါပြီး30ကျော်ရောင်းလေးရခွင်းနေပါတသေးလေးပပရှက်ရှက်ဟိုလက်ကိုရှာနားကိုရှာနေတဲ့ရွှေတွေမဟုတ်ဘူးရွှေရလည်းရွှေလည်းမြားတယ်စိတ်ရလည်းအဖွေးအတက်အမတို့ရောက်တာလည်းကြည့်ကြည့်လိုက်စိတ်ရညစ်ပါနေရတယ်တုံးတာလည်းမဟုတ်စိတ်ကဖွတ်တာနေရတယ်တုံးတာစိတ်မပူပါနဲ့ကို့အသေးနော်အဲ့တော့အဲ့ဒါလေးကိုပဲပြောချင်တယ်အဲ့ဆိုဈေးတွေကွာရယ်ဆိုတာရွှေချက်ချင်းချင်းကွာတာလေးရှိမယ်ရောပြီးလို့ရှင်အဲ့ဒါကြီးတယ်နော်ကဲအဲ့ဒါနောက်ထပ်ထပ်ပြီးထပ်ယူရ3ယောက်ကကဲဘရင်ကိုခတ်ဖို့တခါတည်းပြောလိုက်တော့နော်တောင်းဆိုလို့ရှိရင်ဒါမတ်ရှင်ဖူးယူပြီးတော့နောက်ထပ်ကလေးရမမလေးโอเคလေဒါကဝေလို့ရှာနေအများတဲ့ဝင်နေကြပုစတခါ special လွှဲတဲ့အမလေးနော်ဒါလေးနောက်တစ်ခါထိုက်ယူသွားပါပြီ2ယောက်ရှိပြီရောင်းလာတာစိုးအောင်2ယောက်ပါအရန်တံပါတယ်32သိန်းနဲ့ရောင်းလာတာပါရှင်ဒါလေးဒီအရန်တံပါတယ်ညကလက်လေးရလဲလေတကလက်ဆက်ဆက်နီးလောက်ကိုရှိပါတက္ကလတော့တက္ကလကိုရှိရဲအမေညတက္ကလဆိုအမတို့ဒီညလေးတက္ကလဆိုရင်လေ၄သိန်းလောက်ရှိရဲနော်မမတို့အမေလေးရမ်းလာတယ်ပြောစတာအရင်လေးနော်အဲဒါလေးကကလေးမျိုးကနေပြီးတော့မှအမြဲအမက်အမနာမည်ကနာမည်ပါလဲနာမည်ကဆက်ဆက်မမင်းကြီးနာမည်ဖမ်းမမင်းကဆက်ဆက်ရဲချမှုကောင်းတာဘေဘီလိုက်ကလေးမှာအမြဲတမ်းရာချီတဲဟိုရာချီဝဲရနော်သူစေကနန်းမဟုတ်ဘူးနော်ရာချီဝဲတာမမနော်ရာချီဝဲတဲ့မမရှိကလေးမင်းကြီးပါငါလည်းအမအမမင်းကြီးမမမင်းကြီးကိုယ်ထိုင် respect ပေါ့နော်ဗျာမင်းကြီးမင်္ဂလာပါ respect ပါငါကတော့ဒီကောင်ကတော့ပြပေးတော့တဲ့မိုက်ပွင့်နေတယ်မမလေးမမင်းကြီးကဒါလေးထပ်ပြီးတော့ယူသွားပါပြီအာကျေးဇူးအများကြီးတင်ပါတယ်မမရှင်ဖျက်ဖြီးကောင်းချီးပေးပါစေရှင်ဟာလူလေးရပါရှင်စီးပွားရေးဒီတက်မကတက်ပါစေရောင်းဝယ်ဝယ်ပန်းနေကောင်းပါစေမိသားစုကျန်းမာရေးကောင်းပါစေစီးပွားရေးကောင်းပါစေဆက်ဆန္ဒနဲ့ဘုရားတစ်ထက်ကြပါစေလို့ဆုတောင်းပါတယ်ရှင်မေတ္တာပို့ပါတယ်ကျေးဇူးအများကြီးတင်ပါတယ်ရှင်ဒါနောက်တစ်ရက်ထပ်ယူရေ3ယောက်ယူရမတ်ရွှေမတ်ရွှေအေးထပ်ယူရမတ်ရွှေရောတိတယ်ငါကတ်စတာမှာပဲလေဘကိုးကပဲလေမတ်ရွှေအေးရောမတ်ရွှေဘူးကဘကိုးကလေနော်ဒါမနောက်ထပ်ထပ်ပြီးတော့တယောက်ထပ်ယူပါတယ်3ယောက်ဆိုးအောက်ပါဒီလည်းဆို3ခွဲဆိုးအောက်
တောင်းခွင့်ဆိုးအောက်ပါဒါလည်းမက်ရှင်အေးကထပ်ပြီးယူသွားပါပြီရှင်နော်ဒီမှာဖက်ဆက်လာခုခလဲမဲ့ customer တွေပဲနော်ကျွန်မမမေးမင်းကလိုက်ပြန်တန်းလို့ပဲအခုကသူထည့်ရုံမှခုဟဲ့ရတယ်ငွေကြေးကရင်မကြည့်ဘူးလို့နော်အတပြပဲကိုမတွေငွေကရင်မကြည့်ဘူးတမက်ရုံကြည့်မှုနဲ့တချို့တော့တမိတခါလေကြာတိတ်ပုတ်ပေးလိုက်တာပြပပဆန်လွှဲအဲ့လောက်ကြီးရင်းနေသွားပြီဆိုတော့လေအဲ့လိုမျိုးတမိကအဲ့လိုမျိုးနော်ဒါလေးကလည်းထပ်ပြီးတော့မှပြီးတော့မက်ရှင်ဘကူကမမထပ်ပြီးအားပေးသွားပါပြီကဲဒီမှာပါရှင်ပုံးအခုပဲလွှဲအခုပဲဒီမှာဟုတ်ကဲ့ပြမယ်ပြမယ်တန်လေးဟုတ်ပစ္စည်းတွေရှိရပြမယ်အခုလောက်တယ်ပြီးသုံးခွင့်ဆောက်သွားပြီနော်သုံးခွင့်ဒါဘကောကမမနှစ်ယောက်နဲ့ကလေးမျိုးကမမတစ်ယောက်ပါတေချာပြီးတော့မှတကယ့်ကိုချက်ချင်းယူတဲ့အမတွေပါ VIP customer တွေပဲယူတာပါရှင်ရန်နော်အဲ့တော့မရှင်အေးရေဒီကမကစီးပွားရေးတက်ပါစေလုံငတ်ငယ်ငယ်နေကောင်းပါစေမမဘုရားမရှိတကားမကြားစီရပါဟောဒီညလေးပါရှိရဖုန်းတော့ကိုအားလုံးကမမကြောက်မမရဲ့မိသားစုကိုကြားရောက်ပါစေမမတို့လောက်ကမိသားစုစူပါရေးလောက်ကနေရအားလုံးလည်းဒီကမကတိုးတက်ပါစေအောင်မြင်ပါစေစမ်းသမ်းတဲ့ဘဝတစ်ဖက်တစ်ရဲကြပါစေကျမချင်းနဲ့လှပချင်းပြည့်စုံတဲ့အမျိုးသမီးလေးဖြစ်ပါစေသူကမိတာပို့ပါရရှင်ကျေးဇူးအများကြီးတင်ပါရရှင်ကျေးဇူးအများကြီးတင်ပါတယ်ဒါလေးနှားလိုက်တာနော်အဲ့ဒါလေးကတောင်းဝဲစိုးောက်ပါဒါပထမဆုံးအခုခွင့်အခုစိုးောက်တာကြည့်ရတယ်ကျွန်မသိတယ်နော်ဟမ်လောက်ပြတ်မပြတ်မတဲလေခုနကဘာလိမ့်မယ်မြလေးကိုလေဒီမှာအခုဟိုမှာပြတ်ပေးအောင်မယ်ဒီဟာလေးလက်လှတယ်ဘကိုးဆိုလို့ရှိရင်ရက်မကြောင်းတော့မှာဟာမြလေးလားမြလေးလေးနဲ့ပို့လိုက်လို့ရှိရင်မြလေးကိုမှလေနောက်ဒီဇိုင်းပုံစံပြောင်းလာလေလို့ရှိရင်လည်းဆိုတဲ့ဒါလေးရှိမယ်နော်ဒါလေးရှိမယ်အဝိုင်းလေးပါဘကိုးလို့ဆိုလို့ရှိရင်ရက်ပို့ပါလိမ့်ရှင်ဒီမှာဒါလေးကလည်းလှတယ်နော်တချို့ကလေးတော့မကြိုက်လို့အဲဒါလေးကဟိုဟာလေးပို့အဝိုင်းလေးပါရှင်နော်မြင်ပါလေ။ကျမ်းမြင်မလားလို့လို့ပါ။ဟုတ်ပါပါလေ။အိုးလေးကျတော့လေဒီမှာဒီညာလေးကျတော့လေ။ဒါတော့ဘယ်ရောနှမြလေးရှိပြီ။ဟုတ်ပါပါ။အခုကလည်းမမြင်မနေဘူးပေါ့နော်။ဒါလေးကပိုလှနေပါပေါ့။အိုးလေးမြင်လိုက်လို့ရှိရင်အိုးနဲ့အောက်ကအေးပြရတဲ့ဆက်။တိမ်ပေါင်နဲ့ကျတော့လည်းလွတ်သွားလို့ရှိရင်ဒီမှာအမလေးကမြင်ပါမယ်နော်။ဟိုမှာဒီပုံစံတိုင်းလေးကလှတယ်ရှင်။ပြေတော့အိုးမြင်မြင်လေးရိုက်ပေး။ဒီမှာအေးပြတစ်ဆက်ရှိပါတယ်နော်မမတို့။ညာလေးကိုမှအေးပြတစ်ဆက်ပါ။အာပစ္စည်းလေးကိုလည်းဟိုဘယ်လိုပြောရမလဲဟိုပေါ့နော်ဒီဈေးလည်းအရင်ကြီးတာမသုံးချင်ဘူး quality လည်းကောင်းရမယ်လှလည်းလှရမယ်ဆိုဒါလေးယူပါဒါလေးဆိုလို့ရှိရင်ဒီများအရေတွေကလေအာဇမ်ဘီယာဆိုမဲ့ကိုလံဘီယာများအရေလိုနီးနီးလှပါတယ်နော်ဒါဆိုရင်လည်းကြောက်ကလေးရလည်းလေဒီအမရာလေးရလည်းလုံးဝကိုဟိုကမပါဘူးနော်အနာစာလည်းမပါပါဘူးအီးပြတ်တစ်ဆက်လို့ရှိရင်ဒီပုံစံလေးတွေကလှလာလေးနဲ့ရှိပါတယ်နော်ဒီမှာလက်စုတ်ကလေးရဲ့မြားလေးကိုမှတကယ်ဟိုလော့ကက်ကလေးရဲ့ငကက်နဆွဲလေးရဲ့ပေါ့နော်နဆွဲဆိုတော့လူငယ်လေးဆန်တဲ့လူကြီးတွေကိုလည်းရှင်နဲ့နုနယ်ပြီးလှပောက်သွားမယ်အရန်လှပါတယ်နော်ဒါလေးလက်လို့ချင်းဆက်လိုက်ရှိရနော်ဈေးလေးကိုမေးလို့ရပါတယ်လော့ကက်ရဲ့ဟိုဒီကျမရဲ့ငကက်ရဲ့လက်စုတ်ကလေးရဲ့အရန်ချက်ဆရာကောင်းပါတယ်လူချင်းကျမဒါလေးကိုလည်းပြပေးမယ်ရှင်ဟောက်မက်မြားအဝိုင်းဟုတ်ကဲ့ဟုတ်ကဲ့ပြောပေးမယ်နော်မမလေးမလှလှအောင်ခင်လားမသိပြောပေးမယ်ခဏမိုင်းခဏမြားအဝိုင်းကြီးကကြာတော့ဘဲကောင်းစင်းကြီးရောင်လေးကမှဒါလေးမောက်ပြဆက်စဟောကမဒါလေးလို့တင်နေဆိုရင်လေဟိုအားနဲ့ယူပါရှင်နောက်ဆုံးသဖြင့်ပြောမယ်နော်ဒါလေးရပြီအာ33ကို29နဲ့ယူပါရှင်နော်29နဲ့ယူပါဒါလေးကအဝိုင်းလေးပေါ့နော်နောက်ဆုံးစီပေါ့နော်တပီထက်ထော့လျှော့လို့မရပါဘူး33ကို29နဲ့ယူပါ29သိန်းနဲ့ညလက်စုတ်ကိုပိုင်ဆိုင်လို့ရပါပြီရှင်29သိန်းနဲ့ယူပါရှင်29သိန်းနဲ့ယူပါရှင်ဟုတ်ကဲ့အချီအချီပြောအချီအချီကြီးပဲရမိုက်တယ်29သိန်းနဲ့ယူပါရှင်ကိုမမလေး29သိန်းနဲ့ယူပါရှင်အရန်လာပါတယ်29သိန်းနဲ့ယူပါရှင်33သိန်းကို29သိန်းပါမမတို့ရှင်မြလေးကအဝိုင်းကြီးကလည်းဆက်ဆက်လှလှလေးနော်သူမြလေးကကြတော့အရေလေးကအာကရင်ဆော့တာအရေတော့မဟုတ်ဘူးသူကဘဲကောင်းစိမ့်အရေရင်ညိစိမ့်အရေဖြစ်ပါတယ်နော်သူလည်းဒီမှာမြလေးက network အမရာ network အမရာပါရှင်နော်လုံးဝကိုမီးသွင်းဆေးဖုတ်ထားတဲ့အဟာမဟုတ်ဘူးဒီမြမှာဆိုလို့ရှိရင်ဘီဘီကဇမ်ဘီယာနဲ့ကိုလံဘီယာကိုကြိုက်တယ်ကိုလံဘီယာတော့ကြိုက်တယ်ဒါပေမဲ့ကိုလံဘီယာဈေးတအားမြင့်တဲ့အတွက်ဇမ်ဘီယာကိုဟိုကြောက်သားလှရင်ကျွန်မကကြိုက်တယ်ပေါ့နော်ဝတ်တယ်ပေါ့နော်အဲ့လိုဒါလို့ဆိုဇမ်ဘီယာလေးကိုကြောက်သားလှလာလေးတွေပါရှင်သူ့ရဲ့အရေလေးကတော့ကျွန်တော်တို့ဘဲကောင်းစင်းရင်ညစ်ဈေးရောင်လေးဖြစ်ပါတယ်ရှင်29သိန်းနဲ့ယူပါနှလုံးသားလေးရှင်ကျေးဇူးတင်ပါတယ်အရန်လဲလှပါတယ်ရှင်အရင်ချစ်စရာကောင်းပါတယ်အဝိုင်းလေးကလည်းဆန်းဆန်းပြပြလေးဆန်းဆန်းပြပြတဲ့စကားပြောတာမြတ်အသွေးရောသားရောပြီမလားချောင်းနေရဲ့ရေဆိုးမိမသားသေးမှကွဲအရင်ကိုလှလုံးပါတယ်နော်မမတို့ရှင်အရင်လှပါတယ်ရှင်ဒါလေးကြောက်ရွံ့ဆိုယူထားပါ29သိန်းနဲ့ရပါမယ်ဒါလေးရကြတော့နော်အဝိုင်းလေးရပါရှင်
အဝိုင်း29မြလေးတွေကို29လေးတွေ30ဆုံဆုံလေးတွေနဲ့ကလေအရန်တံပါတယ်မမတို့ရှင်ညီမကအများကြီးမမစားထားတဲ့အတွက်ပါအမျက်အများကြီးမတင်နိုင်ဘူးပေါ့နော်ဒါလက်ကားစင်းနဲ့ပေးတာမှုလို့ပါရှင်လက်ကားစင်းနဲ့ပေးတာမှုလို့ပါရှင်ပြင်အောင်တမမမများဆိုလို့ရှင်လေအရန်ကိုတန်တန်လေးနဲ့ရမှာပါရှင်အခြေသေးလေးပြောပြပါမမရှင်ခုနလေးနော်အခြေကအကြီးပါအခြေကဒီထက်ကြီးတာဆိုလို့ရှင်လေခေါင်းခေါင်းပေါက်တော့မှာနော်အကြီးဆုံးน้องโมเมซงโมกาวกินจีชีเดเลเปญญะเลเดกอลอเมชีเดกาวคาวยินกาวป้องมะแตกวยเมอฉีจีปอกวยโกลาฉีลัวนินบาแลงาบาแลกวัดสุบิโอเข้าลุยาเดอฉีဟုတ်တယ်တလေရွှေရဘလို့ဆိုမယောင်းသေးပါဘူးနှလုံးသားရေမချက်ချောမေဟင်ဒါလေးကလေးမခုနပြောတယ်ဘလောက်လဲမသိဘူးပြောပြောတယ်တောင်းဆိုခက်ပေးမယ်လို့မမမိုးပြောင်းနေမမ78ကိုမနှလုံးသား98နဲ့ပေးထားခဏဆက်ရှင်းနဲ့ပေးထားပါရဲ့ရှင်ဟိုကနေယူမမ85နဲ့ယူနောက်ဆုံးစင်နော်85နဲ့ယူပါရှင်နော်နှကွင်းပြမရှင်နှကွင်းလေးတော့မပေးပါဘူးခေါင်းနှကွင်းကတစ်ခါရောင်းလာတဲ့78နဲ့ရောင်းလာတဲ့နှကွင်းလေးရောရှိထိသေးလားဆက်တော့ကောင်ပြစရာမရှိအောင်လာခက်လို့ရှင်လို့ရပြစရာမရှိတော့ကိုလိုက်ပြန်အဲ့ဒါဆက်မှာကိုလိုက်ပြန်မှာခေါင်းတမ်းမျိုးကိုငွေတန်းရှင်းတန်းဖို့အေးနှကွင်းလေးတော့မတစ်ချက်ပါနော်ဒီမှာဓာကြီးအကြိတ်တာကိုအကြိတ်ဒါကိတ်တာတော့ကိတ်တာတော်တော်ကြီးတယ်တော်တော်ကြီးရယ်ဒါလေးကလေတကယ်ခတ်မှဆိုရင်လေရှားချီအောင်ချီရယ်သိလားနီလာနော်နီလာလေငါတို့မှာဟိုဟာလေခဏထွက်ထားတဲ့ဝါဆက်ကလေးရှိတယ်ပြောက်ပါနီလာပြောက်ပါလက်ဆောင်ပါအဲ့လက်ဆောင်ပါအောင်နော်အလားလေအသေးထွက်ထားတာပါဒါလေးကအော်မယမင်းသူကတော့နည်းနည်းလေးဆုံးမရှင်မမရလားနှကွင်းလေးကလေခေါက်ပြမယ်နှကွင်းတမျိုးလေနှကွင်းတစ်ခွင်းရှိသေးတယ်လေငါငါကြောက်တယ်ပြောသေးတယ်နှကွင်းလေးတစ်ခွင်းရှိသေးတယ်လေခုတစ်ခေါက်ကစတမာတူတဲ့နှကွင်းလေးပြနှကွင်းလေးဒီကလေးဆုတ်ကလေးမမ30အဲကြောက်ဝိုင်းမှာလောက်ကမချောက်ပါဒါလေးတော့ဟာ30ဆော့ဆော့လေးတော့သုံးမိမှာဒါလေးရမယ်နင်းနေရောဒါလေးအခြေကြီးကဘလောက်လဲအခြေကြီးဈေးမပြောရသေးဘူးဈေးပြပါအောင်အခြေကြီးနီလာလေးကဩဒီမှာပြမယ်နော်ဒါလေးကလေ85ကို80နဲ့ပေးထားတာပါရှင်စိတ်လဲအများကြီးအပွေးအသက်နော်အဲ့ဝါဆက်လေးလိုင်းကကောလဆူကမေးတာနော်တဲ့ညဆက်တယ်။အော်ညဆက်လေးချက်ဟုတ်မမဒီမှာအခြေလက်စုတ်ကလေ85ကို80နဲ့ပေးချပါရဲ့ရှင်။အကြီးကြီးပဲမဒါကြီးကတော်တော်ချေတာ။ဒီပြပေးမယ်အရန်ချေ။ဒီမှာကိုရောက်ကြရပြီ။အယုံလာနောက်တော့ခေါင်းကိုခောက်ချလိုက်ကွတ်ဆူပြီးရောကြီးရောက်တမ်းခေါင်းတော့ကိုလိုငဲသူပြောတာ။ကြီးရောက်ဆိုငဲချင်းမယ်။ကဲဒီမှာမတို့အကြီးပဲ80နဲ့ယူเนาะဓာကြီးကအမတို့95တရား120လောက်ယူရောင်းနေရတယ်ဆိုင်ကြီးမှာတင်เนาะဒါပြည့်တင်တာပြင်အောင်မမတွေပြပြပေးရเนาะပြင်အောင်နေမတွေ DNA လေးကိုအမတို့လေညီမရှင်နဲ့ဝယ်ပြီးတော့စုထားပြီးဆိုင်ပြန်ဖွင့်မှာဆိုရင်တော့အမတို့မျက်မကြင်တထည့်မဖြစ်ကြိုက်လို့ပြောတကယ်ပြောတာအမကမိုးလာဈေးပြပေးမယ်ဖြတ်ပေးလို့မရပါဘူးရှင်ဈေးလေးဒါလေးယူလို့အကြီးပဲမိုက်တယ်80နဲ့ယူအရန်လာတယ်ဒါပြည်တော်မလေးပြန်ခိုက်လိုက်ဈေးနဲ့မရတော့ဘူးนีลาละกะดิมาลูกเข้ามาตะมี้ดาลิหล่าเนาะมะมูมายะนกแก้ไต่ตะขอดาลิหล่าเลยนีลาลิอะยังหล่าเชิงกาซีซามิอียาปอเปลี่ยนกาเวกามะมะดาลิกะเลยมะมะหัว40บามะมะจ่ายช้อปปิ้งมาบ่มะมะ40บาရှင်มายจ่ายช้อปปิ้งมาเลยมะมะကိုမပြောကြရမလို့ shopping နေကြဆိုတော့မာကြီးဒါလေးက40ပါမမကြီးကြိုက်လို့ရှင် shop ပေးပါမယ်မမတက်လိုက်တာအရေးကောင်းတယ်နော်အရေးညင်ညီပြပြရှက်ရှက်ပြခက်ခဲလေးတွေပြပြခက်ခဲလေးတွေနော်ပြပြခက်ခဲအရေးညင်ညီလေးနော်ကြောက်သားလှလှတင်းတင်းလေးပါမမကြောက်သားလေးအရန်လှလက်လက်ခတ်ခါလေးဈေးအရန်မြောက်မှာနော်ဈေးအရန်မြောက်မှာမမဒါလေးကတော့ဟိုဆန်ပြာလေးပါညမချက်လက်စွပ်ဒါလေးကဂျာလက်စွပ်ကလေးပါနော်မမဟိုနောက်ဆုံးချောလို့ရတဲ့ပြီးတော့ချောပေးပါမယ်ဒါလေးကဂျာလက်စွပ်ကလေးပါရှင်ဈေးလေးနဲ့ပေါ့နော်ပစ္စည်းလေးနဲ့တက်နေ
တချို့မရဆိုလေဘေဘီရှာနေပြီးတော့မှာဝယ်ပြီးတော့ရန်နာတန်ကျင်ဖို့ဆိုပြီးတော့ဝယ်တဲ့မရလည်းအများကြီးပဲเนาะအမမိုးဒါလေးစီမနဲ့ကက်စေးသွားပြီးတော့ဆိုင်ပြီးလိုက်ဒါမမကဒီမှာမေးနေလို့ဒီမှာ shop ပဲမှာကိုမအောင်เนาะသမီးဈေးဆိုင်ပဲမမကိုမနဲ့ရဈေးရပြောစရာမလိုဒီမှာကြာလဲဆုံးမေးတဲ့အမရှင်ဒီမှာကြည့်လိုက်ကွင်းရိုးကိုကြည့်ပါအနောက်မှာလည်းဒီလိုလေးဒီလိုလေးဒီလိုလေးเนาะဒါလေးခုနမေးတဲ့ customer ဒီအခြေယူတို့အကြမ်းမိုက်တို့အကြီးပဲပြည့်ဖောင်းရပဲနေတော့စီပြောတယ်နေတော့စီပြောဘာရှိလဲဘာမေးอ่ะမမလည်းပြင်းပြန်းနဲ့ဆွဲအမလည်းပြင်းပြန်းဘယ်မှာလဲပြင်းပြန်းနီလာပါနီလာပြောဟမ်အဲမေးကိုဆက်မေးတာတရားလည်းပါဦးမှာမပြန်ပြန်လာဝင်ပြေးလိုက်ပါအဲ့တော့ငါ့ကိုเนาะပြေးလိုက်လာပြီ ever smile လာခုနအချိဟိုကြာခွက်အချိအသေးရလေးတသေးလေးမဟုတ်ဘူးနော်တချို့တွေထင်တာဒီထက်စိုက်သေးတာရှိတယ်ဘေဘီအဲ့တော့ရောင်းမှုလေစိုက်ခွက်ဘင်္ဂါစားဘေရောင်းတဲ့အချိဒီထက်သေးတာဒီဘေဘီခွားနဲ့ရလာ16သိန်းနဲ့ရောင်းသွားတာအခုဒါဒီထက်နည်းနည်းသေးတယ်ဒါကကြီးတယ်နော်ဒါဘေဘီကိုယ်တိုင်ဘေဘီဆိုင်မှာတင်ဦးတဲ့အချိဒီထက်နည်းနည်းသေးတယ်အဲ့ဒါလေ16သိန်းနဲ့ရောင်းသွားဒီထက်သေးတယ်အဲ့တော့ရွှေစင်းနဲ့ဆိုရင်တော့အဲ့ချိန်အခုချိန်အဲ့ရွှေစင်းနဲ့အခုချိန်အရှိအဲ့ချိန်အသေးဆိုလို့ရှင်တော့မအားကြမှာထင်တယ်စကူက20လောက်ရအောင်ဒါ22တင်5000ဒီဒီခစ်ဒီကစင်းနဲ့ဒါပြည့်ဒီနဲ့ပို့ကြည့်ရသမီးပြောလာကြတယ်လားလဲဆွတ်နဲ့လောက်ခင်ဗျာမင်းရှေ့ WhatsApp လဲသမီးဖတ်အောင်ဆက်လာငင်္ဂလာပါသမီးကစ်ကိုမောလို့သမီးကစ်နှကနှကယူမယ်တဲ့ယူမယ်သမီးလာငင်္ဂလာရှေ့တက်တည်ရှိလိုက်တာဟိုမှာယူမယ်တဲ့မက်ရှင်ရေးထပ်ယူလာနော်ဒါယူပါရင်နော်ဒါပေမဲ့ဟိုကနံပါတ်နော်ခတ်လို့ရတယ်နော်နံပါတ်ပြောတော့ဟုတ်တယ်ခါလုံးမတည်လိုက်တော့မယ်နော်ကြောက်တော့နမတော်မပြောခိုင်းတော့ကတ်စမာရီကအဲ့ကြောင့်ဝဲရပြောတော့ကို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 ပြရတယ်အဲ့ဒါနမောရဲ့ပြောတော့မကောလည်းမတော့အဲ့ဟာပါပြောလို့လည်းမပြောတော့ဘူးနော်လီလာလက်စုပ်ကလော့ကတ်ကလေး WhatsApp ပြကြည့်မာရီနီလာလက်စုပ်ကလေးကလေတမီးခုံးမဲရှိမဲမမတမီးကလေအခုလောဆယ်နီလာခတ်ပေးမဲ့တမီးလောဆယ်မှာကလေခွန်နာပြတဲ့အခြေကြီးလက်စုပ်လေးဘလောက်လဲခွန်နာပြအခြေလက်စုပ်လေးရပြီ85 80နဲ့ပေးထားတယ်အကြီးနော်အဲ့ဒါတော့ရှုံးလို့မရဘူးဈေးအများကြီးမတင်ဘူးနော်အကြီးပဲနော်ဒါလေးဒါလေးပါဒါလေးမမမိုးငကလေးယူလေးမမသမီးချက်မမကကိုမအောင်ဒါတကယ်ဟုတ်ပြီအော်ရိုက်ရတယ်နော်ရတယ်ဟုတ်အယောင်းလဲ37နှလုံးသားဟုတ်ကဲ့အချက်ကလေးတောင်းခွန်အယောင်းလဲရလက်စုံမ ాయి နီလာကလေသမီးတို့ခတ်ပေးမယ်လောလောဆယ်ရလေဟုတ်တယ်သမီးတို့ဒီလိုခုံးကိုလေအကြီးမို့တဝက်စာလေးကုန်းကုန်းလေးခတ်ပေးမယ်နော်ကုန်းကုန်းလေးဘာလို့တစ်ခေါက်ခတ်တယ်လေချဲတစ်ခေါက်ပါလေခတ်တယ်ပုံစံလေးလေဒီလိုတစ်ခေါက်ဆက်ပြလိုက်ပါပြန်လာလေးဆိုလို့ရှိရင်လည်းဟုတ်ခတ်တယ်လေ bless me နဲ့ကခတ်တယ်အဲ့ပုံစံမျိုးဆိုတော့လာမမလို့ပေးရတဲ့ဈေးလေးနဲ့တန်းမပြရမယ်ဟုတ်လားအချေအတိအတိမရလို့တဲ့အတိရအတိရရဲ့အသိမဟုတ်ဘူးအတက်လေးတိလာအသေးဝါလေးအသေးနဲ့မှားမှဆိုလို့ဒီထက်သေးရနည်းနည်းသေးရရှိသေးတယ်မဟုတ်ဘူးဒါအရင်မသေးတဲ့ဟာမျိုး baby ကလက်ကပုံမှန်ရန်တာတစ်ခုဝင်15-16ဒါဆိုလို့ရှိရင်မသေးဘူးကြီးရတယ်မှာပါတယ်နော်အဲ့ဒီကြီးရတဲ့ကူအပြည့်အသေးလေးရဲ့နော်ပြီးအသေးမဟုတ်ပါဘူးတဲ့လေးအင်ရောက်ကြည့်ကြည့်ပါပေးရ quality နဲ့ဝယ်ထားရစင်းနဲ့မတန်ပြန်ရလို့ရပါတယ်နော်သုံးခုဒီနေ့ဝယ်လို့ဒီနေ့တော့ပို့လို့မကြိုက်ချက်ချင်းပြန်ပေးဟမ်ဟုတ်ပြောမှမှာမှာနော်အဲ့တော့ဒီနေ့လာပို့တယ်ပေါ့နော်ဒီနေ့လာပို့တဲ့အချိန်မှာဒါဟိုပစ္စည်းကိုကိုပေးရတဲ့ကိုလဲထားတဲ့ငွေကိုခုပစ္စည်းချေတော့မယ်အဲ့ရောက်လို့ကြည့်ကြည့်လိုက်လို့ဟိုစိတ်လည်းမကောင်းအောင်ရွှေလည်းမကြိုက်ဘူးပုံစံလည်းမကြိုက်ဘူးဆိုပြန်ပေးလိုက်ရောင်းလည်းမလိုဘူးအမအဲ့လိုဖြစ်အမခံပါတယ်နော်အဲ့လိုဖြစ်ညီမအမခံပါတယ်နော်စိတ်မပူပါနဲ့ရှင်ကိုမမရောနော်20ရတော့လုံးဝမရလို့ပါဆိုတော့ဟိုအချိန်မှလည်းဘယ်မလုံးဝ customer တခြားတွေလည်းညီမရောင်းလာတာပါရှင်အဲ့အားချမ်းမို့နော်ဟုတ်ခရမ်းဆက်သီးလေးရလေဟိုဟာဘီဘီလိုဟာလည်းယူနော်တဲ့လေး42ကိုဘီဟိုဟာလည်းရောင်းမှာတဲ့နောက်ဆုံးသေးပါနော်32မှဟိုဟာလည်းယူပါရှင်38နဲ့ယူတဲ့လေးနော်38နဲ့ယူဒါအကြီးပဲเนาะတသေးလေးမဟုတ်เนาะဒီမှာလက်ကအကြီးပဲခရမ်းဆက်သီးကခရမ်းသီးလေးလိုပဲလှလိုက်တာ38နဲ့ယူပါရှင့်ခရမ်းဆက်သီးလေးပြရအမဒီပြောင်းဆက်သီးလေးဆိုလို့ရတယ်အရင်ကเนาะ30ကျော်တန်နဲ့ယူထားပါအကြီးပါအရင်တန်တယ်เนาะတဲလေးเนาะလှလိုက်တာ38ကအရင်တန်တယ်เนาะအကြီးပဲဒီမှာရှင်ကိုတက်ကိုဝေးထွက်သွားသူရရှင်ကိုတက်မမင်းပြောလို့နေမလားလေပြောခဲ့တဲ့စကားတစ်ခုငငယ်တော့အဲ့ဒီချင်းကကြားဘူးလားငငယ်ငငယ်ငယ်တုန်းကအဲ့တော့ငါခောက်တယ်ဟိုပဲရှိအောင်မခုနသားလောက်ပဲရှိသေးတယ်ငငယ်လေးကကြားဘူးလားအဲ့ဒီချင်းဟုတ်ပါဆက်တော့ကြောက်ဆွဲသေးလေးဟမ်သူရောက်ဆွဲသေးလေးရှိရတော့ဒီမှာ EP ကတစ်ဆက်ရှိပါတယ်ဒီမှာ EP ကတစ်ဆက်ရှိရတော့သူရောက်ကလော့ကတ်လက်စွပ်ဆွဲသေးနော်ဒီထက်အကိတ်လည်းရှိရနော်အကိတ်တည်းကကိတ်ကိတ်ကိတ်နေကိတ်နေရပဲနော်ခဏပြောသလိုပေါ့နော်ရှင်းနှလွာကြားနာမှာ
เนาะทิฐิหมู่อ่ะอย่าด่าโกยเนี่ยทีนี้မျိုးสลับไปในชิ้นนี้เนี่ยจม้าเนี่ยยานายทิฐิเนี่ยอย่าด่าเลยไม่รู้ပြောอ่ะมั้ยเล็ดชื่อเนาะอะไรမျိုးทิฐิหาเล็ดชื่ออ่ะมาโหดีมาอะไรนี่หละมาละนะจ๊ะจุบยุบเนี่ยล่ะไม่ดีเนเน่ห่าวเดอะอาจารย์ช่อๆล่ะอาจารย์หมูเนาะอย่างหละဒီမှာတူရောက်ဆက်တိလေးတွေနော်ဈေးလေးပြောပေးတူရောက်ဆက်တိကဈေးဆက်ဆာရှိတယ်ဥမာကြီးတာသေးတာဥမာ20ကျော်အဲ30ကျော်40ကျော်စိုက်ကြီးဒီသိရင်သိသလိုပေါ့နော်ဈေးလေး is the ဆက်ဆာပါနော်အမတို့နော်ဒါလေးယူဒါလေးလှတယ်လို့အကြီးကြီးပဲအကြီးကြီးပဲတကယ်လှရယ်နော်အမ30ကျော်နဲ့ရတာနော်ယူထားပါနောက်ဆိုတော့ကျော်ပါဒါလေးစုစုတောင်းမတောင်းမရသေးဘူးနော်ဒါပေမဲ့တော့မခေါ်တော့ဘူးချစ်ရတဲ့မမတယောက်ပေါ့နော်ချစ်ရတဲ့မမဝင်နေကြမမတယောက်ယူလိုက်မယ်တုံးဘာယူမရတော်ငုံကပါမရအဲ့ဒီဆရာကတည်းကမဒါဆက်ပြလို့ရတယ်ဘောကတစ်ဆက်လုံးအောင်ခဏလေးဈေးကြည့်ပေးမယ်နော်100နဲ့300တစ်ဆက်လုံး100 300 100နဲ့ယူပါ100နဲ့ယူပါရှင်နော်အမှန်နဲ့ပြောလို့ရှိရင်35တော့လေတမီးဘိုးရဲ့ပရင်ဖတ်သေးလေးပါနော်ဥပမာပရင်ဖတ်သေးလေးဒါဆက်သေးပဲရှိရလက်စုပ်လေးရှိရတယ်နဲ့လက်စုပ်လေးရှိရဆက်လို့ရှိကားနဲ့လေမခတ်ရသေးဘူးတဲ့လေကားနဲ့ကလူကြိုက်နေလို့လေဘိုင်းမိုးမလားဒါလေးကမင်းနော်လှတတော်လှတယ်အဖို့မပြောဘူးမတော်ခေါ်ပါလေမညုံညုံကဒီဥစ္စာဒီအောင်မင်းနေရတူတူဘယ်ဘလောက်လဲအဲ့လိုမလောက်ကြဥစ္စာမလားပြန်ဇော်ကေးဘလောက်တော့ကြည့်လိုက်ဒီစလုံးထွက်တော့မယ်ဟေးဟေးဘီမောင်ဘေဘီမောင်ပါဦးကစားမနေမခေါ်ပြမနေမလားကိုနမကိုကောနေနေကိုနမကိုကောဘေဘီမောင်မနေနေနည်းနည်းတူအကောင်ပြလိုက်တော့ကောင်ပြလိုက်တော့အော်မမောလိုက်တာမေမမောရဲ့လက်ပါလေးကြီးလိုက်တာဟာလဲကောင်ကိုကောပြရေတောက်ချင်လေရင်းနဲ့တိုင်းပေးလိုက်ပေးလိုက်ငါပေးတာပေးလိုက်အော်နည်းနည်းမှုလုံးမှုနေနေရေတောက်လူတက်ပေးလိုက်အောင်မနေနဲ့မှုလို့ဟာဆော်ဒီဆောင်ပေးလိုက်ပေးလိုက်ပါသမီးရဲ့ကိုကတ်စတာမှာမလည်းရအောင်ပေးလိုက်မယ်လေယူလိုက်ပါရဲ့နော်အမအဲ့ဆက်လို့ပုံဖန်ပါပြီဆိုတော့အရန်ကိုတန်နေပါပြီရှင်အရန်တန်ဒီရလည်းအရန်ကောင်းတယ်ကြောက်ရည်အရန်တန်အရန်တန်ယူလိုက်တော့ကို့မဟိုရွှေလေးရဲ့လုံးဝထူထူပြည့်ပြည့်လေးပါနော်အမ55တင်းဆိုအရန်ကိုတန်နေပါပြီရှင်ဟုတ်သမီးကိုလေလက်စွပ်လက်တန်းလေးရဲ့ပြီးတော့လက်စာလေးနဲ့ဖုန်းနံပါတ်လေးတစ်ချက်ပို့ပေးပါအောင်နော်မမမမဒီရဣပိယတစ်ဆက်လုံးအခုခက်အခုကောင်းအခုကောင်းတနက်ထီရွှေအဲ့ဣပိယစပြန်ပြတ်တတ်ပြီမှာယူသွားရဆူတောင်းပြရအောင်ခုနမမဆူတောင်းမရေတောက်နေခုနနာမည်မခေါ်ခိုင်းနဲ့နော်မခေါ်ခိုင်းနဲ့မခေါ်ဘယ်လို့ဆိုမခေါ်တော့မမနော်မမဒါလေးထပ်ပြီးတော့အားပေးသွားပါတယ်နီလာလေးအရင်လားအပြာတွေ့လေကြိုက်မမမနော်ဒါလေးကိုရန်နာလေးဝယ်ယူသွားရင်ဒီမှာဆာရေးနီလာလေးမှာရှိရဖုန်းတစ်ခုအားလုံးပေါ်မြအားလုံးမရှိကြောက်ပါစေမမမူတောက်လောက်ကနေစီးပွားရေးစမကတွတ်တောက်ပါစေအောင်မြင်ပါစေရရန်နာလေးလည်းမြေထက်ကောက်လည်းရန်နာလေးထက်ကောက်တဲ့ထပ်ပေါ်ပါစေလောက်ကနေစီးပွားရေးကြီးပွားရေးတွတ်တောက်အောင်မြင်ပါစေစမချင်းနဲ့လှပချင်းနဲ့ပြည်သူလူမျိုးစုဖြစ်ပါစေစကားမြတ်တာပို့ပါရရှိဒါလေးစိုးအောင်ကားပါပြီရှင်ဒါပေမဲ့လူချင်းနဲ့ဆိုရင်ကျမကပရင်ရှိရအတွက်စိတ်ကြိုက်ရပါအောင်မရှင်ကို့မမလေးနော်အရန်လှပါတယ်အရေးလေးရတယ်ဒီမှာကြည့်မမတို့အပြင်းမာကြည့်ပိုကြိုက်ပိုလှမဲ့ပစ္စည်းလေးဖြစ်ပါတယ်ရှင်အရန်လာရနော်ကို့မလေးတက်လာလေးရမှုရပြောရဲကိုလည်းစိတ်ချမ်းသာရကို့မရပို့ပင်ကြိုက်လက်ဆောက်ပစ္စည်းပေးရအောင်လဲမေးလိုက်အောင်ဟုတ်ပါလက်ဆောက်ပစ္စည်းပေးရတယ်အတီးချင်ပေးရတမျိုးတစ်စလုံးပေးရအမအဝယ်လို့ရှင်တမီးလေးပါပေးပစ်တာအဲ့ဆိုကတ်စတာမာတွေကဟောပြတာနော်မမိုးဟာလေပြောဟာလေအမဒါသမီးလေ40ကျော်လေဘုလင်ပြောသမီး45ရောင်းမဲ့ဥစ္စာအဲ့တော့သူတွတ်တာပေါ့နော်45ရောင်းလို့ရတဲ့အိုက်တယ်သမီးရန်နာလောက်ကမှကိုယ့်ကိုတွတ်ဈေးပါညာရှိရလေဟိုရောင်းမဲ့ဈေးပေါ့ဒါပေမဲ့သမီးဒါကလက်ကားစီပေးထားတာနော်လက်ကားစီပေးထားတာပါမမတို့ရှင်ဒါနောက်ဆုံးတော့ထားတော့ရှော့လို့တကယ်မရတော့ပါဘူးနော်စီမာတော့ထပ်ပြီးမရှော့ခိုင်းပါဖြစ်တကယ်မရတော့လို့ဒီဥစ္စာအဲ့လောက်အကြီးကိုညီမ30ကျော်နဲ့ရောင်းမရသေးအရန်တက်ပါလေညီမတို့အမျက်ကအမျက်မရှိတော့ပါဘူးနော်အမတို့30ကျော်ကလေဗရင်ထွက်ပြရရဲ့30ကျော်ညီမပြရလဲ30ကျော်စင်သာစင်သာကြည့်တော့ကိုမမတို့နော်မမတို့နော်ယူထားပါကြိုက်ရင်ယူထားပါရှင်ဒါလေးလက်စွပ်လက်ရှိရနော်သမီးလက်စွပ်လက်ပြပါလက်စွပ်ထွက်ထားဖေးတော့မလို့လက်စွပ်ကလည်းကောင်းလိုက်တာအစ်ထနေရပဲနော်လက်စွပ်ကလည်းအစ်ထနေရပဲဟမ်ဟမ်ဒါလည်းလာမရဘူးဒါခေါက်ကလို့ရတယ်
ได้ยากแล้วจะใหญ่ตะลุงติแม่ตะมีตะมีตะมีติตะกตะลุงติแม่ติขอกั้นเลยเนี่ยติมาอย่าทําอย่าเลยเออเลจาล่ะนี่อะตะก้าวให้ติมีอ่ะหลูจี้ดิโออะสุยะฮะๆอะสุยะเนาะกั้นเลยอ่ะคัสเตอร์มาอะหลูตะหยอกวนเนี่ยตรงอกงไจ้ตานอกขอจาตะมีอ่ะตะมีสุละกาญาติริอ่ะขะอกงถั่วอะกูเลยอะเฉยซะเนี่ยตะเฉลงเฉยจากก็จะเชิญจากกว่าไอ้เหล่านี้ย้ายว่ะเนาะไอ้เหล่านี้เลยตะแกตะแกเลยหล่าเราคัสโตเมอร์อ่ะติเลยเนาะย่าเลยเนาะมะม่าโดดาลิหัวอยู่เนาะหัวมะนัดไล่อ่ะไปอ่ะอ๋อดอမျိုးเนี่ยอ่ะดอบงอ่ะคัสโตเมอร์ย่าเลยชิมะม่าหัวนี่ดาลิซื้อออกมาไม่เปียวเปียวไม่ใช่เหรอทีมันซื้อรู้เออเปลี่ยนเลยแกแม่ชื่อติมาเลยอ้าไปดาไม่เปียวหรอกดูเลยเตี่ยวตาหยามหัวไอ้หัวเนี่ยอ่ะด้านนี้ยาวน่ะดิมาเลยอืมเล็กสาวไปๆเนี่ยเอ้ยเข้ากันยาวตัวเนาะไม่ยาวก็สมมากูอ่ะทุกทีก็อยู่ว่าไอ้ดา2ลงสิลูกอ่าดา2ยาวสิยายยายเนาะอมาอูเนาะดา2ยาวยาลูกดา2ยาวลง2ยาวอยู่ตัวไปนะสอล้อซอว่าเปียวมาขนาดนี้ล้อซอล้อซอก็เลยอจีเว้ยซีนี่ล่ะมาขนาดขนาดนี้ดูเลยหน่ไล่ตาล้อซอก็งาไล่ไต่เก๋ตะมี้โอเลยขับไปตะมี้เลยจ่ายดิม้อเราจ่ายดิตะมี้เลยจ่ายดิแล้วสุดนี่ต้องกล้องขับไปตะมี้เลยจ่ายดิตะมี้เลยอยู่มุโลจ่ายดิปุ๊ดไอ้อจิจิอุ๊ถုံนี่โหลจ่ายกันตะมี้ไอ้โหลตะกวยแน่ๆเลยล่ะจ่ายดิน่ะอัจฉิเลอยู่เนาะอมะเล80ฉิดเด้อะมาเราตันเนี่ยอยู่ท่าชินลูกเนาะนักแกจောက်อันนี้เลยอ่ะเลยมะมาจောက်นี่เลยไม่ใช่มะมาตะมี้อ่ะว่าเลยจောက်นี่เลยไม่ใช่มะมาปรมยาပြောอ่ะมาปรมยาဆိုปรมยาตีတတ်မရှိปรมยาရဲ့စိတ်နဲ့ကတ်တာမရှိရနော်မမဒီပါဒီမတလေးတတ်တယ်မမကျန်းစဲတဲ့ဆွေလေးလောက်ကန်စင်းလေးဟာဟာအခုလာမယ်မမရှင်ဘာလို့လှလဲလူနောက်ထပ်နောက်တစ်ခုတက်ဖေးဖေးဟောက်မိုင်းတမီးဈေးပြောင်းမယ်နော်မမဒါလေးကတမီးလေး45ကိုလေတမီးခွာလေးပေးထားတယ်မမ38နဲ့ပေးထားတယ်မမအကြီးပဲတမီးဒါတမီးเดี๋ยวเลยไปเปล่าน่ะพักต้องทําต้องก็ชิฮะไปเปล่าน่ะเลยหี่หลานอยู่ซะแม่ไม่เปล่าน่ะไอ้แม่ไปแล้วเปล่าน่ะไม่ติดไอ้เหี้ยนี่มาเปล่าไม่ติดกูจะมาปูปาๆเลยไปเปล่าน่ะกูไม่ติดนี่ดิต้องคนต้องชิไหนมาคุณน่ะสุดแล้วมาเปียวคุณน่ะไปยอมไปดูมั้ยไปยอมอ๋อดีมานี่ดีมาดิมาเปียวเอ้ยนี่ใครเปียวน่ะดิเปียวแหละตัวของอ่ะโอ้สะหญิดเด้พอเสียซ้อกัดเปลี่ยนพี่แกเบม้าสีตีนเยเยจี้ออกมั้ยก็บังเราไม่อยากอูเนาะทีมามาลุเลยอ่ะ35ก็ไม่อยากอูต้องก็ไม่อยากอูต้องก็ไม่กล้าอูมาอีต้องก็แล้วตึกดิซ่าป่ะฉลุซ่ากูมาดิโหลเปี่ยมเปี่ยมมาโหชิงอะลุเนาะอือเดี๋ยวดิชะอือซี้อ่ะมาตุ๊ดๆเว้ยรอเปี่ยวว่ะตุ๊ดๆเว้ยตุ๊บแล้วสรแล้วดาเลหัวตะติ้งละห่าไล่มั้ยนี่เป็ดๆๆๆๆๆเมสิอ่ะตองอืมมะม่าดาเลอ่ะหัวแน่อยู่เนาะมะม่าคุณน่ะล็อกก็ก็นะ38ไปอ่ะดาเล36ตะติ้งแม่กว่าเลยมะม่าตัวอ่ะแบบกวนยูเนี่ยชวยดิเนี่ยถ้าป่าลงมะม่า36เนี่ยอยู่ป่าวเนาะมะม่าดาน้อง30ป่ะแล้วสุกก็42โก36งาเปล่า36เปล่า36อยู่อ่ะซอย39มะม่า39ต้องได้ขอต้องได้หมดกู39เนี่ยอยู่ป่ะตัวว่าแล้วหัวดีมาอ่ะนี่ชุยเนเน่ปูโลเนาะล็อกกะเลียบี30เนี่ยมาหัวน้าส่งไปท่าเนาะดาเลียอ่ะมา30เนี่ยหัวเนาะแล้วสุอจีเว้ยนั่นสุดแล้วជីတယ်ล็อกก็แล้วជីတယ်အရန်လာတယ်ဒါအမျိုးသမီးအကြိုက်တယ်ပေါ့เนาะဒါလေး28တယ်အော်လက်ကောက်ဈေးလေးတယ်မမဟိုဟာမကလေးရမမဒီရလားလက်ကောက်ဈေးလေးအဲ့မှာတော့ဒါတော်မှာတော်လည်းပြည့်မယ်ဆို
ပထမအဲ့ဒါတခြား special အထင်ပဲမှာမင်းမင်းပြောပြောငါမြင်နေအဲ့ဒါရက်စီကအရန်ကောင်းတယ်လှည့်တယ်လားဒါလေးကမမဒါလေး39ယူပါအာနေစီမပြောလိုက်တော့လေစီမပြောတာမိုက်တမလာပြောမှာသူကလည်းရှင်းလျှော့တယ်เนาะရှင်းလျှော့လိုက်နည်းနည်းတည်ရမလားအာကြအင်းဟိုမမဒီမှာစကြပုံရလဲရောယူယူရိုက်လိုက်ယူယူရိုက်လိုက်ဒီမှာမမရှင်းဒါလေးနိုင်နော်မမမိုးတစ်ချက်လောက်ပြလိုက်ပါအဆင်ပြေအောင်လို့နော်မမနာပဒညာလေးမင်းနေလို့နော်အဲတမီးပြပေးမယ်ဒါလေးရယ်အရန်ရောင်းရယ်တမီးဒါလေးတစ်ခေါက်ရောင်းမှုရယ်တလုံးရောင်းမှုရယ်အဲငါမရစီဟိုအနေမင်းဟဲ့လို့ကနမောက်သက်ပါလားပေးရမှာကနမောက်သက်ဟိုအဣတီကနမောက်သက်ပေးဟိုအနေဟိုပေါင်းကြည့်အောင်ပါဒါနဲ့ဒါ30ခုသူကအဲ့တော့မရလောက်တယ်နဲ့အမနည်းနည်းရောရှော့အရှင်မမိုးလေမမိုးမိုင်းဆက်တော့ဆင့်နေတယ်ဟိုကနဲ့ဟိုလာလာလို့လို့ဟုတ်ဟောဒါ9လ3လမသိမမြင်ရအောင်သမီးလို့ပြမတတ်မလို့ဒါ9လ3လဖြစ်နေတာ3တော့အဲမမိုးကဟိုကထားတယ်87ထားပြီရောက်ကုန်တော့လေအဲ့တော့သူကလုတ်ပြလိုက်ပါနော်နော်ဟာဟာမမမနေယူဟောလေဆက်တဲ့နာဖာလေးပြပြပြောချင်တာလေမမရှင်ဟိုပစ္စည်းလေးပြောပြနေနော်ဆက်တဲ့နာအမှန်နဲ့ပြတိုက်တော့နော်ဆက်ဆက်တဲ့နာတော့မရတော့ဘူးမမကြီးရရင်တမီးချောင်းပေးရနော်ဆက်တဲ့ကြတော့လေလုံးဝကိုပရိထရာစိတ်ကမရှိဘူးပြီးတော့မမတို့ဆက်တဲ့နဲ့ရမယ်ဆိုလို့ရှင်လေတမီးတို့ဆိုင်စစ်ပါညာမရအောင်ကြောက်တင်နဲ့ဟိုကေစိန်ဆိုတာမျိုးပေါ့နော်အဲ့အဲ့ဒါကြောက်ပဲအဲ့ကြောက်နေရှေ့ပပလေးနဲ့ခတ်လို့ရှင်တော့အဲ့လောက်တန်းရမယ်ညီမတို့ကြတော့အဲ natural time မို့နဲ့ခတ်တဲ့83ပိုက်အပြည့်နဲ့ခတ်တဲ့ပပလေးလည်းမခတ်တဲ့ခါကြတော့လေနော်အဲငကွင်းလေးမနကွင်းမင်းနဲ့မမတို့ချင်းထားလေးရမယ်နော်ဟိုလက်ကလေးနကွင်းမင်းနဲ့မမထားလေးလိုချင်းရပါမယ်ရှင်လက်ကနော်နကွင်းမင်းနဲ့မထားလို့ချင်းရမယ်နော်လက်ကအတိုင်းလေးမင်းလက်ကောက်လေးကစီမဆိုင်နေပြီနော်ဒါဒါမေးရများရင်တော့တော်တော်များရလို့ကစ္စတမာတော်တော်မေးရများအဲ့ဒါဟိုပါလေခရဆက်လောကကဟိုယူတဲ့ကစ္စတမာ2ယောက်3ယောက်ရှိနေပြီနော်ဆိုပြီး3ယောက်ရှိသွားပြီနော်3ယောက်ရှိပါတယ်3ယောက်ရှိပါအာတခါလေးလာဖုန်းဆက်ပြီးခေါက်ကတ်လိုက်တော့အခုလောက်ပဲလို့နဲ့တပတ်ကယူမယ်လို့အဲ့သမီးရဲ့အိုးနန္ဒအိုးနန္ဒနတ်ဆွမ်းလေးကမမဆက်သေးနဲ့လေးကမရှိသေးလို့ပါရှင်ကျေးဇူးတင်ပါတယ်အခုလိုမင်းမြတ်ပေးရအားပေးချင်တာကျေးဇူးတင်ပါတယ်ရှင်နည်းနည်းလေးဈေးပူပူလေးနဲ့လုပ်ပေးပါနော်ဖျက်ပေးပါမရှိပစ္စည်းလေးရှိပါတယ်ရှင်တင်မမရေကျေးဇူးများကြီးတင်ပါတယ်နော်ဟုတ်အကောင်ရှိရင်မလိုချင်လဲရွှေလိုချင်ရွှေပြရအောင်ငွေလိုချင်ငွေပြရမယ်ပြောဒါလေးကစီမီမာဆိုင်ဟန်ကျင်လူဟုတ်ဘုမမကြီးကလေးကမဆနာမောက်ထားတဲ့ခါလေးနည်းနည်းလက်ကောက်လက်ကောက်ဟန်ချင်ဒါဟန်ချင်လို့အော်လက်ကောက်မဟုတ်ဟန်ချင်လက်ကောက်ရှိရင်လက်ကောက်လေးပြမယ်လေလက်ကောက်လေးပြမယ်ရှိရလေဗရမားလေးကလက်ကောက်နှစ်တန်းလေးလက်မတကောက်ရှိရမမူးယူသွားပြီနော်မမူးလည်းယူသွားပြီဒီမှာလေးဓာယူလေးဓာလှတယ်ဒီမှာလေးဓာယူရှိရလေပါလေမမမမဟင်းကြီးမရှိအမမင်းကြီးရေဒီမှာဒါလေးရှိတယ်မမဒီဟာလေးရှိတယ်အခြေမျိုးပုံစံမျိုးရွှေအထူးကြီးနဲ့ဒါကလေးကမမမင်းနေလို့လို့ချင်းဒီမျိုးတွေရှိမမဒါလေးရှိမယ်နှစ်တန်းသွားလေးဒီလိုလေးရှိမယ်မမကြီးရကြီးခုနကမတိုင်းနေလေနော်ဒါလေးတွေရှိတယ်မမမမဒါလေးပြကြည့်ပါလားမမမင်းကြီးကိုမမမင်းကြီးဒါလေးကြည့်နေလားရှင်ဒါလေးက customer စီမမင်းနေလို့နော်ဒီအထည်ကြီးလေးတွေcustomer ချို့ customer ရဘိုင်းမိုးယူရမလားဟိုလက်စွပ်နဲ့နော်ဒီ locker က3လောက်ရှိပါတယ်ထွက်တာ locker နဲ့လက်စွပ်နဲ့စိုးရောက်သွားပါပြီလက်ကောက်နဲ့လက်စွပ်ကလေးနဲ့စိုးရောက်သွားဆိုတာကြားရတယ်နော်အမားကညီမတို့ brand ရှိရဲ့အတွက်ဘုံလည်းရှိရဲ့အတွက်ညီမတို့ကဒီ2ရက်3ရက်အပြင်ပဲအပစ္စည်းပုံမှန်နဲ့တူတူပဲကြားရတယ်နော်ဟိုကမဖြစ်ဘူးနော်တူဟာအရန်ရက်ကြီးမကြပါဘူး2ရက်3ရက်အတွင်း
ပစ္စည်းတွေပို့ပေးတာဖြစ်ပါတယ်အဲအကြောင်းမလို့တော့မအောင်เนาะပစ္စည်းတွေအကောင်ရပါမယ်အခုဒါလေးလဲခုနကညီမဝတ်ထားတဲ့လောကခလေးနဲ့လက်စုပ်ကလေးနဲ့လဲယူသွားပြီเนาะဝမ်ဆက်ကလေးထပ်ပြီးတော့မှရသည် order ရရတယ်ညီမမကြောက်တယ်အကောင်စိတ်နေအကောင်စိတ်လေးရှိရအတွက်မိုးရှိရအတွက်အာ customer service အဖြစ်ညီမတို့အမြန်ဆုံးခတ်ပေးလို့ရပါတယ်2ရက်3ရက်တင်ရပါမယ်မမတို့เนาะဟုတ်ကဲ့ကျေးဇူးတင်ပါတယ်မမိုးရေရန်နာလေးဝယ်သွားရင်ဒီမှာဆက်ပြီးဒီတက်မကရန်နာရဲ့ထက်ကတည်းကပိုင်ဆိုင်နိုင်ပါလေရန်နာရှိရရန်နာလာလို့ဒီတက်မကစီးပွားရေးတက်ပါစေမမဘွားမရှိကမကြားသေးရပါကျမ်းမ channel လောက်ပါချင်ပြည်သူနေမျိုးသမီးဖြစ်ပါစေရရှိတဲ့ရန်နာလေးကဖုန်းတော့အမှုမှချေကြောက်ပြီးတော့မောက်လောက်မိသားစုလောက်ကင်ကြီးရဲ့စီးပွားရေးဒီတက်မကတိုးတက်ပါစေအမြင်ပါစေလို့စုတောင်းမိတာပို့ပါရရှင်ကျေးဇူးတင်ပါတယ်ဟမ်ตัวตัวเปลี่ยนตัวเปลี่ยนเปลี่ยนถ้าเราที่อ่ะไม่อ่ะล่ะถ้าเราต้องอ่ะใช่ล่ะไม่ปูถ้าแม่งมันชิมนี้เลยสเปเชียลเนี่ยคล้อยเนี่ยมาเปลี่ยนเปลี่ยนเนาะหมูบ่กุ้งยุ่งเปลี่ยนเนาะเอ้ถ้าเลยป่ะนี่รู้แล้วนะชิวๆไปซูออกป่ะมาเลยเอาเนาะเราไม่เอาไม่เอายาเลยเลยบริยาล่ะคันไม่บริยาไม่เตะจ้าทีนี้อะไรไม่ตีชาบาบูตะชาหาดิปะบิยอยองเนาะดาลีก็ลงว่าไม่ย่ารอบูปะเญญาก็ชาปาเรกวยสรอกจิ๊ดเนี่ยสุปะได้ตะเฉยๆเว้ยเอ๊ะๆงั้นซะมาเนาะลาแม่จําแล้วตัวปะเญญาหอดเอยตุปะเนี่ยเนาะตัวอย่างลงมาซุกันเนี่ยก็เนี่ยเอาเลยตัวก็ไม่เปล่าหรอกแลกญานก้าวไว้อ่ะตัดใจเนี่ยเลยคิดตนาซูออกปาซูออกปาซูออกปาอะแจ๋แซมมาเด้ซูออกปาปုံแกซูออกปาตุยเอาอลงจีล็อกเก็ตจีนีลาลีเนี่ยหาลีตุยเอาอลงจีล็อกเก็ตนีลาลีเนี่ยหาลีถ้าล่ะตุยเอาอลงจีล็อกเก็ตนีลาลีเนี่ยหาลีถ้าล่ะมัมมูตุยเอาอลงจีล็อกเก็ตนีลาลีเนี่ยหาลีแล้วบาแล้วအပြားလေးနည်းနည်းပါတော့မြင်လို့မှနီလာလို့ပြအမအမရောက်ဆုံးမှအပြားလေးပါဒါလေးစိုးောက်သွားပြီဒါ baby ကိုခလေးမျိုးကနေပြီးတော့မှခေတာပါပြီအဲဒါတက်နေလေးကအမချင်ကြီးရလေပြန်ခေးဆိုင်တဲ့ဆိုင်ရအမယူထားတာများနေလေဟိုအမနောက်ဟိုဟာလေးတခုသမီးတို့လက်စုပ်လေးတခု order special ခတ်ထားတာလေးကဗဒမားလေးကိုခဏစောင့်နေလို့အာရပါပါနှစ်ရက်တော့သမီးရမယ်နော်မမအဲ့ဒါလေးပို့ပေးမယ်အဲ့ဒါလေးဒါလေးယူသွားပါပြီအမလေးရမ်းလှတယ်ထဲကြီးတွေဗဒမားကြီးကတမိခဏပြောသလိုလေအရန်တကယ်ကိုဖုန်းတကုတ်ကြည့်ရလို့နော်ဗဒမားဝယ်တယ်မမကြီးကဘိုးစင်ပေါင်ဆက်ကျင်းစောပြောက်လေးကမလားဟုတ်တယ်အဲ့ကြောင့်ဒီရုပ်စာမှာတမျိုးတော့ခဏလေးမအယုံတော့တဲ့တဲ့နော်အရန်လာတယ်သူကြိုက်လိုက်တာဒါလေးကိုကောင်ကြိုက်တာရဲရဲလေးနဲ့လေမမအရန်လှလို့ရွှေရလည်းအများကြီးမှကြည့်မှတို့အထူကြီးပဲလက်မလေးဒါမမပြည့်ရမမဆိုတော်တော်အဆင်ပြေရေနော်ဟုတ်ဒါလေးကလေ50နဲ့မှဟိုဟိုဒါဟွာလည်းပြထားရတဲ့နောက်ဆုံးလေး53ကို38လောက်နောက်ဆုံးစင်နော်ဒါဒါအရင်ရောင်းမိတဲ့ဈေးပဲနော်ဟိုပြောစဖို့လည်းပြောရွှေသေးလေးကလည်းအဲ့ဒါလေးနည်းနည်းတန်းလို့နည်းနည်းတသိန်းတသိန်းဟာတော့ကစားတော့မရှိဘူးနော်ဒါအကြောင်းမလို့နော်ဒါလေးဒါလေးရွာရွာဖြစ်ကုန်ပြီယူသားပါပြီเนาะမမရှင်ဒါကို့မမြဲတဲ့အပိတဲ့အာဖျက်ခင်ကောက်ချစ်ပေးပါစေပါဟာလူလေးရပါမမရှင်စီစီစီပွားကြီးလည်းဒီတစ်ခါတက်ပါစေလုံငန်းခံငန်းနေလည်းကောင်းပါစေဆန်းနိုင်ဖို့ထထဲကြပါစေလို့ဘီလီယံကွင်းကလည်းစုတောင်းမိတာပို့ပါရရှင်စုတောင်းမိတာပို့ပေးလိုက်ပါရှင်ဟာလူလေးရပါရှင်ကျေးဇူးများကြီးတင်ပါတယ်ဒါမမအဲအချက်ပေါ်ကတော့မမအမြဲတဲ့အပိတဲ့ပတ်စံ special လေးခုချင်းချင်းလွှဲတာပြင်ပေါင်းလို့တော့မခုနောက်တစ်ခုလည်းယူထားသေးတယ်အဲ့ဒါဒီနေ့လည်းရာချီပဲเนาะကျေးဇူးတင်တဲ့နေ့နေ့ရက်တစ်ခါရာချီတော့ကျေးဇူးတကယ်တင်ပါရဲ့ကိုယ်ထမင်းရှင်နေပါတကယ်ပါကတော့ပါတယ်တကယ်မရပြန်ဘာဘာမရလဲဘာတူလဲစနေရလေးဩအဲ့ဒါလေအဲ့မှလေမချက်ရဘူးလေမချက်ဘူးဒီမှာဆရာဒါတွေကလုံးဆောင်ခွန်ထားပြပါတယ်ဒီမြောင်လေးတော့ရှင်နေတယ်ဩဟုတ်တယ်လို့ဒီကျိုးလို့လဲအော်အဲ့လေမမရဲ့တမီးပြောတယ်ယူပါလို့အစိုးရမမရဲ့တမီးပြောတယ်တကယ်ပဲအရန်ကိုတန်တော့အရန်ကိုတန်တော့မမကိုစစ်နေလာတယ်နောက်ကျတဲ့လက်ကကြံကက်မယ်မမတို့နော်ဘယ်ရမစို့ကဥဆုံးပြစ်ထားလိုက်ညီမတို့ကမတရားလည်းမယူထားဘူးဒါပေမဲ့တက်တက်လေးပြွင့်နေပြပြတာညီမတို့က customer မှာ right ပဲတခါတည်းကိုကိုရောင်းနိုင်နေစေညီမပြောရင်လက်ကားစင်းတဲ့တခါတည်းထွက်ပေးထားတာဖြစ်တဲ့အတွက်မမတို့လည်းတတ်ပါတယ်မမတို့ပြန်ပြီးဆိုင်မှာပြန်ဖွင့်မယ်အိမ်မှာဆိုင်ပြန်ဖွင့်အောင်မမတို့အများကြီးတင်လို့ရတယ်ချိန်မိုးပြီးကော့ပြီးကြော့ပြီးရောင်းလို့ရတယ်မမအမျက်ကိုလုံးဝတင်လို့ရတယ်ညီမစားတဲ့မျက်ဒီမမတို့တရားတော့ပဲစားမှာအပြစ်မစားထားဘူးမှဒါအိမကန်တက်ဆာစားကြညီမဖိုက်ဖြက်ကလေးလည်းဒီမကချစ်စရာကောင်းပြီးပညာတက်ပြီးတော့မှတကယ်အားလုံးချစ်ချင်ကလေးထုတ်လာပါလေညီမအဲ့လိုတက်ဆာပြီးဆိုပြပြောရဲပါရဲ့နော်အဲ့ဒါတကယ်တက်တေညီမထားရဲပါရဲ့တက်တေထားရဲပါရဲ့ကြောက်အောင်နော်အဲ့ဒါလေးပြောချင်ပါတယ်အမရောင်စုံလေးကိုမှနဆွဲလေးမြုပ်ချင်ဒါလေးယူစိတ်ပပိုင်းဗရမညာနကလေးမရသေးဘူးတဲ့လေဒါဆိုစိန်နဲ့ခတ်တာအဓိကသွားစိန်ဆိုင်ဆိုတော့လေနော်အဲ့ကြောင့်မို့ဟိုစိန်လေးနဲ့ခတ်ပေးထားတာဖြစ်တဲ့အတွက်ကြောင့်မို့လို့တလုံးအလွတ်ကလေးရမရှိသေးပါဘူးရှင့်နောက်ပိုင်းကျရင်တော့ဘီကဟိုကြောက်ကလေးအခုကပွင့်လင်းပြအခုခက်အခုရောင်းအခုကုန်
ใครใส่มาขี้ยาเข้มหมดพิซซี่ยาไม่ใช่ตลอดกว่าพี่เดย์อ่ะจำรู้บ่เนาะอคุประเด็นมาทั่วประเด็นก้าแค่ประเด็นก้าทั่วประเด็นก้ากงพี่ประเด็นมาแค่เรามาตะคู่ขับไปนักคู่ต้องมุท่าออร่าแต่ออร่าทับไปทักแค่เพียงอ่ะหลุยเลเนี่ยพี่เดย์ตัวกูพิซซี่ยาย้ายขับไปเจนเนี่ยโอ้ยมาเรามาใส่นี่เลยเจ้าดีเลยสิอากงลบไปเจนไปไม่ยากบูพี่เนี่ยเนาะไอ้อ่ะจำมาชิอ่ะไปเจนแล้วคุณหลุยไม่เมียไม่อยากตะแกเจตุติมาเลยโอ้อเทเตลี่เลยเนี่ยมาตั้งไหนสงยามอเซมียายามไม่เลยด้วยท่าพี่ตาบ่เนาะนักคู่ก็มามาแล้วสิเนาะဒီမှာနေဆွဲလေးတလေးကဘာပြခိုင်းတာလဲကိုရတင်ပြလားအာမမမမမရလားအကြည့်ပဲပြမလဲမှာကပ်ပြလိုက်မယ်လေဒါလေးကလေအမယောင်စုံလေးကိုလေအမယောင်စုံလေးမှာနေဆွဲလေးပွဲတက်ဒါကပွဲတက်တော့ညီမတို့ဆိုလို့ရှင်အော်ဒါဗရမြထားအခုဒါပြီးတက်ပြလိုက်မယ်နော်ဒီပွဲတက်လေးဒီยาก็เลยไปปะไปมั้ยอเซอะมาปะไข่นาเลยปะไปมาวุ้ยยาบ่มาเยอะเลยมาไม่เมียหรอกนะมาตามมาเลยชิมมาเลยตะบี้ไม่ตื้อหรอกมาเยฮะเจ้าหยองตรงซะจูเจ้าหยองตรงซะจูปะไม่ปะมั้ยขนาดดาลีก็เลยอเซเลยติละบะดะเมียเลยดาลีเนี่ยตึกหละเลยติละมาโดดาลีเนี่ยหนูจูติชินเนี่ยยังหละเลยขนาดเลยปะไปมั้ยเจ้าหยองตรงซะจูกะกระโดจูก็ปะอ่ะล่ะมามาเหมือนกันตุ๊กโกลาไปแล้วอ่ะเป็นอ่ะเนี่ยจะเสร็จแล้วอ่ะตัวไอ้ตัวอ่ะออนไลน์ของแกอ่ะหมดรู้แหละยังพอไม่หมดแยกด้วยคือไอ้ยังจะไปจะจับยะเลยยะอะคือไงคัสเตอร์มาเปลี่ยนกันกวนเปลี่ยนอ่ะกูไปซื้อกูยุ่งจริงลูกเค้าก็บอกเลยไอ้มาล่ะจิยะเลยอ่ะไอ้โหจริงยะเนาะตะคายไม่อยู่တော့มันจะเปลี่ยนวะลูกยะเลยลูกปิสิยะไม่ตันอู้ဆိုလို့ရှင်လို့ဟွာလေးဟိုမอยู่တော့อูเนาะส่งจริงอ่ะใส่ไม่ซ้อบ่าวอูด่า customer right လေးအဓိက customer ရဲ့စိတ်တိုင်းကြပဲ customer တိုက်မှယူအတိလာဟိုညီမတို့ကလေးလေးအတင်းအဲ့လိုမျိုးဟောဖြစ်ဘူးဒါပေမဲ့တကယ်တန်မှယူကိုယ်စိတ်ထဲမှာတန်မှကိုကကိုယ်အနေနဲ့စိတ်ကတန်နေမှာ customer စိတ်ကမတန်အောင်ထင်လို့ရှိနေရှိရလေအဲ့တော့မမတို့စိတ်ချညီမအဲ့လိုဒီအမခံပြီးသားညီမစီမာက United ပစ္စည်းကိုမတန်ဘူးများတယ်လို့ခံစားရင်မနောက်ကျောက်လက်သွားလိုက်ရညီမတို့လာလို့လည်းညီမမယူမဝယ်လို့လည်းညီမကလေစိတ်လည်းမစိုးညီမရှိလာညီမအေးတိုက်အောင်မအေးတိုက်မဲ့အခက်မဲ့တော့ပြလို့ရှင်မကြည့်ပေးရတဲ့စင်းနဲ့မတန်ဘူးလို့ခံစားရလို့ရှင်မမတို့နောက်ကျောင်းလည်းွားလိုက်ဘာမှဖြစ်ဘူးလာကြည့်ပြီးရအဲ့လိုအဲ့လိုမျိုးအားပေးခြင်းနဲ့စိတ်နေဖြစ်လာတာကွာကျေးဇူးတင်တာနော်ကိုမမတို့အဲ့ဒါကြောင့်မို့ချစ်တယ်ကိုမမအခုလိုမျိုးမေးမြန်းပေးရလဲကျေးဇူးနော်ကျေးဇူးတင်တယ်မမတို့နော်တကယ်ကျေးဇူးတင်တယ်ဟာဆိုဘာဖြစ်ပြီရှင်မအခုလိုမျိုးအားပေးခြင်းနဲ့စိတ်ကလေးတစ်ခုလေးဝင်လာနေတယ်ညီမတို့ကတကယ်ကိုကျေးဇူးရှင်နေပါလို့မမကျေးဇူးတင်တယ်နော်မမနဲ့စိတ်ဒါလေးပြန်ပါရောပြရတယ်မင်းဘူးရလဲမင်းပြရဖို့ပြရမှာဟုတ်ကဲ့ဒါအခုအတရားနဲ့အခြေနဲ့ကလည်းဟာလက်ကောင်လားဟိုလားပြရမှာမင်းလောကဒီမှာလေးခိုင်းချက်မယ်ပြီ no လောကဒီမှာအေးလောကပြရလေလက်ကောင်ကိုအတင်းချက်တယ်အဲ့တော့လက်ကလက်ကိုအတင်းယူဆက်ချင်တာကွာစနေက30ပြမယ်ဟာမမပြပေးမယ်မမရှင်စနေက30တော့ကဲဓာတ်ပုံရေးစနေကဖြူလေးအမနဆလာနကက်ဆိုတော့ပြပေးမယ်မမဟုတ်ပါဘူးနကက်ကလေးတူနကက်ပြမယ်မမရှိရင်မမရှိရင်ပြပေးမယ်နော်ကိုလံဘီယာတော်တော်များမှာကိုလံဘီယာဈေးကြည့်ရဲ့အရင်တကလောက်ပဲကိုလံဘီယာဘယ်သေးပါလို့ဒီလေအဲ့လိချုပ်ကိုလံဘီယာဘယ်သေးပါလို့အခုချင်းစေးတော့တက်တယ်နော်တက်မှာတက်ကြက်ကိုပဲဟိုနော်တက်ကြက်ကိုအရေးကောင်းဟုတ်တယ်20ကျော်မှာတက်ကြက်ကိုသေးသေးကိုပဲဒီမှာလေဒါဟုတ်မှာအဲ့ဒီအော်ဒါ GIA လေးရကြတော့လဲ special item နဲ့ဟိုညီမတို့ order တင်လို့ရတယ်ညီမတို့ဟိုညီမတို့ကြတော့ဒီရန်နာရိုက်စိတ်နေအများကြီးဝယ်တဲ့ကြောင့်မလို့ဟိုပေါ့နော်ညီမတို့ရားပေးလို့ရတယ်ပေါ့နော်ဟွာလေးအဲ့ဒါလေးကိုကြတော့လေဟွာလိုချင်တယ်ဆိုလို့ရှိရင်ညီမလောစမတင်သားသေးရကြောင်ညီမဆိုင်မှာကြတော့အဲ့တော့ GIA ဒီဘက်ကျတော့လုံးဝမတင်တော့ဘူးလိုချင်တဲ့ဆိုတော့ order လုပ်ပေးတယ်ညီမလည်းတစ်ခေါက် customer တယောက်ဆိုလို့ရှိရင်ညီမရှိမှာနှစ်ရက်တည်းတစ်ဖက်ကို2ရက်တည်းနော်ဇုံ4ရက်တည်းစိန်လက်စုတ်အဲစိန်လက်စုတ်ကကျတပွင့်နဲ့3ရက်တည်းညီမရှိမှာအဲ့လိုအပိတ်သွားတာဒါညီမကဟို customer order ပေါ့နော် order နဲ့သွားတာဆိုတော့လေနော်အဲ့ဒါကြောင့်ညီမအဲ့လိုလုပ်ပေးလို့ရှိရင်အဲ့လိုရတယ်ညီမတို့နော်ဟာအကြီးပဲဒါလေးလှတယ်ကျန်တဲ့ကက်လေးပြင်ချုပ်98 98 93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 
เข้ามาคนนาวอ่ะมาม่าดาลิชิเอดาลิยูมะลามาม่าดาลิชิเมเลสซอมชิเอจีอะเต้เนี่ยหมอ
ဒါလေးကဟိုအလုံးသိရှိမယ်ထင်တယ်။ဆယ်လုံးသိလောက်ရှိရ။နော်။ဒါလေးကဆယ်လုံးသိထဲ့ပေါ့နော်။ဘယ်တော့မှမယုံ။ဒါလေးကမမလိုချင်လဲဆိုလို့ရှိရင်ဒါလေးကိုယူမမ။ဒါလေးကဆယ်လုံးသိလေးမမ။ဆယ်လုံးသိကိုမလေဒီချဲ့ဘယ်တော့မှမယုံတဲ့ဟာလေးနော်မမ။အမကြိုက်လို့ရှိရင်ဟိုကနဲ့ပဲယူမမရတယ်ညီမ။ဟိုက34သိန်းကိုညီမဟိုက29နာဆုံးသိမိမယ်နော်။29ထပ်တော့ရှောက်မရှောက်လို့မရတော့ဘူးနော်။29နဲ့ယူရှင်ဒါလေးကအဲ့ဆိုတော့အလုံးသိကြီးတယ်မမဒီမလေး29ပါ29သိန်းနဲ့ယူပါရှင်မမဒါလေးကသူအလုံးစီဆယ်လုံးစီပေါ့ဆယ်လုံးစီလေးတွေဆယ်လုံးစီချေ29သိန်းနဲ့ယူပါသူဆယ်လုံးစီပေါ့နော်အလုံးစီကြီးတယ်ဟောလော့ကတ်လေးဒီဈေးပြောပါဦးဒါလေးဈေးပြောပါဦးလော့ကတ်ကြီးမိုင်းမို့မိုင်းမို့တိုက်တယ်လော့ကတ်ဒါလေးဆိုလို့ရှင်ဟိုအနဲ့ပဲယူမမဒါလေးကလည်း22သိန်းပဲယူပါမမဒါလေးက22သိန်းယူပါရှင်ဒါလေးက22သိန်းယူပါစိတ်နဲ့ကက်လေးကြိုက်တယ်မမရေ22သိန်းယူပါရှင့်เนาะပြရလေလောကကြီးမဒါအကြီးပဲလောကမမဘုံကအကိကြီးဒါလေးကမယူမယ်ဆိုလို့ရှင့်မမဟွာနဲ့ယူလေမမ49နဲ့ယူနော်မမလောကအကြီးပဲမမ30ဒါစိတ်နဲ့ကက်မရေမမဒါလေးယူ22နဲ့ယူနော်မမနော်22နဲ့ယူပါဒါလေးရရှိမယ်เนาะဟိုကဘာလဲဖဘာဟိုမေးอ่ะခုနအော်ဘာတမ ्या ကိုမရဘူး20ကျော်နဲ့ဘာတမ ्या မရဘူးဘာတမ ्या တွေစီးရမ်းကြည့်နေတာဒီလောက်ဒါလေးရောရဆလမကလေးကိုတက်တက်လေးရောရှိမယ်ပြပေးမယ်ဒါတော့ဒီ38တက်လောက်ရှိမယ်เนาะဒီဥစ္စာဒီဥစ္စာမလေးဒါလေးတော့ရမယ်လက်စုပ်အသေးပြရမမဒီလိုမျိုး brand များတွေရလို့ရှင်တော့ရှိမယ်ဒီလိုမျိုးလေးဆလင်းမကင်မှာဘယ်တော့မှတော့မယိုးပေါ့နော်ဒီမျိုးအသေးဆလင်းမကင်ပုံစံနဲ့တိုက်လို့ရှင်တော့ရှိမယ်ဘယ်ရလဲ38အကြီးလေတသိလေးမဟုတ်ဘူးဝင်လေးပုစိလေးမဟုတ်ဘူးဘယ်မှရှိအေးလို30ဘယ်လိုရမှာတသိလေးမဟုတ်တာဒီလောက်ကိုလေးရောက်တသိလေးရောက်ဒါရှင်လို့အောင်ပါလေဒါလေးကတော်လာတော်လာဒါလေးကလည်းကတ်စတမာတစ်ခေါက်ညတစ်ခေါက်ကတ်စတမာဘုလဆုတ်တိပြဒါအကြီးနော်အသိမဟုတ်ဘူးနော်မမတို့အကြီးနော်လာတယ်ဒီခင်ရောက်စားလေးနော်အရင်လာတာအရင်အသိရတဲ့သူရှိမလေးเออปวดอ่ะเนี่ยแล้วสมมันไม่เต็มเนาะจี้เลยมาเล่นมาเปียเลยว่ะตะคนมันมาเต็มอยู่อะเปียมาจี้ฮะล่ะไม่เต็มอยู่เลยถ้าหมอครับทําไมไม่มาเต็มอยู่เนาะมาชุเสียอ่ะนี่ทําไมล็อกกะจีเนี่ยสมมันเนี่ยเตียอ่ะแม้ล็อกกะเรายังจี้อ่ะดิทําไมนี่ไอ้ไก่จี้เสียทําไมจี้บินบัดออกมามาสั่นจ้าละมาไม่นี่นะจี้แล้วกั่นถั่วไอ้หลุเพียงเต็มညှက်နေมาလीทําไมไอ้หลุเพียงနေมาအဲ့လိုဖြစ်နေမှာမမဒီမှာလက်စုပ်မသိဘူးမမတမိနမလက်တိုင်းတူရထင်တယ်မမလော့ကက်ဈေးရစီပီလိုက်မမမမ20ယူမှတင်တယ်ခုလည်းယူထားတယ်တလားတူစားဟိုမှာအဲ့ဟာအဲ့ဟာဒီဒီတစ်ဆက်အသေးတစ်ဆက်လုံးပြောတာအသေးမဟုတ်ပါဘူးမလက်ပေါ်တော့အဲ့တစ်ဆက်လက်စုပ်ဈေးရလော့ကက်ဈေးရမင်းနေတာမသိဘူးတော့မမတမိလက်ကလေတမိကလက်ထက်မှာကြီးရထက်မှာပါလက်စစ်တည်းလက်ကြီးရတမိလက်စုပ်ဝယ်15 16ဝယ်ရတာမမအဲ့ဒါဒီလေးစာနဲ့ကတ်လိုက်တော့ဝါဆက်တော့ဘိုင်းလေ။ဟာတက်မှာ။အဲ့ဒါကတ်ပါ။ညတယ်ကြီးပဲတိုင်းကြီး။ဟိုနဲ့ကတ်လိုက်ဝါဆက်ဝါတက်လို့ကောင်း။ဒီအင်ကြီးရောင်းနေလိုက်။ခဲသမီး။အော်ခေါင်းလောက်နဲ့တင်းနေ။သမီးဒီကကြောက်မှာဆိုင်ရောက်ပါလား။သမီးတို့ခက်ကြောက်ပြောင်းပါလေ။သမီးတို့ကြီးလိုက်အာဆိုင်နေဆိုင်ရောက်လာခေါင်းလောက်တိပြီးရောက်လာ။မမေတို့ငယ်လာဒီကကြောက်နာအဲ့လိုပါအဲ့လိုပါလေ။အခုသူတို့ဝေးလာခက်ကြတော့။နော်ดูเสร็จแล้วไม่ดีข้าวลองตีไปแล้วอ่ะมาก้าวมาได้ข้าวลองตีอ่ะแล้วดาพยาธิยาตังค์อ่ะตะแกบาตานี้เนี่ยปะตัดลูกสินเนาะแล้วก้าวนี้เป็ดติโอดาเป้งเพ่งไปแล้วมาสุตามิตรขั่วตะบ่อป่ะ300 30เนาะปะไปป่ะใช่ดิขะยังซ้อยนี่ใช่ดูดิดูดิดันดันดูดิมันจะมีชะซงนี่ขะยังซ้อยแล้วสุกเกลีนี่ชัดจิอ๋อมาตะมี
ล่าไรด่าจีมาเขาแก้มว่าหน่วยอุบยามเหรอเนาะดานี่ดียามเหรอดานี่ดียามเหรอทานี่ดีเปล่าไหมน้องทานี่ดียามไหมมีมีเขาเป็นเราเก่าผมชอบเนี่ยผมชอบสีเทาบีแค่เสื้อเด็กต้องใส่เขาทานี่ทานี่มาเอาเสื้อเช็ดเปล่านะฮะว่าทานี่ส่วนเนี่ยเสื้อจอนี่ยามมาเอาเนาะต้องใส่รองมือเปียกเนาะเนี่ยเสื้อจอนี่ยามมาใช่ဆိုင်တက်ကဈေးနဲ့တော့မလောက်လေတဲ့အနည်းဆုံးပြောရတယ်မာတစ်ခါရဆိုဘယ်ဆိုင်တက်ကလဲခေါင်းသားညီမပြထားတဲ့အာဒါလေးဆို29နဲ့ပေးထားတာဆယ်လုံးစည်းလေးကိုတတိုင်းချက်လျှောက်ပေးမယ်နော်ဒါအနည်းဆုံးမမညီမကလည်းလျှောက်ပေးခြင်းလို့ညီမကလည်းမအောင်လျှောက်ခိုင်းစရာမလိုအောင်အနည်းဆုံးစည်းဆိုရင်28နဲ့ပေးလိုက်မယ်နော်ဒါလေးကမညီမဘာမှတော့မကြံဘူးဆယ်လုံးစည်းလေးပါမမနော်ဒါလေးဆယ်လုံးစည်း28နဲ့ယူဒါလေးကညီမ22သိန်းပေးရအောင်23သိန်းနောက်ဆုံးစည်းယူပါရှင့်23တိုင်းတာဆုံးစည်းယူပါနော်မမတို့ဒါရှော့ပေးထားပါတယ်စင်တက်ကနံပါတ်1 2နော်ဆယ်လုံးစည်းလေးနဲ့ချဲလေးက28နဲ့နောက်ဆုံးယူပါမမ Justin အကောင့်ကဒါလေးလိုချင်တယ်ဆို22ကို23တာဆုံးစည်းယူပါရှင့်တထက်တော့ရှော့လို့မရပါဘူးနော်မမနော်တက်နိုင်ဆုံးပြဈေးလေးရှော့ပေးထားပါတယ်စင်တက်ကလေးတွေကိုပါနော်မမရှင်ဘေးပြဗဒမြနကတ်ကဈေးတဲ့ဘေးပြဗဒမြနကတ်ဈေးတဲ့ခဏဘေးပြနကတ်ဈေးခဏကတ်ပြဒါလေးလားမသိခဏဆပ်လီမန်ကင်လေးအဲ့လိုတော့ပြထားတယ်မေးချင်နော်ဟုတ်မမလေး30ဝင်းကျင်တာမရောက်ဘူးเนาะ20ကျော်လေးနဲ့လှလှလေးဝတ်မယ်မမလေးဖျားတစ်ခက်20ကျော်လှလှလေးဝတ်ပါမယ်ရှင်အမဂျက်ဆန်လေးပြောထားပေးရဲ့เนาะခုနကခင်ရောက်ဆဲမေးတဲ့ညီမလေးတဲလေးဒါလေးရှိမယ်ရှင်တိုက်တာလေးပြောပေးပါ20ကျော်ကျော်လေးနဲ့ဝတ်ရမှာပါခုနကပြအချက်လဲစွန်20ကျော်ပြအချက်ချာမမြင်ရလို့တဲ့22သိန်း5တာနောက်ဆုံးသိန်း20ရောက်ရှော့လို့လုံးဝမရအရောင်းတာအကွင်းမောင်းမြောင်များစွာရှိနေပြီဟိုတသိန်းလေးမဟုတ်ဘူးကျမရင်တော့ရောင်းမှုလာတာမှတစ်ချက်နည်းနည်းသေးတယ်နော်ဒါကဒီမှာတသိန်းမဟုတ်ဘူးအခြေရနော်ဒါကလေ25ကျမ22သိန်း5တာနဲ့ရောင်းထားတာပါရှင့်အများကြီးထွက်ထားတာပါနော်တဲလီလို့နော်ဒါလေးစစ်ပြီးလာပြီနော်ကို့မရတယ်နော်ဒါခင်ရစဲမင်းရဲ့မမနော်ဒီမှာညီမလက်ညိုးလေးရလက်ညိုးလေးရ1လက်ခလဲလေးရအဲ2 3ဒီလက်တကြော်လေးရ4နော်1နှစ်3လေးကြိုက်တာမေးနော်20ကျော်လေး1နှစ်3လေးကြိုက်တာမေး20ကျော်လေးတွေပါရှင်နော်မမကြိုက်တာမေးရရဲဆုံးဆိုင်ပြီးတော့လေစီမာဘောလောက်ဝိုင်းလက်လေးကိုဝိုင်းပြပြီးတော့မှလည်းမေးလို့ရပါတယ်ရှင်ဒါလေးကြီးရှိရယ်နော်ခင်ရဲဆဲကိုမေးတဲ့ကိုမမလေးနော်ဒီမှာဒါချမဝတ်ထားအရန်ထည့်ပြီးရန်ကိုမှဟိုဘယ်လိုပြောမလဲရန်မိုက်တယ်မမကငါ့ဆိုဒါဟတ်ရှော့ဝတ်ထားတာပေါ့နော်ဒါမြေမဝုဆုံနဲ့လည်းလိုက်တယ်အာကော့ကိုကောက်တွေပိုင်းနဲ့လည်းလိုက်တယ်ဟတ်ရှော့ဟုတ်လို့အလန်းနဲ့လည်းလိုက်တယ်နော်ဟာတကယ်အရမ်းမိုက်တယ်မအောင်ဒီမှာလက်ခလဲလေးကဘလောက်လဲမသိလားလက်ခလဲအပေါ်လားအောက်လားချစ်လောက်ဝင်နေကြလက်ခလဲကလေအပေါ်လားအောက်လားတဲ့နှစ်3ပေါ့နော်အောက်ဒါတစ်ပြီးတော့နှစ်3ပြောဟာတယ်မမတင်းနှစ်ချူရေချူကမြဲဝင်နေကြချူလေးချက်ကလေးချင်းညမလေးချင်းညမလေးအပေါ်နဲ့အောက်နဲ့ကြည့်ပေးပါ1 2 1 2ရိုက်မြိုက်ရိုက်နေသလားနော်တဲ့လေဒီမှာဒါလေးတွေကလေ30တန်လေးတွေကိုညီမထပ်ပြီး20ကျော်လက်ပေးမယ်ဆိုပြီးလောက်ပေးထားတာเนาะ။ဒါညီမဝတ်တက်ဟာလေးပဲလောက်လေ။ဒါလေးတဲ့လေးဟိုနဲ့ယူပါတဲ့လေး25နဲ့ယူเนาะ။ကြိုက်တာယူ25နဲ့ယူလိုက်တော့။ကြိုက်တာယူ25နဲ့ယူပါနှလုံးသားလေးတို့ရှင်။အာပါပဲအာတင်ချူ။ကြိုက်တာယူ25နဲ့ယူပါရှင်။ဒါလေး25နဲ့ယူပါเนาะကြိုက်တာ။ရထွက်သွားပြီလားရှင်။အဲ့ဒီနေနိုင်မို့။ဟုတ်ပြီလေဟိုကရှိရဲ့เนาะဒီလေးရှိပါလေရှင်။တော်ရတယ်အများကြီးရှိတယ်ရှင်ကောင်မဆက်နေပါနဲ့တော့ဒါလေးအချိန်လားအချိန်ကအရန်ကောင်းတာပဲငါအချိန်အချိန်အရန်မိုက်တယ်ငါလိုချင်တယ်ဆက်ပြီးမရောချင်ဘူးကိုအောင်ကိုခတ်သမီးလည်းလိုချင်တယ်အမတို့လိုက်လေအမဘုဆက်ဘုဆက်လွယ်လွယ်ပြီးလို့ရှိရင်ပစ္စည်းသိမ်းတာခိုင်းလိုက်ညီမခဏကိုပဲခဏပဲအမေပေါ့နော်အဲစက်ထားလေးတခုအဲချက်ဖို့ကောင်းတဲ့စက်ထားလေးပါလို့25နဲ့ယူပါရှင့်25နဲ့ယူပါတိုက်တာယူ25တိုက်တာလာယူလိုက်တော့25နော်ခမတို့နော်ဒါလေးက1 2 3 4 5 6 9 10တိုက်တာယူ25နဲ့ယူပါရှင့်
ပြီးအနေနဲ့လေးစီမားရှော့ဆိုလဲတာတောင်းကနေနေနဲ့ပါရှော့ပေးသေးရနော်ဒီမှာပြောရပြောရပြီးအမားတို့ကတူပြီးစီမားနိုင်ရဲချင်တာပဲတန်းတော်ပါချစ်တာပါကိုမရီကနော်ချစ်လို့ရှော့ခိုင်းတာလေအဖေချင်တာဖြစ်လို့တမီးသိပါတယ်ချစ်လို့စားရနော်ကိုမရီပြီးလက်ဆောင်လက်ဆောင်ကတမီးကပြီးပေးသေးရလက်ဆောင်လက်ဆောင်လည်းအနည်းဆုံး9000နဲ့မယ်နော်ကိုမရီအဲ့လိုမျိုးชูยูบูดายูดาหมอเสียมากอูแล้วเปลี่ยนไปแล้วก็กงซวยหมอซวยเหวแล้วไม่เปลี่ยนเลยหัวลินีลาจ้วยลิซ้ําแม่ลิเนาะตะเล25บา25ไตตาอยู่บาสิเนาะยันล่ะฉะกะเลชูเหว25เนี่ยอยู่แต่ไตไตตาอยู่บาอยู่ไล่ดอกเนาะอมาตะคาเรชิ่งๆกวนๆเล็งๆปุ๊บไปเลยเนาะไอ้ตรงนี้สวยอ่ะหล่าดาลิแลหล่าอมาเลยไตดาลิดาลิแลหล่าเด้ကုန်လာတယ်ဒါလည်းမိဘလေးဒါလည်းလေးယောက်ဆိုတော့အကုန်လာတယ်တဲ့ရေတော်လေးဟိုမှာထည့်နေလေးနဲ့ခွေးတက်တာပဲလာတယ်ချင်းယူဒါလေးဒါလည်းလက်စွပ်ကလေးဒီလက်ညှိုးလေးမင်းရဲ့ကိုယ်အသေးကဟိုအောင်ရှိရသေးလားလော့ကက်လေးအောင်ရှိတယ်လော့ကက်လေးဝမ်းဆက်လေးယူတက်လားဝမ်းဆက်လေးတန်တန်လေးနဲ့ပေးမယ်အော်ဒါချူမရှိရလေအော်အဲ့ဒါချူမတော့မှဟိုအောင်ရှိသေးရချူမတော့မှဒီလက်စွပ်လေးဒီလော့ကက်လေးရှိသေးရလေအာအဲ့ဆိုဝမ်းဆက်ကလေးဖြစ်တယ်အဲ့မှာယူတော့ဒါလေးလေชุ่ยเหรอว่าเลซุกคลีนเนี่ยวาซัคคลีนဒီမှာဒီလိုလေးကတော့เนาะဒီလိုလေးရှိမယ်ဒီလိုလေးဒီလိုလေးလက်ညိုးဆိုလို့ရှိရင်လက်ဝါဆက်ဟိုခဏလက်ညိုးမိတဲ့ကို့အသေးလေးဂျူလီယာဂျက်စတင်ရောဂျက်စတင်ရောမိရတယ်ခဏဗာလဲဂျက်စတင်မိရစိတ်နဲ့ကတ်ထင်တယ်ငါစိတ်တင်เนาะဝါဆက်ကလေးရှိမယ်ဖိုင်လာတတ်တော့အေးစစ်ဥဒလာလုံးလိုက်တော်လိုက်လာလိုက်လေโอเคကျေးဇူးပါရှင်ကိုမမတွေဒီမှာချူရေကြိုက်တာလေးယူနော်ချူဒါလေးဆိုတဲလေးနဲ့လေလော့ကက်ကလေးဝတ်ဆပ်ဝယ်ထားရလေရှိမယ်သိလားအဲ့လေးဒါလေးလက်တအားလာလို့အရင်လေးကောင်မခဲရသေးတဲ့ကျမလေးဝတ်ဝတ်ပြီးမချွတ်ချင်ချစ်တာလေခဲရသေးဘူးလေဒါအခုဈေးပေါက်ထားခဲရသေးရာစပြီးဩမြားမြားကြီးပေါက်တာဒီနေ့ကမြားအရန်တန်နေအဲ့လေးတို့မြားပြီးတော့ခဲရသေးလော့ကက်တို့လက်ဆုပ်တို့ဣရိယာတစ်ဆက်တို့ယူကြရအောင်နော်အရန်တန်လို့အမတို့တကယ်တန်တယ်လှတယ်ယူထားတန်တန်လေးနော်ဒါလေးကြတဲ့ဆိုတိုက်ကြတာယူနော်ရမ်းလှလို့အခုမပြောတကယ်လှတယ်ရမ်းလှရယ်နော်ကို့မရယ်အရမ်းတန်အရမ်းလှဒါဆိုငကတ်တော်ထွက်သွားပြီငကတ်တော်ထွက်သွားပြီအော်ပပပပခဏနှစ်ခုယူထားမေးထားတာဦးဘယ်ဘိုင်းမှာလဲမသိဘူးဒါလေးကမှ20နဲ့ဟိုနဲ့ပေးထားတယ်20နဲ့ဒါလေးကဟိုနဲ့ပေးတယ်ဗျာတန်တန်လေးပေးရ28နဲ့ပေးလိုက်တာဟိုလေး28နဲ့ပေးလိုက်တာဟိုပရင်ထွက်သေးပြန်လေးရမယ်အဲ့ဒါငါဒါပဲထားလိုက်ထားလိုက်ဟိုဖြစ်လို့ငါကလည်းဝတ်သိချင်ဒါထားဒါလို့ဒါကကြတော့ဟိုကဟိုကဒါဆုံးပြီးပြောကောင်းတယ်ပြောကောင်းတယ်ဒါလေးကငါတို့အဲ့ဒါကောအဲ့တော့အသေးလေးတို့အသေးကြီးတို့အာမဟွာအော်ချဲလာရှက်ချဲလေအော်ပြေးလိုက်ပြေးလိုက်ဟိုအကျင်းကလေးဘာမှမကြံဘူးဒါမပြေးလိုက်ပါကစတမမိတ်ရတာပေါ့ဘာမှဖြစ်ဘူးအန်ဒီခုနကပရင်ထွက်စင်းနဲ့ဘာမှမကွာပြေးလိုက်ပါခုနကပတ်တီတစ်ချက်ပြောပြပါဘာလဲ28ကနေရောင်းတမရရှင်တမျိုးစလုံးစည်းလေးတွေပါပဲနော်စိတ်စိတ်လုံးစည်းရတယ်လုံးဝအကြီးဟိုမှာလေးဟိုမှာတကယ်ဟိုတမရရှင်လက်နေရပဲချဲ့လေဟိုမှာ 3% တော့ရှုံးပါမယ်เนาะမှာ 3% တော့ရှုံးပါမယ်ရှင်လဲရဆို 3% လေဒါလေးအဲ့ဒါလေး customer စီမှာเนาะဟိုယူနေပြီเนาะ Justin ကခါရမေးတာမေးရလေးပြပြလေးယူကျေးဇူးပါရှင်ကျေးဇူးပါရှင်ကျေးဇူးပါရှင်မိုင်းမို့မိုင်းမို့ဟိုလည်းယူလေလော့ကက်လေးတနိုင်းလို့ကို့မောက်လို့ဈေးဆင်အပြောင်လုပ်ပေးမယ်မင်းเนี่ยဒါလှတယ်လို့သူပြလိုက်ကြိုက်တယ်လာမမိုင်းအကြီးပဲအေးနာအထူးပဲနော်ရွှေလည်းများနေတာလေအမရောင်ဆုံးလေးခတ်ထားရလေညော့နေရပဲဆောင်းကုတ်တရားလည်းလေဆောင်းကုတ်တရားလည်းရွှေဆောင်းကုတ်တရားလည်းသူရောင်မလေးဒီမှာပြင်ချင်းကလိုပဲစုတ်အားကြီးကကောင်းမကောင်းဟိုမှာပြန်လဲလို့ရတယ်နော်မမရဲလဲလို့ရပါတယ်ရှင်ဒါမဲ့လေတင်းလို့လုံနေစီကလည်းအေးရရတော့လေဒီမှာပြန်လဲလို့ရှင်တော့အယောင်ကြီးက7အလဲလေးက3ပါဆက်မှာနော်ဟိုမှာမမမို့ตาอัดซีมาล่ะตาตัวนั้นเสร็จแล้วจําได้มั้ยอ๋ออ๋อเอ๊ะหล่าหล่าเนาะได้แล้วหล่าเอ๊ะตาคู่กูเป๋อ
ที่อามายาวทรงเลยอ่ะลิป่วยได้รู้สิตลอดล่ะเนาะไม่รู้สิรู้สิป่วยได้บ่ายตั้วมาซื้ออะไรမျိုးเลยตลอดเลยนานๆแซ่บๆเลยเนี่ยอามายาวทรงสอดใจ้ได้ไอ้นี่อย่างแน่วุอกงล่ะอย่าใจเย็นๆนะอะยันล่ะไอ้ดาลิพี่นานๆน้อซ้อซ้อมาไม่ได้ซ้อมาเลยจ้ะนี่ซ้อมินะซ้อมาไอ้ซ้อมาညလေးနဲ့ဆွဲဆွဲမယ်ဒီနဲ့ဆွဲလို့ဆွဲမယ်ဒီနဲ့တောင်းဟိုးညဒီဘက်တွေကဒီဖြူဟိုဘက်ပြောင်းวะဒီရတရဒီရဟွာလက်ဆွလေးဟုတ်လက်ဆွလေးဟုတ်လက်ဆွလေးမာယောကအော်အန်ရှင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 ်လှရနော်ဒီမှာဒီရလေးဒါလေးလဲချက်စရာလေးဒါကလေအလုံးပေါင်းညောရွာဖြစ်နေပြီဒါအရန်ရောင်းရတဲ့အိုက်တန်ထက်ခတ်ထားတာပစ္စည်းကများစောအောက်ကိုဖြစ်သွားတာခုမှမရှိတော့ဘူးအခုမှပြန်ခတ်ထားတဲ့ဥစ္စာလေးအစ်စ်ထပ်ပြီးတော့ရောက်တာအရန်ခတ်ကတာအရန်လှလို့ဒါလေးဆိုလို့65 80ရောင်းကြတာရောင်းလို့ရတယ်နော်နှကောင်းရတာသမီးတို့လေလှတော့ဒီကလေးဆောက်ပါမမခေါနာပြမဘယ်တော့ပြရတာခေါနာမမမေးကောင်းမပြခွာပြနေလာလေတို့30ကျော်ရယ်လေ30ကျော်ရယ်ပြဟာ30ကျော်ရယ်ပြဟာနေပါခေါ့မကောင်းရတယ်ခုနကငါပြရပါတယ်နေလာလဲဆိုလို့ပောက်ရန်နာဘန်းကိုအရှိမထားပြီးတော့မျက်စိရရှမ်းကိုနေပြရမှာပြရယ်ဒီမှာလေဒီမှာဒါထည့်လဲဒါလေးထည့်လဲဒါလေးအားလေးအားလေးရယူလို့အားလေးရပြမားဟိုလီလာလေးရလေအလုံးအပွင့်တကြီးလေးဆိုဒါလေးရတော့ယူတင်တယ်ပေါ့နော်ဆိုဆိုတကရမကအောင်နှစ်ကရနေလေးလောက်ရှိတယ်ဒါလေးကိုစီမမင်းနေရနော်စီမမင်းနေပါတယ်ရှင်းရှင်းလေးသူရောက်ရှင်းရှင်းလေးတန်တန်လို့ချင်ဒါလေးယူနော်ရှင်းရှင်းတန်တန်လေးရှင်းရှင်းတန်တန်ဟုတ်တိတ်တာရှင်စီမာမေးပေးအသေးလေးလို့ရရယ်နော်တိတ်တာရှင်စီမာမေးပေးပါဒီဘီလော့ကလေးလည်းလှဒါလည်းငကက်လေးယူသွားပြီဒါပေမဲ့လို့ရှင်ခတ်ပြီးမှရရယ်ရှိရယ်ငောက်အသေးလေးလို့ဟာဟာကလောက်ကဲ့လက်ဆွေရဲ့မှာရလောက်ကဲ့လက်ဆွေရဒါလေးထင်တယ်ဒါလေးနဲ့ခုနမိုင်းဝဲမောက်မတက်ဟာလေးဒါလေးနဲ့တူလားအကြည့်လေးပဲကွာလေးမမပုံစံတူပါလေပုံစံတူတယ်အကြည့်လေးပဲဟုတ်မမဒါလေးရဲ့ဒါလေးရဲ့ဦးပြတယ်ဒီလိုဖြစ်နေဒီလိုကြည့်ရအကုန်ပြကြတယ်လက်ကလည်းမအားအရင်ကမျိုးလုံးတွေဝါကုန်ပြီရဲ့ဟုတ်တယ်တီလေးငွေလေးစစ်ပေးအောင်လည်းမရွှေခုဟုတ်ပြရမယ်။အမှားလည်းပြည့်။လက်စုပ်စင်းလေ။ဒါစပါချက်တော့ဝမ်းတာလေလို့။ဘယံဝမ်းတာဟာစပါချက်။ဟုတ်ပါရှင်။ဒီလိုက်စီးလို့နေတယ်နော်မမ။ပြင်ချစ်ပြီးမယ်လေဖုန်းလေး။လေးလိုက်ထွန်းလက်မီလိုက်ပိတ်ပါရရမမ။ဟာဖေခဏပဲ။ဟိုကမမဘူးပြောင်းပြော။ဟိုမှာလက်တန်းလေးရစင်ပါတယ်နော်မမ။လက်တန်းလေးကလေမမစစ်ချက်လက်တန်းလေးလို့ပါလေရှင်။မမဘူးခုပါ။ဘာလို့စပြပြေးပြောလိုက်အောင်စီး။အဲ့ဒါပြောင်း။ဟိုကလက်စုပ်လေးကစီးတယ်မမ။အဲ့လက်စုပ်လေးကလေ38တင်း။မမဆိုလို့35တင်းနဲ့ပြလိုက်ကြော်ကြော်မစင်အောင်ကြော်ကြော်ပြမမိုး26 ရက်ငါ shop ပဲမှာဒါနေပွားရပေးလိုက်လေမမအောင်နောက်ဆုံးအေးအဲ့လောက်နဲ့ပေးလိုက်မိုက်ပေးတာ32နဲ့ယူလို့32နဲ့ယူလို့ဒါလေးနော်32နဲ့ယူလို့လက်ဆော့ကလေး32နဲ့อยู่เนาะมะมะดาลิดาลิอ่ะนี่ชาชิดแต่เวเลยဟုတ်တယ်ဟိုဝေးอ่ะလေชุดคัสတမာကြီးอ่ะဝေးတဲ့သူအရင်များရယ်ပြီးလို့ရှင်ကစတမာကြီးอ่ะမပြောနေတော့เนาะလက်လုံးจัดတယ်ဖြစ်တယ်ဆိုတော့ပြောနေရတော့ဆိုတော့ကျွန်မမပြောอ่ะမင်းကပြောပြချင်တာပေါ့နည်းနည်းတော့ကိုလည်းဗပြကြာတော့တော့ post တင်ပြီးတော့အဲ့လိုတိတ်ပြီးတော့ show out တူမပြောပြောခဲ့ဆက်ကတစ်ခါပဲအဲ့ဒါအောင်မတချို့တွေอ่ะဟိုလုံးလုံးเนี่ยမတွင်ဦးထင်ပါဆိုလို့ဒါကိုကိုတိကိုပြန်ကိုလို့ကိုဖြစ်ကိုရပြီလေတရားသိကြမလို့ပါကိုအဲ့လိုမျိုးဒါပေမဲ့လိုက်တော့လိုက်နေတဲ့ခါတော့ကိုအပရိတ်ကတ်စမာကိုကျွန်မဆူတောင်းပြရပါတော့အဓိကဆူတောင်းပြကြတယ်ပါတယ်ပေါ့နော်အဲ့လိုမျိုးလေးပေါ့အဲ့တချို့ကကြတော့တဝဲရများတဲ့ခါကြတော့အဲ့လိုကိုလည်းပြောရင်ဟိုခိုးဝဲတာလည်းရှိရဲ့သိရမှာအဲ့လိုမျိုးလေးဆိုတော့လေလိုက်မှာတော့အတီးကျဲဝဲအတီးကျဲဝဲလိုက်ပြီးပြီးပြီးရထပ်ပြီးတော့မှအဲ့လိုဘာဖြစ်တယ်ညာဖြစ်တယ်တိတ်မနေဘူးရှုပ်လို့
ဒီကကိုရောင်းရတယ်ကို customer အားပေးရဲ့ customer ကိုလည်းတိတယ်ရပြီလေနော်အဲ့လိုမျိုးဆိုအဲ့ဒါပဲမြန်ရေးတာဆိုတော့ဒါလေးလည်းရှိရနော်ဗရမားလို့ကျင်တယ်မမလက်ကောက်လာလက်ကောက်လို့ရှင်ဒါလေးလည်းရမယ်နော်ဒီဗရမားလေးဘယ်လိုရှိမှာလဲလက်ကားစေးပေးတာဖြစ်တဲ့အတွက်မမတို့ရမ်းတက်တယ်ထွားချိုက်ကြလေကိုလာအောင်အဲ့ဒါယူတော့မလေအဲ့နိုင်လည်းလည်းဆိုရမ်းလာအဲ့တော့နော်လက်ကြည့်တဲ့သူဖောင်းတဲ့လို့ဆိုတော့ပြည့်ပြီးတော့အရန်လာမှာနော်ဟုတ်တယ်အလဲရောက်3ခွန်နော်ဟုတ်တယ်အလဲရောက်3ခွန်ဟောဒီကလော့ကတ်ကလေးလှအခုမှငါအောင်တွေ့ဒါလေးချက်စရာဒီပါလော့ကတ်ကလေးတော်တော်လှတာပါရှင်ရှက်ရှက်ကလေးဒီမှာလော့ကတ်ကလေးလှလိုက်တာဖွေးเนี่ยเว้ยตั่นเนี่ยเว้ยใส่เนี่ยเลยဒီမှာကြည့် focus ကတော့ဒီမှာဆိုဒီမှာဒီအရှိကို focus မိတာဒီနောက်ကို focus မမိဘူးမလားအဲ့ဒီ focus မမိတဲ့နောက်က brand ဒီမြရလေးကလက်နေတွေ့တာ focus မမိဘူးเนาะမလက်နေရပဲလုံးဝကိုလက်နေရပဲဒီအောင်လက်ဆွလက်ကလေးရဲ့ဈေးလေးလုတ်ပြီးပြီတော့အဲ့ဒီကအဲဆုံးအဲ့ဒီကလေးကိုဒီ50မိကို50နဲ့ပြထားရဲ့ဟုတ်မလားပြန်လောက်ကကြီးအင်းမာတဲ့ညကိုမမအောင်50နဲ့ပေးထားတာလောက်ပြောလောက်ကဟောနဲ့ပြေးလိုက်ပါအမ48နဲ့ပေးလိုက်လောက်က48နဲ့ပေးလိုက်50ခုလို့လူပေါင်းလား3ခုပေါင်းလားအမ3ခုပေါင်းလားဒါလေးလှရနော်ဖွေးတက်နေရပဲဖွေးတက်နေရပဲဟာလိုက်ရှာနေအဲ့လိုချင်ပါညီမလေးကအဲ့လိုက်အဲ့ညီမလေးကလေအဲ့ကအဲ့လိုက်တက်တက်ရှိတယ်ညီမလေးကကိုယ့်ကို page ကအများကြီးဖွင့်လာတယ်အဲ့ဒီဘာတွေတက်တက်လိုက်ရှိတယ်ညီမဒါ only share နာလိုက်တမီ only share နာလိုက်ဆိုတမီတခြားပုံတွေလည်းမတင် share တာမရှိဘူးတမီက like တစ်ခုကတမီကတင်လာအဲ့တမီကလုံးဝအဲ့လိုတီးတန့်လေးတွေသွားအဲ့လိုကိုယ့် account ဆိုကိုယ့် account မှာကိုယ့် personal တင်တယ်ကိုယ့်ရဲ့ address ဆိုပြီးအနုပညာနဲ့ပတ်သက်တာဒီများနှစ်ယောက်ရဲ့အနုပညာတွေကိုယ်ကလေးလေးရဲ့အနုပညာတွေနဲ့ပတ်သက်တာတင်တယ်ဒါကသူရတနာ only likes ပါအတော့မှကျေးဇူးတင်ပါတယ်အားပေးကြတာနော်မမအဲ့ဒါတော့တောင်းလိုက်ချက်မှာမေးပေးဒါပေမဲ့အဲ့ကမရောက်ဖြစ်တော့ဘူးဘာလို့ဆိုတော့လည်းဈေးတွေအရင်တက်တော့လေတမလက်မတင်ခြင်းကမှတော့ယင်လေးကလိုရောင်းကြီးရတပေါင်းမှတ်မြတ်တင်တာအခုတပေါင်းကအခုအရင်ဖြစ်နေရောညီမထပ်မတင်ခြင်းတော့အဲ့ဒါအဲ့ဒီမရောက်တော့တာနော်မမနော်နီလာဆက်တီလေးတွေမလောက်လေဒီမှာဒါလေးခုနကပြန်လှလို့ customer စီမှာပဲလှတာတခါလေလိုက်လိုက်ရကိုလည်းမမြင်ဘူးတခါကျရင်ဒီမှာဖျက်ဝင်နီလာခဏကိုကိုင်းနေရလေအဲ့ပြက်ရက်သေးချင်းရောရှမ်းလာလားမလို့လဲမသိမကိုင်းနေရကိုပဲအဲ့လိုအေးလေဟာအချစ်အေးပလတ်တွေလန့်ကုန်လားတယ်လားပလတ်တွေလန့်ကုန်လားနားရည်နီလာလဲဒါလေးခဏပြက်ဟာအရာလားလှုပ်လှုပ်လေးဒီမှာလေးလိုလေးအဲ့လိုလေးဈေးပြေးပြန်အောင်ဆက်ရှိကောင်ငွေချောင်းလေးနဲ့ပေးထားပါပြတ်ရှော့အောင်ရှော့ထပ်ပြေးသွားအောင်မှာတခါလေးမပြေးပါဘူးဟောနဲ့ပေးလိုက်ပါနောက်ဆုံးဟောနဲ့ပေးလိုက်35ရောင်းနဲ့ပေးလိုက်ရ35 34ရှော့ခိုင်းအဲ့လောက်နဲ့ပေးလိုက်ရနော်ဟွာစီမံမရစီမံလုပ်ပြီမယ်တော့မနော်စီမံလုပ်ပြီမယ်ရှင့်ဟုတ်နီလာစီမံမင်းနီတဏ္ဍာလေးနဲ့လေတဏ္ဍာလေးနဲ့အချက်စရာလေးပေါ့နော်အဆောင်တွေနဲ့လည်းလိုချင်တယ်အာစိန်ကြီးအများကြီးနဲ့ကတ်တာလည်းမနိုင်ဘူးစိန်ကြီးနဲ့ခက်လို့ရှိရင်လည်းမနိုင်ဘူးဆိုလို့ရှိရင်တော့ဒီလိုမျိုးအလွတ်ကလေးရွှေလေးနဲ့ကွတ်ထားတဲ့ချက်စရာတူအောင်လိုချင်ရင်တော့ဒါလေးရှိမယ် EPI တစ်ဆက်ကလေးပါရှင့်တဏ္ဍာလေးနဲ့လုပ်ပေးပါမယ်နော်။ဘာလဲဆိုတော့ရွှေလေးနဲ့ပဲကတ်ထားပြီးပိုးရဖြစ်တဲ့အတွက်ကြောင့်မလို့သူရောင်လေးကအချစ်ချဖြစ်တဲ့အတွက်တချို့ကအဆောင်နဲ့ဝတ်ချင်တယ်။ဟိုကျမ်းမာရေးကောင်းချင်တယ်။နော်အဲ့လိုမျိုးစီးပွားတက်ချင်တယ်။အဲ့လိုမျိုးလေးရှိကြတယ်အဆောင်လေးနဲ့ကြောင်လေးကသူ့ရဲ့ဖုန်းတကူလေးရှိရလေနော်။အမအိုးတဲ့ဟိုကနေပေါင်းချင်ဆက်နေဆက်နေဆက်နေဟုတ်ကဲ့ဟုတ်ကဲ့ကနားတော့ဆက်ပေါင်းချင်အောင်မတော်တော့ငါတို့ရခေါ့ရှိလားဒီနောက်ခုဒီနောက်ခုအော်ဒီမှာတော့ဒါလေးကယူတော့မှမိုင်းလှလိုက်တာဒါလေးကခုစိုးအောင်နေပြီเนาะဒီမှာဈေးဆိုင်နေပြီ58သိန်းထားပြီတဲ့ပြေးလိုက်ဒါလေးယူအားရေเนาะဒီဟာအိပိယဒီနတ်ခုယူအားရေเนาะမိုင်းမိုးပဲဟောလောက်ပြေးမှာဟုတ်ကဲ့
ခေါ်လာခေါ်လာဟုတ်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 ကတော့ကျမတို့ခက်ကခါတော့ပြလိုက်ခဲကြအောင်လားအခုကျတော့ကျမတို့ကဒါဟိုရောင်းလာဒါလေးစောအောင်သွားပါပြီမမမိုးမမမိုးမိုးနော်အိုးမေဘရနီလုံးဟာဒီမတတိမောတတိမောတတိမောလာမရှိလားတတိပြောတတိချက်ဆရာလေးလာမရှိလားမရှိလားတတိမောကအပေးဝိုင်းလာအောင်လားစတောင်းမယုံတတိမောဘာလဲမလာလိုက်ပိုင်းပင်လုံးဒီပြေလောင်းခေါ်လိုက်ပြီခင်ဗျာဒါလေးယူသွားပါပြီစိုးောက်ပါလက်စွပ်ကောလော့ကကြီးရောရမ်းလိုက်တယ်ညဆက်တည်တယ်မင်းနေပြီမဟုတ်ငမန်ပြောနေဆက်အမသမီးလောင်းတတိမောကဒါလေးယူပါတတိမောခေါင်းလောင်းတိပေးလိုက်လောင်းလာမယ်ခေါင်းတိမယ်လားအိုးထလာလေးဝဝတတိမောကတတိချန်လေးအမဒါလေးယူပါရဲ့ဒါလေးဝယ်ပါအပေးဝါရီရဲ့တတိမောတတိမောလို့စိုးောက်မလိုက်အောင်တတိတတိခေါင်းလောင်းတိခေါင်းလောင်းတိလက်ခေါင်းလောင်းတိလက်တတိကျေစုချစ်တယ်နော်အားပေးတာကျေစုပါအဲတတိမိုးတတိမိုးရေတဲ့ကျေစုပါတဲ့ဘီလီယံလေးရတဲ့ဆူတောင်းပေးနေပါတယ်မမရှင်ဒီရန်နာလေးဝင်နေနေမှာဆောက်ရေရန်နာရှိရရန်နာတော့ရန်နာဒီတက်ကထက်ကလည်းထွက်ပြီးပိုင်ဆိုင်နေမှာသေးမမကမရှင်တကမကြားသေးရပါမိသားစုလောက်ကနေစီမွားရေတက်ကအများကြီးတွတ်တက်ပါသေးအောင်မြင်ပါစေကျမချင်းနဲ့ချမ်းသာချင်းပြည့်စုံနေမိသားစုပါဆူတောင်းမြတာပို့ပါတယ်ရှင်ဟာအများကြီးပါတတိကတတိလို့မိုးချစ်တယ်ဟာချစ်တယ်လို့ညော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 မလဲမလဲတော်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 ဆော့ဆော့ဆော့ဟာမြတ်ဆဲဆဲတရားဟုတ်ကောင်ဆဲတိပြောမယ်တခါစီမလည်းမင်းနေဒီမလည်းမင်းနေနော်ဒါလေးစောအောင်သားပါလိမ့်နော်အရင်ကတော့ဒါလေးကလေစားတကယ်ပြန်ဆိုင်ဖို့မယ်မလိုက်ဆိုတော့ပြန်ရောက်လို့ရတယ်တမီးကလက်ကားစင်းနဲ့ပဲပေးရလေအများကြီးလည်းမတင်တာဘူးအားလုံးစားလို့ရအောင်လေအတူတူဝိုင်းလုံးပိုင်းစားကြမလဲမအောင်နော်အဲ့လိုမျိုးလေးပဲမဂျက်စတင်ရာဘာခွေးနဲ့ဆွဲရအောင်ပစ္စံမသိခုနကကဲယူတယ်သူ့ဝင်လာပြန်လာရအောင်ဟုတ်လဲစပြီအဲ့ခုနကဟာလေတမလို့ခုနကအချက်လေးယူပါတယ်မတူဘူးဆက်ဆက်ရှင်းတယ်ပြန်လာအောင်လို့နော်ဆက်ဆက်ရှင်းတယ်ရပါစေပူမဲဟာအဲ့ခုနကမြရည်ဈေးမင်းနေတယ်ခုနကတက်မှာရပါအရင်စကားရတက်နေပြီလေဟုတ်တယ်မမစကားတော့ဟိုဟာလေ तू ကခြေတယ် तू ကသူမပြောဘူးမအေးမအေးတင်မင်းနေတော့ပြောတယ်မေးလိုက်ပြောရင်ပြောတယ်ตัวอะไรเหมียวตัวอ่ะมึงใจไม่เปียวยังตัวอ่ะเนเน่ตุ๊กเฟลัวสกาแหน่เลยสกาแหน่เลยแม่แม่ไอ้คลีอ่ะทัชช็อปไปเลยอ่ะช็อปไปบ่าน้อเลยเปียนน้อกีฬาเทนเลยนีลาเราเปียวหาเลยตะมี้พอกูคนน่ะแม่ไอ้คลีอ่ะมานีลาเมยด่านีลานักกัดถอดตาด่าไว้จั่นน้อด่าถอดออกยามมาตะกะเลยยามมาถอดเนาะ35เนี่ยไปถ่าดิมาไอ้เนี่ยช่อไม่ได้หรอกไปละช่อเลยอ่ะช่อไล่ไปละตะแต้ถ่าช่อน่ะคนนี้เบรกลูกเนาะอันนี้นายอ่ะคอนเนาะท้าไปป่ะရှင်นะบ่าวไม่อ่ะบ่าวแล้วคอนเนาะท้าให้อันนี้นายอ่ะเลยอยู่อันนี้นายคอนเนาะไม่เอาอ่ะช็อกเกอร์ก็ไม่เอาอยู่แค่ไม่เอาอะยิงสิเราไม่ใช่อูอะนะก็พ้องได้ไปแท้อ่ะมั้ยหอดะมามามาเขาเว้ยเลื่อนเนี่ยก็เว้ยเลื่อนเนี่ยหว่าทีเนี่ยไม่มูล่ะไม่ดีอันนี้ก็พ้องได้ไปแท้อ่ะมั้ยหอดะเนี่ยพอအလိုမီလည်းကောက်ဘလောက်လဲခဏလေးမှပြောမယ်ဒီမှာကြောင်ဝါရောင်းနေမျောဝါခုချက်ဒီလိုင်းရလေးမကောင်းတော့လည်းပြုတ်ကြပါကောင်းတော့ခုခု200ကျော်ရှိသေးတယ်ပိတ်ခံနေပြီလိုက်ကပြန်မသိသေးဘူးဈေးတော်မှာဈေးဈေးဈေးဘာလို့ပါဈေးလဲတော်တော်52 53ဩဒါ52ဟုတ်ပါဘူးဒါ52အဲအဲ53နော်ဒါတွေက50ကျော်မယ်တော့ပစ္စည်းကအကြီးပဲဟုတ်လို့မရှိဘူးနင်ပြန်လာပြိတော့မှာခဏနေခဏနေနှစ်မိနစ်ပဲရောင်းမှာခဏနေဟိုကပါလဲ shop ပြလိုက်ပါဟို customer ကနီလာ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  shop ပြလိုက်ပါဒါယူသွားပြီเออ30เนี่ยไปทัชช็อปไปเลยทัชช็อปไปเลยคล้ายเลยมะมาไอ้อะไร30จ่อๆเลยอยู่มะมาปุ๊สุมะไม่ได้เต้นยะดาถั่วมาไม่รู้ถั่วดาไอ้อะไรเนี่ยเฮ้ยวันนี้ฉิฉิกก็ไม่คันเนาะดิมาชวยอ่ะเลยไม่ป้าหรอกเลยออกจ่าไม่เป็นอูซะล่ะจิมาตะคอกชวยเป็นแน่ใส่เนี่ยตู้อูเลยอ๋อดิไอ้เป็ดๆอ่ะอมวยป้อซ่าเนาะตะเกเป็ดอ่ะดิมาดิมาဒါလေးခုနက customer sign ရပြီ34နဲ့ပေးလိုက်မယ်နော်
အရန်တန်တယ်ဒီမှာကြီးရွှေရလဲဒီမှာကြီးအောက်ကောအပိတ်တွေအထုတွေမမတော့เนาะဒီနိုင်မရလို့တမိဒါဘရန်ထွက်သေးကိုဖြစ်နေပြီဒီနိုင်ဘရန်ထွက်သေးကိုမရဘူးမှာဟုတ်တယ်ထိုင်ရမရဘူးအကြီးတမိမလို့ဒီနိုင်တမိရရင်ပေးရတင်နာတမိအများကြီးဝယ်နေရအောင်တမိရောင်းချင်တာပေါ့အမြဲဝယ်တဲ့ကတ်စမာကိုလေဟိုပွင့်လေပြောအစောကြီးအများကြီးမပြောတော့ဘူးအမြဲလဲအပင်းနေတဲ့အတွက်ကြောင့်မလို့လေဟိုပွင့်လေပြောကိုကတ်စမာရော့သွားမှလည်းကြောက်တာလေเนาะကတ်စမာအမြဲဆက်ဆောင်နိုင်ရမယ်ဆက်ဆောင်ထားရမယ်အဲ့တော့တမိကတတ်နိုင်တမိရှော့ပေးထားပြီးသားအဲ့တော့တကယ်မရနိုင်တဲ့အချိန်မှုလို့တာမလို့မလွတ်လိုက်တာလွတ်လို့ရရင်တမီးကလွတ်ပေးချင်တာတကယ်လွတ်ပေးနေချင်တာဆိုတော့ကိုယ့် customer တမီးကိုအပေးချင်လို့စိုက်နေအများကြီးနေမှာဘီလီယံကွင်းကိုရွေးချယ်တယ်ဝယ်တယ်အပေးတယ်ဆိုတော့လေအဲ့လိုမျိုးပေါ်မှာတမီးတို့ကလည်းလေတူးစင်တာတူးမြစ်တာမြစ်တာစင်တာဆိုရောင်မြတ်တဲ့မျိုးပါရှင်တမီးတို့ကလည်းမြစ်တာစင်တာရှိလို့အာဘောနော်တမီးတို့လာအပေးတဲ့ပုံမှာတမီးတို့ရဲ့ page လေးမှာလာပြီးမေးမြန်းဟိုငါးတက်နယ်လေးမေးမိပါစိတ်မဆိုးပါဘူးဟိုမရရင်မရအကြောင်းလေးပဲတမီးတို့ကပြပြပေးတာပါဒါပေမဲ့ဟိုပြောချင်တာကိုယ့်ကိုအခုလိုမျိုးအပေးချင်တဲ့စိတ်ကလေးနဲ့အော်လာပြီးတော့မေးမြန်းတာမျိုးပေါ့နော်အခုလိုမျိုးလာစစ်တယ်ဟိုပေးလို့ရရမောက်ဆိုပေးလိုက်တယ်လို့မေးလို့မရရင်မောက်မှာပဲအစမပြေတဲ့အကြောင်းလေးပြပြပေးရပါနော်အဲ့တော့အခုလိုမေးမြန်းတာလေးကတမီးကကျေးဇူးတင်တာပါအဲ့လိုမေးမြန်းမှလည်းတမီးတို့ကလည်းဟို customer ကိုအချိန်နဲ့ချက်ခါလေးပြပြပေးလို့ရတာပေါ့နော်ပေးနိုင်ပေးနိုင်တဲ့ဈေးလေးနဲ့မပေးနိုင်မပေးနိုင်တဲ့ဈေးလေးနဲ့အချိုးအချောင်းလေးကိုတမီးကရှင်းပြပြီးတော့မှရောက်ချပေးရပါရှင့်အခုလိုမေးမြန်းပြီးတော့မှမေးပြတာကတမီးကျေးဇူးတင်ပါတယ်မေးပြီးတော့ဟိုမယူဖြစ်တာလားညာလည်းတမီးစိတ်မဆိုးပါဘူးရှင့်ပေးလို့ရရင်ပေးချင်ပါတယ်ပို့ဆိုတာကတော့တစ်တစ်ချက်က customer right တမီးမှာဝယ်နေကြဖြစ်တဲ့ customer ဆိုတမီးကပေးလို့ရရင်ကိုတမီးတစ်ခါလေကြာတမီးနှစ်သိန်းလောက်ပဲကျန်တော့တယ်ဟုတ်တော့အော်အများကြီးဝယ်တာပဲခါကြ EPR ဆက်လို့ဆိုရင်တမီးနှစ်သိန်းပဲရတယ်နှစ်သိန်းဆိုတော့တမီးဟို3မျိုးဆိုရင်6သိန်းရတယ်ရှင့်နော်အော်6သိန်းရပဲကိုတော်ရင်တော့ပတ်ဆိုင်တလုံးရ1000ကနေ1000လောက်ပဲမြက်တယ်1000လောက်ပဲမြက်တယ်အခုချိန်မှာရန်နာတစ်ခုပဲလို့ကိုကိုသိန်းကနေလာပေးတယ်အမြက်ပေးရဆိုတမီးကလှုပ်ပေးတာဒါကတမီးတည်တာရန်နာမိသားစုလောကဖြတ်တန်းလာမယ်ဆိုရင်တမီးပေးနိုင်ဘူးဒါဆိုတော့ရန်နာတန်းလောကပါတသက်ရှိသေးတာဒါပေမဲ့အဓိကကတမီးကလက်ကားပေးရပုံတဘောနေပေါ့နော်အများကြီးလည်းမတင်နိုင်အတွက်လက်ကားပေးရတဘောနေပေးပေးတာပါအဲ့ဒါကြောင့်မို့အမအောင်ဆက်မပူပါနဲ့ရစီရဈေးမများစီရပါဘူးနော်ဒါရအရန်ရောက်ောက်တဲ့ item တွေမြရတယ်ဆိုလဲတမီးခုဒီနေ့မြရဒီမှာဒါဆို3ငွေထွက်သွားပြီတမီးရောက်တာနော်ဒီနေ့ဆိုလို့ရှိရင်လေးမမတမီးကဘယ်လိုဆက်စည်းတတာပဲရှိပါရဲ့နော်မမဒါပေမဲ့တမီးကကစ္စတမာလေးတော့တွောအောင်လို့လေးမမဒီမှာလိုက်ပါရှင်အင်္ဂလိပ်မှာ3ခွင့်နဲ့နည်းနည်းပြောပါလေးပေးလိုက်ပါပေးလိုက်တော့နော်ဒီဟာဆိုတမီးခု3ခွင့်တစ်ခါရထွက်သွားတယ်30ကျော်နဲ့ရရွှေဟိုမမတော့မေး73ပိုက်အပြည့်နဲ့ခတ်တာနော်ပြီးတော့တမီးရှင်မှာအယောင်းလဲ3ခွန်အယောင်းလဲ3ခွန်ဒီဟာထက်ကိုအဲ့ဒါကြိုက်တာစပြီးတော့ customer ဈေးဖောက်တရက်ကိုအစပြန်ကြည့်လိုက်ရတယ်ဒီဥစ္စာတမီး3ခွန်ထွက်သွားပြီဒီခရမ်းဆွဲသည်3ခွန်ထွက်သွားပြီတယောက်တည်းဝယ်တာမဟုတ်3ခွန်ထွက်သွားပြီနော်ပဒံများတယ်ဆိုလို့ရှင်ဟောလို့လက်ကောက်ကြီးစိုက်ကြီးတွေအကုန်ထွက်သွားပြီနော်ဒါဆိုးောက်သွားတဲ့ဆိုင်ဘန်းထဲမှာဆိုးောက်သွားတာအများကြီးတမီးအခုဒီမှာဒါတွေဆိုဆိုးောက်သွားပြီဆိုးောက်သွားပြီဒါဆိုအခု customer ယူမှာအခုတည်းယူပါရည်နော်ယူပါရည်ယူပါရည်နော်အများကြီးပြောစရာမလိုဘူး customer ကဟိုဘယ်လိုမလဲတိတယ်အမတို့ဈေးရလေးတိတယ်ပစ္စည်းရလေးပပလေးမဟုတ်ဘူးတမီးတို့ပစ္စည်းပပလေးလည်းမခတ်ဘူးဘာလို့ဆိုတော့ကို customer တွေခတ်တဲ့ခါကျရင်ဝက်ကနာမှာဆိုလို့အမတို့တချို့ကရှိတယ်ဆက်သိန်းကျော်ဆက်သိန်းကျော်ဆိုရင်တော့တမီးတို့ကဒါအမောက်လည်းတိပိတာဆက်သိန်းကျော်ဆိုဘာလို့ဘာရောက်မှာလဲအမောက်ပပရှစ်ချက်ရမှာနားတော့ပြတ်သွားအောင်မဟုတ်တယ်မလားအေးအဲ့တော့ဆက်သိန်းကျော်ကမရနိုင်မရနိုင်ကြသူရှင်းပြပေးတယ်ရွှေရ80ဟိုဒီလိုဝင်းကြီးပေါင်ဝင်းကြီးမှာနော်သူက lucky 7ပေါင်ဝင်းကြီးမှာတော့သွားနေတာဖြစ်တဲ့အတွက်ပြီးစိန်သေးပါသေးရလဲအမောက်ဈေးကတမလို့ဆက်ကြီးဆိုင်ဖွင့်တဲ့အချိန်နဲ့အခုချိန်နဲ့ဟာဝိုင်းဈေးတက်သွားပြီလေနော်အဲ့တော့အဲ့ဒါလေးကဟိုအပြောင်းလေးဆိုတဲ့ပုံမှာဈေးတက်သွားဈေးတက်သွားပြီလေညီမတို့ကလက်ကားစင်းနဲ့ပဲရောင်းပေးထားတာညီမရဲ့ license ကမရှိရနဲ့အမောက်ကိုတန်နေပြီညီမအခု license တနာယူ15သိန်းယူတယ်ပုံမှန်အဝတ်စားအောင်မှာမနေ့ကဘီလီယံနဲ့အဲ့ဒီဖြွင့်တာနော်အဲ့ဒီ light ကတနာယူ10သိန်းယူတယ်ကျွန်မ10သိန်းရတယ်မနေ့ကတော့20ရရနှစ်နာရီဖြွင့်တာဘီလီယံပါလို့25သိန်းရတယ်တမီးအဲ့ဒါအဲ့ဒီအထက် line light ဖြွင့်တာပဲရှိရနော်ဆိုတော့ပြောချင်တာကဟိုဒါလည်း customer ဒါလည်း client နေတက်တာပါလေဘလုံးငယ်ရှင်နေနေဆိုလို့ရှိရင်ကျွန်တော်တွေးဆောင်တယောက်ဒီမင်းသမီးလောက်ခဲ့တဲ့အတိုင်းကတစ်ခုမှာတောင်ရတစ်ခုကို340ရှိတဲ့ commercial ရဒါပေမဲ့ license ကနှစ်နာရီလောက်ရောင်းပေးတာပင်လဲပင်မန်းနေအဲ့မဲ့ကြောင်ရသလို marketing လုပ်တဲ့ပုံစံမျိုးနဲ့ပေါ့နော်သူတို့အဲ့လိုမျိုးနဲ့ကြောင်ရရင်လည်း25ဆိုအရန်တန်တယ်ဒါကဟိုဘက်ကဒီဘက်ကတန်နေစပေါ့နော်ပြောချင်တာအခုဆိုတမီးကကိုဝိုင်းလောက်တဲ့ဖြစ်တဲ့အတွက်ကိုပစ္စည်းနဲ့ကိုပေါ်မှာတောင်ယူတောင်ခုံစစ်တစ်ချက်ရှိအယောင်းလဲ3ခုဘလက်ဖြက်တစ်ဘက်ကတိုက်တဲ့ချိန်ဟိုပြန်သွေးကြရအောင်လို့ချိန်ပြေးပြောညီမအဲ့လောက်ထိအမြန်ဆုံးလို့ပေးတာပြီးလက်ဆောင်ဆိုတာကလည်းလေညီမကကစီကိုမနေတတ်တာလက်ကိုဖွာလုံးလို့ customer ဆိုအရန်ဟိုပျော်တယ်ထင်တော့မထင်တော့ဘူးအဲ့လောက်ပေးမယ်လို့ဥမာနှစ်ခါနေဆိုထားတာအဲ့နှစ်ခါနေလိုချင်ပေးလိုက်တာဝတ်ထားတဲ့အဲ့ဒီလိုချင်လားချုပ်ပေးလိုက်တာအဲ့လိုလိုမျိုးအိမ်မက်ကတစ္ဆာစကားအကြောင်းညီမတစ္ဆာဆိုပြီးပြောတယ်ညီမမှန်သောစကားပြောတယ်ဘယ်တော့မှလည်းမလိမ်တက်မညာတမယောက်လည်းမှတအားကြောက်တယ်ကိုလူဆိုတာကိုကိုကိုအတီဆိုကိုလူပြကိုလုံးမို့ရေးကြည့်တယ်ညီမအဲ့လိုပဲတွေးထားတယ်ပေါ့နော်ပြန်ကောင်းစင်းလေးကမမပြန်ကောင်းစင်းလေးရတယ်သူမခတ်မဲပြန်ကောင်းစင်းခတ်ဖို့လိုရနော်ပြန်ကောင်းစင်းကတစ္ဆာမမကြီးမို့မေးအပြစ်ပြန်အောင်ဗဒံများတွေမေးသေးတယ်ထက်ခါမယ်အဲ့တော့တေးလေးပဲရှင့်မမဝါသေးတယ်လူကတော့မှနေကြသေးတယ်လေ
ဒါလေးစောက်ဆိုတော့တော့ယူသွားပြီနော်ဒါကျမအမှန်တော့၄နိုင်ထူရောက်မှာဆိုတော့ customer တွေဝင်ကားပြကြရချက်ဖို့ကောင်းတယ်နော်ဟာလေးမယူကနာလေးဟိုအရှိတက်ဆက်လုပ်ဝင်ယူနာအဲ့ဒါအမွေလွဲနေအော်အေးငါပတ်စံနေလောက်ပါမလားဟိုအဲ့အဲ့လေးရရမှာပြပြချစ်လိုက်ပေါ့မပွားလေးရှိလက်စုပ်ပေါ်ရှိလားဒါလေးလာလေလက်စုပ်ပေါ်ကုထရာကုရပါတယ်ပါအဲ့လိုမျိုးသမှုဖြစ်နေနော်ဒါလေးကယူသွားပြီနော်မဘဘူးလဲမတ်ရွှေပါလဲမတ်မဘဘူးလဲအင်္ဂလိပ်အမအင်္ဂလိပ်အကောင့်မမရှင်နီလာလေးဝယ်ယူနေနေမှာစပြီရန်နာရှိရရန်နာလာရန်နာချက်မကထက်ကတည်းကပိုင်ဆိုင်နေပါစေစိတ်ချမ်းသာကိုကြမ်းပါစေမမဘွားမရှိတကားမကြသေးပါရှင်နီလာလေးမရှိရဖုန်းတို့ကအားလိတင်မြမမဘီတောက်ကြကြောက်ပါလေညီမတို့မသားစုရဲ့ကုသိုလ်မှတ်တမ်းအားလုံးလည်းမမဘောက်တာတို့ခေါ်ပေးပါဒီတက်မကကုသိုလ်များလည်းထပ်တူကြပါစေစေဝါကြီးကြီးပွားကြီးလည်းဒီတက်မကကောင်းမွန်ပါစေအမတို့မိသားစုမှာပေါ့နော်ဒီမျက်ကပေါ့နော်ပြိုင်ဆိုင်ရှာလုံငန်းငန်းငန်းနဲ့အဆင်ပြေချောင်းပြပါစေတို့ဗီဒီယိုကွေးမိသားစုကဆွတောင်းပါတယ်ရှင်ကြပါချင်းလက်ပါချင်းပြုံးတဲ့ဘွားရှိပါစေစတမ်တာပို့ပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ရှင်မဝိရတကယ်စိတ်နဲ့ကောင်းတာတကယ်ဘဘူးကိုကိုလည်းကုန်းဆိုင်မပြောချင်ပါဘူးကိုလူရအမေရှိလို့အဖြစ်ရှိနေရတယ်နော်ဗျောင်းဘလိုင်းတော့မပြောတတ်ဘူးဝမ်းလာပေါ့ဘလိုင်းပြောတာကိုကိုထိနေတာကိုကဘက်ကန်းပြောတာအခုကလည်းကိုကိုမေးတဲ့မောက်မှာပြောပြပေးတာပြောပြချင်တာအဲအဲ့လိုမျိုးလေးပါနော်ဒါကြီးဆိုကောင်းမကောင်းထိမိညာဒါလည်း customer ယူသွားပြီးပြီอ๋อเซนละกล่องนี่มีห่าราตะเนตโตเปติเลดาลิยูเซจนาอะยาตะมี้ห่าลิกีซี้ห่าบรายถั่วแท้ห่าลิแฮตอมอม้อไลตาตะมี้ยาวหมดอะอะยานน่ะเมียวดาอะยานน่ะเมียวดาติเลตะมี้โคชิตะเกยช่อลงเมียวยาตะมี้อ่ะไปอ่ะตะมี้อ่ะตะมี้ชิมาบรายมายะสนั่นอยู่ท่าลิกูอ่ะตะเทกูอ่ะตะเทมากูอ่ะบอสีมะม่าดิโตตะมี้อ่ะซี้ดิตินมะล่ะตะมี้มายะไม่ตินนะกูติเลเยအရှင်လာတယ်လို့အကြည့်ပဲတမိကြိုက်လိုက်တာထိမိညာပဲဒါကြီးယူတီလေးရယ်တမိရမ်းမမောတမိတော့ကြိုက်နေတာကေပေးတဲ့ထည့်လို့ရမလားတဲ့ဘယ်လိုလဲပြည့်နေမလားငါ့မှာ100ကျော်နေမရဘူး50ကျော်မထက်ကဟိုရမ်းမောလေးကလာစားဩကလာစားမှာတော့ပူအောင်မှာပေါ်လေးပေါ့ကေပေးနဲ့ဘူးတစ္စည်းလာပူနေကေပေးလေးနဲ့ချင်းရရရရရဆယ်လကောက်ပြမယ်တဲလေးဝင်းတာဘလောက်တယ်လို့ချင်လဲပြောအမလိုက်ပြတော့မို့အမညီမမေးနေရောအမရောင်းလိုက်ပါအောင်မယ်လောဘကြီးလိုက်ပါမဆလောဘမရှိတော့ဘူးမောလို့လေဒါလေးယူဒါလေးယူဒါလေးလှလို့ဒါချောင်းမအများကြီးထပ်ပြီးတော့ခတ်ထားတာဒီမှာရင်လုံးကပါတာအဲ့လိုအကြိတ်အကြီးအကြိတ်တွေပဲဒီနေ့လည်းအကြိတ်တွေထွက်တာနော်ကြိတ်တာမှာတတ်တော်ကြိတ်တာတွေထွက်တာဒီမှာဒါလေးလှလိုက်နော်ဒါလေးလည်းကျမတို့ကမှရမ်းပေးတယ်ဆက်တဲ့ထည့်ထားမယ်လေအခုဘယ်ထည့်လို့ရထည့်လို့ရတယ်နော်မေးခဏမဟုတ်ဒီလေးကျူလို့တမီးရမ်းကောင်းလို့ထိမိနေရပဲ။အော်ခဏလက်ကောက်လေးမေးသေးတယ်မေးပါလို့ပြောပေးမယ်ခဏလေး။ဒီပရမားလက်ကောက်လေးဈေးပြောပေးမယ်။အဲ့ပရမားလက်ကောက်။ပြီးတော့ဆိုင်လက်ကောက်လေးလည်းမေးရဆိုင်လက်ကောက်လေးနှစ်ခုသုံးခုပြပေးမယ်နော်။ပြီးရင်ဆီမှာဆိုင်လေးတော့တမီးလိုက်ပြတော့မှာမဟုတ်ဘူးလေနော်။မဲတင်ကျေးဇူးပါ။ဟုတ်တယ်အပိတ်ကအပိတ်လည်းလှတယ်အထွက်လည်းအဆအောင်အဆကောင်းမှအနှောင့်တင်ကြတာ။အဆလည်းလှတယ်ဟိုလည်းလှတယ်။အော်မက်ဆာချစ်ကန်ဘာမေးရလဲမသိဘူးညအသက်လေးအမမမြင်อ๋อเดี๋ยวสาเลีย120บา120บาจ่ายเนาะซื้อใส่มาบ่เนาะจ๊ะมาเราถ้าเราขอซิขอไล่ต่อมั้ยไอ้หลูเว้ยลาบ่าอ๋อชวยแล้วเนี่ยปะเดี๋ยวเนี่ยเลยเนี่ยเส้นนี้แล้วเนี่ยอติเว้ยตะเต้เลยหมองดาမျိုးဆိုလို့ရှင်อ่ะมาတို့ဟိုอ่ะจ๊ะมาไซต์นี้ตินเนี่ยขาจัง150ตินมั้ยลิย่าได้มั้ยล่ะสิเปียล่ะไซต์นี้เนี่ยสออ่ะมาเนาะ120บาอติเว้ยปะเดี๋ยวရှင်อีเนาะဒီကသေးတာအောင်မှာ100လောက်ရောင်းကြတာเนาะဒီကသေးတာပြဒါဆိုအကြီးပဲအကိတ်ကြီးဒီမှာအခြေပရမားကြီးပေါ့ပြောမှဆိုရင်ချစ်ချေမိုးမိုးပေါ့သူအခြေအထက်ကလေးနဲ့မို့လို့เนาะဈေးရောက်ဆိုင်ပြီးမှာပါဒါကျွန်မပြပြဟိုဈေးထက်ပြီးတော့ဆိုင်ပြလို့ရရင်ဆိုင်ပြမဲ့ဈေးရှိရယ်เนาะနီလာလေးပြီးပရမားလေးပရမားလေးရှိအောင်မခုနလော့ကပ်ပုံစံလေးเนาะလော့ကပ်ပုံစံမျိုးလေးအဲ့ဒါလေးတစ်ခုပဲရှိတော့ငကက်လည်းစိုးအောင်တော့အဲ့အရှိရက်ကလုံးခဲ့တဲ့နှစ်ရက်ကထားရက်ထားယူသွားတာဒီမှာเนาะဒါလေးကငကက်ကထွက်သွားပြီဒါလေးပဲဒါလေးလိုချင်တယ်ဆိုလည်းစစ်ပြီးလာပြီးတဏ္ဍာလေးနဲ့လုပ်ပြီးမှာเนาะအဆင်မရအောင်ငကတ်ထွက်သွားပြီးဆိုတော့နီလာကငကတ်ကောဆိုတော့ဆိုးအောင်သွားပတ်စံနဲ့အောင်လွှဲ customer လွှဲပူလိုက်ဆိုင်ရလက်ကွန်ဝင်မှုလိုက်เนาะအဲ့ဒါမျိုးပျော်စရာပေါ့ကောင်းတယ်ကို customer ချက်ချင်းလွှဲတာအခုလည်းဟိုအမလည်းဗဒမြားယူတယ်အမလည်းလွှဲအောင်မှာခဏလေးလို special တဲ့ဟုတ်เนาะဒီမှာအမတို့ဗဒမြားလေးတက်ရှိရเนาะခုနကမမလို့အရန်လာတယ်ဗျာညီမအနီးကပြောက်နေမယ်ဒီမှာအနီးကပြောက်မှလှတာလေးတွေဘယ်လိုလဲစင်နာကောင်းလို့အရန်ရောက်လာတာတဲ့ကျေးဇူးတင်ပါတယ်မှန်တာပြောကညီမလေးကျမချမ်းသာပါစေစီးပွားရေးတက်ပါစေနော်စီးပွားရေးတက်ပါစေရှင့်နော်အဲ့တော့ဟိုဟာဒါလေးလှတယ်ဒါလေးကြီးပဲတလားဒါလေးကလေအော်တူတူပဲလားဟုတ်ပါမတူဒါလေးကလေ50ကျော်ကျော်လေးနဲ့လေတော်တော်လှတယ်ဘယ်ရှော့ပေးလို့ရရှော့ပေးမှာပါနော်ဒါလေးချက်တော့ကြိုက်တယ်ဆိုရင်စိုက်ကြည့်လို့နှစ်ထပ်လည်းဖြစ်20ကြီးလည်းကြီးလို့
ဒီဟာလေအချိန်လေးနဲ့ကောင်းလို့နော်ကြိုက်ပြီဒါလေးအစင်မြောက်ဈေးဆိုင်ပြီးအောင်မဒါပြီးပြုတ်ပို့အခုပြောရစေပေါ့နော်ကြိုက်ရင်ဈေးထက်ပြီးတော့ fair ဖြစ်အောင်လုပ်ပေးအောင်မယ်နော်အဲ့တော့ဟိုကလေကိုကလေကန်ကောင်းတာယူထားမိုက်စီလာလို့ပြောကြတာမလို့စီကလာလို့ပြောရအောင်လေပြီပြီဒါလေးလည်းချစ်စီရလေဗဒမားလေးစိတ်ဖွဲ့ဖွဲ့လေးနဲ့သူကငကက်ကလေးပါရမယ်ကြာငကက်လေးရှိရယ်ငကက်ကလေးတွေ့တယ်မိုင်းမို့လေဟိုကလေးရှိမယ်လို့ပြန်ကောင်းစင်းကငကက်လေးနဲ့လော့ကက်လေးရောရှိတယ်လို့ဟိုကလက်စွပ်ကလေးကပစ္စည်းကခတ်ချင်တော့ခတ်ပေးလို့ရမှာထင်ပါရဲ့အဲ့ဒါလေးကရန်လို့ချင်းညီမပြပေးမယ်အဲ့ဒါလေးတိုက်လာအမ်အော်မမွာနှကန်းလေးလေးအဲကြိုက်ကျေးဇူးပါရှင်ကြီးမဆန်ကလေးညာဖြစ်နေပါလေမာကြီးဒါကိုမတွေရတယ်တမို့အခုလိုအာရင်နေရှိပြီတမရဟိုရမဘဘန်လေးကောင်းတာပေါ့နော်ကိုမတွေလက်ကြီးရှိရသူတော်ကောင်းနေဆိုတော့ကိုမတွေအားပေးတာအဲကိုမတွေအားပေးလိုက်တာလေတမရလုံးဝကိုအစကောင်းမှုရောအနှောင်းတေချာအပိတ်ကောအဖွင့်ရောအလဲရောအလက်ကောတောင်းလျှောက်ကတမရရရောက်လိတ်စကားတွေရောက်ထစ်သရွေးတွေရောက်တီးပြီးရောင်းရတာကိုမမတွေလက်ကြီးကောင်းတဲ့မမတွေတမရရှိပါအားပေးတဲ့မမတွေကလည်းစီးပွားတက်ပြီးလက်ကြီးကောင်းတဲ့မမတွေအားပေးတာအဲ့လက်ကြီးကောင်းတဲ့မမတွေကနေပြီးတော့မှလက်ကြီးရဲ့ထက်ကဆင့်ပြီးတော့မှဒီတဲ့ကိုဝင်ကြည့်တဲ့သူတွေရောအကုန်လုံးဝယ်ယူအားပေးတဲ့သူတွေကလည်းအကုန်လုံးစီးပွားရေးတက်မဲ့မမတွေနော်လောကငယ်ငယ်နေကောင်းမဲ့မမတွေအရန်လှပပြီးတက်မဲ့မမတွေနော်ဆက်ချမ်းသာမဲ့မမဆိုတော့ယုံကြည်တယ်ဘဖိုင်လေးကိုအားပေးရတဲ့ကိုတော်တော်လေးကိုအစီအပြေကြပါသမီးကယုံကြည်တယ်အဲ့ကိုမတွေလည်းဒီတဲ့ကစီးပွားရေးတက်မှာနော်ဒီတဲ့ကိုလိုက်ဖို့ဝင်ကြည့်ရဆိုတဲ့ကနမိတ်ရှိနမရှိနေအတိတ်နဲ့နမိတ်နဲ့ရန်နာရီကိုကြည့်ပြီးတော့မှစိတ်ကတောင်းတလိုက်တာနဲ့ဝယ်ယူနိုင်တဲ့ဘဝတွေမို့လို့အားလုံးဝယ်ရလေမမတို့နော်ဒါမှလည်းကျေးဇူးများကြီးတင်ပါတမီးကလည်းတခုစင်တာသုံးမိတာတမီးကိုအများကြီးအားပေးတဲ့ကိုမတွေလိုချင်တာလေးကိုလက်ဆောင်ပေးရဝန်းနာပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်နော်ဒီမှာဒါလေးရှိတဲ့ဝမ်းဆက်ကလေးငကက်ကလေးနဲ့လော့ကက်ကလေးနဲ့ကြိုက်တယ်ဆိုယူနော်ဒါလေးကြိုက်တယ်ဆိုဈေးပါစီမဈေးဆိုင်လို့ပါနော်ညီမအခုမပိတ်တော့မှမို့လို့ကိုထားတဲ့မြနဲ့ဆွဲလေးတယ်စီပီမှာမင်းနေပြီဟုတ်ကဲ့ရှင်ပြောပြပါမယ်ရှင်ကိုထားတဲ့မြနဲ့ဆွဲလေးနော်အသက်ထမကချစ်ချင်းမြန်လို့ယူရနှောင်ပွဲစီတယောက်မရှိတဲ့တယောက်တွေမမြင်နိုင်အောင်စိတ်မှာပဲအယံဝါဆက်ကလေးနော်လှလှလေးဗရမားလေးကမှအဲ့လိုလေးပေါ့နော်အကြီးအရင်မသေးဘူးအရင်မကြီးဘူးလွန်မဲ့ site ကလေးနဲ့စိတ်ဖူးဖူးတတ်တတ်လေးနဲ့ဗရမားအရှိကောင်းကောင်းလေးနဲ့ရဲရဲခက်ခဲလေးနဲ့လိုချင်မှရှင်ဆိုလို့ရှင်တော့ဟောဒီဒါလေးကိုယူလို့ရပါတယ်ငကက်အန်ငကက်အန်ငကက်ဟောလောက်ကပ်ရူဘီလက်ကောက်လေးကဘာကြံသေးလဲရူဘီလက်ကောက်လေးကဘာမှမကြံတော့ဘူးရှင်ဒါလေးလည်းစိုးအောင်သွားပြီရူဘီတော်တော်များများဘာမှမကြံလောက်အောင်ဖြစ်သွားပါပြီမမတို့ရှင်အာဒါလေးပဲဒါလေးနဲ့ခုထားလေးနဲ့ပဲရတော့မယ်ကျန်တာလေးအကုန်လုံးကတော့ဆိုးအောင်ပါဗရမားကြီးတို့ရောင်းအောင်ထပ်ပြီးခက်အောင်ပါကတ်စတမာကြီးကဘာဖြစ်ကတ်စတမာကြီးဆိုင်ဖြစ်ဖို့မှအမလေးလားမသိတခုတည်းယူတာမဟုတ်ဘူးနော်ဟိုဒါလည်းစေတနာပေါ့ခဏပြောတခါဝယ်ဘူးတော့ကတ်စတမာထပ်ကတည်းကဝယ်ပစ္စည်းကိုကြည့်တာလေမတန်ဦးထင်ပြန်လဲမယ်ပြန်ရောင်းမယ်မဝယ်တော့ဘူးလေဟုတ်တယ်မလားလိုက်ကိုလေဘယ်နဲ့ရှိလဲဘယ်နဲ့ရှိလဲထက်ကတည်းကမေးတဲ့အမတွေပဲလိုက်ကိုစောင့်နေတဲ့အမတွေပဲအကုန်လုံးပါလေနော်ဒါပါလို့သုံးစင်တာသုံးမြစ်တာပေါ့နော်ကိုယ့်ဘက်ကလည်းဘယ်နဲ့ဖဆင်းနဲ့ပေးတယ်အမြတ်လည်းအများကြီးမတင်ဘူးဟိုအဲ့လိုဆိုအားလုံးကလည်းချစ်ကြတယ်အားလုံးကလည်းအပိတ်ချပါတယ်အဲ့လိုကျေးဇူးတင်ပါတယ်ဝင်းရမဲလေးပေးပါဝင်းရမဲလေးပေးပြီးလိုက်ပေးပါတော့မယ်ကျေးဇူးတင်ပါတယ်အများကြီးဆုတောင်းသွားပါတယ်ဟုတ်တယ်မိုင်းတို့မှတ်ထားလောကကြီးအဆက်ကောင်မှအနောက်သိတာယောက်ျားယူတာဖြစ်ဖြစ်စီးပွားရေးလုပ်တာဖြစ်ဖြစ်ဘာလို့လို့သမီးကအဲ့ဒါကိုအသိနဲ့မပဲတမင်းရန်နာဆက်ဖွင့်လို့ရတယ်ပို့လို့မပစ္စည်းအများကြီးမရှိသေးဘူးပေါ့တမင်းမြေရောင်းတာပတ်ဆက်မရသေးဘူးမခတ်နိုင်သေးဘူးတမင်းကပစ္စည်းမျိုးရှိမှ60လောက်ပဲတမင်းရှိမယ်အားလုံးပေါ့အဲ့တော့တမင်းအမှန်တော့ပတ်ဆက်ရိတ်တွေအထည်တွေကိုတမင်ကဆိုင်ပြန်ဖွင့်တာပြန်ဖွင့်တော့တမင်ကအခန်းတစ်ခန်းလုပ်ပြီးတော့မှရွှေဘုံတစ်ဘုံရွှေဘုံလေးတစ်ဘုံနဲ့တမင်ကဘီဘီကလေတစ်ဘုံနဲ့စတာပစ္စည်းကတရားတော့မပြည့်ဘူးပေါ့နော်တရားမပြည့်ဘူး60 80လောက်ရှိမှဖြစ်တယ်အဲ့လောက်နဲ့လုပ်ငန်းတစ်ခုကိုစခဲ့တာအဲ့တော့ကိုကထက်ခတ်ဖို့အတွက်ကိုရဲ့မြေတွေရောင်းတာတော့ရှိအောင်များတို့ကမှမြေကွက်၄ခွက်၅ခွက်ပုံသွားပြီကျမရောင်းလိုက်တာဒါပေမဲ့ကျမဘီလီယံခွင့်နာမည်လေးကြံခဲ့တယ်ကျေးဇူးတင်တယ်အဲ့ဒါလေးကျမကျေနပ်တယ်နော်ဆက်ပြောချင်တာကဗီတာဘူးနော်လေးတစ်ခုပေါ့အဲ့ဒီရဆိုရင်ကျမကလေကိုပစ္စည်းကနဲတဲ့အတွက်ကိုပစ္စည်းကနဲတဲ့အတွက်ကိုလက်စွပ်၄ထောင်လေးပြရတယ်ကျမကလက်စွပ်၄ထောင်လေးပြရတယ်လက်စွပ်ပြရတယ်ဘာလေးလဲနော်မမမူရစိတ်မမေးမယ်နော်အဲ့လိုဆိုတော့ဘဘီကအဲ့ဒါအဲ့ရနာလေးကိုမပြရဲဘူး MC တွေပါလဲလာတယ်အဲ့လို MC တွေလဲလာတယ်မီဒီယာတွေကကိုဆိုရင်လေပတ်စပ်ပေးစရာမလိုဘူးပေါ့နော်မီဒီယာတွေဆိုလို့ရှိရင်တော့ဒါပုံမှန်စီးပွားလုပ်ငန်းရှင်ဆိုရင်တော့အာသူတို့လုပ်ငန်းကိုကြော်ညာပေးရတလို့နဲ့အင်တာဗျူးဖြစ်ရဆိုလို့ရှိရင်အာအနည်းဆုံး15သိန်း20ပေးရတယ်ကျမတို့ကြတော့ဟိုမီဒီယာတွေကအဲ့လိုပေးစာမလို့ပေါ့နော်ကိုကလည်းဘာဖြစ်အနုပညာရှင်ဖြစ်တဲ့အတွက်ကိုကိုလည်းဆိုရင်မေးရလေနော်စီးပွားလုပ်ငန်းလုပ်နေရရှယ်ရင်းလုပ်တယ်ဆိုတော့မေးကြတယ်ဆိုတော့
อ่ะตรุ๊กอ่ะเลยมีเลยยันหน้าใส่ยันหน้าใส่มาไม่ขึ้นน่ะไม่เปียวรู้ดีใจมั้ยจม้าอะเทยาวเนี่ยมาจม้าเนี่ยสายงานเล็กมาปูโหลเนียเล็กปูโหลชื่อพ้องเล็กตะบงเนี่ยจม้ายาวซะยาวมาหลุลอกตาบ่เนาะแต่แม้เลยไอ้นี่เนี่ยจม้ายันหน้ายาวมาหลุเนี่ยคัสโตเมอร์นี่ไม่เปียวท่าอูปริตัดเนี่ยไม่เปียวท่าอูไผ่ท่าเนี่ยเมสเสตังเงินจีนฤกูเลยไม้ชวนอย่าช็อปไปบ่าวเลยอะคู่นี่วันนี้เราตุล่ะสีมาอ้ายล่ะเนี่ยเนาะอะแล้วโอ้เปลี่ยนน่ะไอ้นี่ยันนายันนานี้ก็ยาวมาสุบอยู่เลยคัสโตเมอร์มาเปียวท่าอูทําไมชื่อพ้องเล็กมาช่วยแท้ท่าบ่เนาะยันนานี่เฉยเล็กสุกเล็กล่ะโกไนท์ลောက်เลยอ่ะเนาะชื่ออ่ะบ่เนาะอะแล้วสรอกไอ้นี่เฉยมาจม้าบ่รู้ว่าใส่ขึ้นได้เฉยมาโหคัสโตเมอร์ทับผ้าคั้นเลยบ่เนาะโหกูก็เลยเม้แต่ขาจ้ะไม่สวยเลยเม้แต่ขาจ้ะอ๋อถ้าหลุยันนานอกไปจ่ายยาวมาหลุอะคู่เราไม่ยาวนี่ลูกอันยายแล้วไม่ชื่อติโลอ้านาหลุเลยติได้มะล่ะอะเนี่ยအဲ့နဲ့ကြည့်ကျင်နေဆိုပြီးတော့လေဖယားသူဘာလို့ရောက်တစ္ဆာနော်ခလေးလေးလေးညတက်ပြီးတော့ချစ်တာကောင်းပါလေဗီဂန်လေးလိုမျိုးပဲထွီလီယန်လေးလေးထားပါတော့အဲ့ဒီအချိန်မှာကျမကိုကျမတကားဖွင့်ပေးလိုက်တယ်ကျမရှိမှလေ3မျိုးထောက်သွားတာ3မျိုး330ကျော်အဲ့တုန်းကနော်330ကျော်လက်စုပ်နှစ်ကွင်းနဲ့အခြေလက်စုပ်ကျမပြောတယ်ခြေလက်စုပ်တစ်ကွင်း3မျိုးထောက်သွားကျမအဲ့ရန်နာရန်နာလိုက်ရန်နာရောက်မလို့မပြောထားဘူးရန်နာဖွင့်မလို့လည်းမပြောထားဘူးအဲ့မှာအစအခုပဲဖွင့်ဖွင့်နေတာမပြောရသေးဘူးနဲ့ဆိုင်မှာဝင်ကြည့်ပြီးတစ်ခါတန်းယူလာလက်ငင်းချေတာပတ်စံကြီးအရစ်တွေအရက်တွေမဟုတ်ဘူးပြောချင်တာကအဆကောင်းတယ်လောကကြီးမှာအနှောင်းကတိတ်ချပြီနော်လောကကြီးဘယ်ရမဆိုအဆကောင်းလို့လို့ရဲဆိုတော့သိမှန်တယ်နော်လက်ရှိဖို့လို့ရဲအဲယောက်ျားယူလည်းအဲ့လိုပဲအဆကောင်းလို့ရေးချင်တယ်အဆတွေကသူ့နိုင်ငံလေးခြေလုံးနိုင်ငံပြောတာချစ်လို့တတိခဏမှယောက်ျားတကယ်တော့နော်ဥပမာပြပါအဲ့တော့အဆတွေကယောက်ျားတက်မှကိုယ့်ကိုလည်းပြရမနှိမ့်ဆက်နေပါ냐နောက်ပိုင်းကျလို့ရှင်ကောင်းမှမတွင်းနဲ့အဆမကောင်းအနှောင်းမတိတ်ကြဘူးအဲ့လိုယောက်ျားမတိတ်တာမှယူနေပြပြရနော်ဒါကလည်းရှင်းရင်းပြရရှိရချိုးယောက်ျားတွေရှိရဒီစားပွားတော့ကလေမလေးလက်ဝဲတမကမင်းသားလေးထိုးမဟုတ်လို့တည့်ရကျွေးမယ်မဟုတ်လို့တည့်ရမလားညဆယ်သီးထပ်ကြပေးပါလားမဲအေးအေးကညဆယ်သီးရလေမမလေးကြပေးမယ်ပြောင်းပေးမယ်ပေးညဆယ်သီးပေးရမမရွှေအေးကမမမခေါ်နေတဲ့ခေတနာပါဇက်ကလည်းမြင်လိုက်တာတွတ်တာဒါမှပြောနေရဝယ်နေရအဲ့ဒါကိုပါဇက်ကထွက်လိုက်တယ်ရွှေအေးဆက်တင်နေရွှေအေးဆက်တင်နေလေနော်ဒါလေးထင်တယ်ဒါထားထင်တယ်ဒါထင်တယ်ဒါခဏပြန်เดี๋ยวได้อ่ะอ๋อฮัลโหลบาเรเลสมาหมอมิยาเนาะไอ้อ่ะหมอชวนให้ไปอ่ะบาดาบอยแฟนนี่เล่ป่าได้ตะแกพี่แม่นี่เล่ป่าได้บิบิเล็ดตรีบัวมาแล้วดาမျိုးนี่ป่าได้เนาะไอ้อ่ะนี่ပြောชินน่ะบาลูกหมอดาไอ้พี่โหจองนําผึกก่อนจองนําผึกก่อนยังไปมั้ยไปมั้ยโหอ่ะทีเนี่ย90แล้วใช่มั้ยไปมั้ยเนาะสยินတွေดาไม่ลงไหนก็อูยันตันนี่ยันตันอจีทีนี้ไอ้อ่ะတိုင်းရတမိတော်မလေးပြန်ခတ်မှာဆိုတမိတိလေးရောင်းမိပြန်ခတ်တမိအထကောင်းဝင်လို့စဉ်းစားခါတာတင်လို့ပြန်မပြန်ခတ်မှာဆိုတမိဒီစိတ်ခင်ရပါမလားမရဘူးဆိုတော့ကြားတော့ဒီလေးရဈေးရလေးဟိုတန်းနေရတမိပါလေးဒီဒီဟိုဟာတွေကလေးရှော့ကုန်လို့ဘော့ကေလို့ကတည့်ရမလားဆော့ကိန်တွေကလေးတန်းနေရကြောက်ကားဖို့တော့မပြောခင်တော့ဘူးမတက်အောင်မဆုတ်တောင်းနေရမယ်အဲ့လိုဖြစ်နေရအဲ့လိုဆိုတော့တိလေးရဒါလေးပြန်တော့တော့တမိဒါတရားတရားကျော်တော့ရောင်းလို့ရတယ်တိလေးတရားကျော်ရောင်းလို့အကြီးပဲပုစုနဲ့ထထထကြီးထွက်ထွက်ကြည့်အဲ့လိုမျိုးနော်အဲ့တော့ကျမအင်း50 4 4 4 4 3 4 4 5 6 59 50လောက်ရှိပါတယ်အော်မမမမပြည့်လို့တဲ့ဘာယူရလဲမမဘာမေးရလဲအော်ဒီမမခေါ်ပေါ်လို့စကလောစကလောမစူးအဲ့လေရွှေအေးမဝယ်လိုက်ခုနကခုနခုနဝယ်လိုက်ဒီမှာရှိနေဘာလဲဒါလားပေးပေးဟောပေးပေး no no ဒါမဟုတ်ဘူးမိဘအော်မိဘစစူးစူးလားဒါလက်လေးတိတက်ခွင့်ရဖို့လေလက်လက်ပြလက်ပါလက်ပါတက်ပြရတဲ့ဩပတ်တော့ဒီမှာစီပြန်လာနေတာစီပြီမှာပို့လိုက်ပြီးရောဟာဒီမှာလက်ပြရတဲ့ခဏနေဦးတက်ခွင့်လုံးပို့ခါတော့ဩဒီမှာလက်ပြောနေလို့ဒီမှာရဒီမှာရရလေဒီမှာလက်လက်ရင်ကြားလက်စိတ်ကောက်ဝိုင်းစိတ်ကောက်ဝိုင်းဟောသူကအမဒီမှာမင်းနေရတယ်ဒီမှာပြရတယ်မလည်းတွေ့ရယ်အမဒီမှာလုံဝိုင်းထက်ပြဟာတာพอแล้วต่อมั้ยตรุถ่ายอย่างเงี้ยพี่อ่ะมะม่าดิมาจีบแล้วจ้ะโอเคแล้วมะม่าโมเลยบ่าวแล้วไม่ดีดิมามะม่ามาจีบอยู่เนาะบ่าวไม่ตีอยู่นะยีจินเนี่ยไม่จีบไม่ตีอยู่โหลပြောจินน่ะมะม่าดิมาดิมาดิมาตีป่ะมั้ยเต๊ะๆเล่นหมอมะม่าอม่าอูสุเมียชั่วไปได้ป่ะงารู้อม่าอูอยู่เนี่ยจ้ะนำไม่ได้ขอတော့ကိုမမလေးကိုရဲ့တထေးမမလေးမမလေးယူပါမမလေးရှင်ကဲကိုမမလေးကိုမမလေးရှင်ညလေးကလာချင်းနေပြီမမရေမမရေလာချင်းနေပြီလေအဲအဲ့လိုမျိုးဖြစ်နေရပါတော့
တရှိတရှာလေအရင်ရှင်းနေမင်းမင်းရှင်းရှင်းပြီးတော့လေမင်းရှင်းပြီးတော့ပြန်လျှောက်လေဝါလာမေးအောင်ပျောက်တယ်သိရမလားမေးပျောက်လေအဲ့ကြောင့်မနှောဖြစ်လို့မောလို့ဒါလေးဘာမှမကြည့်ဘူးနော်ဟုတ်ပါမပြောပြရင်မသိဘူးနော်ယူရဲဘိုင်းပါလည်းမသိယူနေပြီတဲ့ဘိုင်းပါလည်းမသိဘာမှတွေ့ဘူးအဲ့ယူရဲရောမတွေ့ဘူးကို့ဘွားအဲ့လိုစိုးတာဒီမှာကို့အသေးစူဘူးလေးမှာစုမဲဘီလီယံကွင်းလေးမှာစုမဲခြေစောဘွားတွေ့ရင်ယောက်ကွားကြီးယောက်ကွားကြီးယောက်ကွားကနမမခေါ်တော့ဘူးနမမခေါ်တော့ဘူးယူရဲငါတွေ့တယ်တလုံးနဲ့နဲ့ရန်နာမှာဖြစ်သွားပြီအာအာအာယူအကောင်လုံးယူအဲယူပါပြီနော်စီမံယူပါပြီပြောရဲယူပါလို့သမီးပြောရဲပို့မလေးဒီမှာအစကောင်မှအနောင်တိကြဒါမျိုးသမီးပြောရမလားယူပါပြီကဲယူယူအကောင်လုံးယူအကောင်လုံးယူအာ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 ယူအမမသိဘူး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 ဘူးလဲဘာယူလဲဒါထားပြီခဏယူရငါတို့ဟိုကနော်နော်မောင်မခေါ်နော်မမရောကိုရနော်ဒါငါတို့ဝင်ကြမှာနာမည်တော့မခေါ်ကောင်းနေတော့နော်ဒါလေးဒါလေးဆောက်သွားပြီမမဟုတ်ကဲ့ရှင်နာမည်မခေါ်ခိုင်းပါဘူးဒါလေးမခေါ်ခိုင်းမနဲ့ဒါဟိုကလေဟိုကယူပါလေဟုတ်တယ်ဒါလေးဒါယူပါလေဒါလေးဆောက်သွားပါပြီမိဘလေးကိုအားပေးသားတဲ့မမရှင်ရန်နာရှိရရန်နာလောက်ရန်နာချက်ကလည်းပိုင်ဆိုင်နေပါစေစိတ်ပွားများတဲ့တက်ပါစေမမချဘွားမမရှိကမကြသေးရပါဟောရီမြဟောရီမြလေးမှရှိတဲ့ဖုန်းကုတ်များအားလုံးလည်းမမတောက်ထကြောက်ပါစေကွာတချက်တော့စီလာခုပေးပါအောင်။အော်ဒါဘာသာချင်ကအမြဲအားပေးချင်လို့မေးမေးနေတာ။အဲ့ဒီကမရှိဘူးဆိုတော့။ဒါလေးကဲဒါလေးကလည်းတော့ဘာသာဒီကလည်းယူပါနှစ်ယောက်ရတယ်နော်ကျွန်တော်နှလုံးရှိရယ်။နော်ဒါလေးရတယ်ဒါကျမကနှလုံးရှာမဟုတ်ကျမတော့ပဒိန်ရှိရအတွက်ဆက်လုံးဆောင်အောင်လည်းရတယ်ကိစ္စမရှိတက်တော့ယူနော်။ဒါလေးလည်းနှစ်ယောက်ယူသွားရင်နော်အမတို့ဒီထက်မကကြီးပွားချင်းဟိုကြည်ပွားချင်းချမ်းသာချင်းနဲ့ပြည့်စုံပါစေ။အာမကောင်းတဲ့ပြေမကောင်းတဲ့ရင်များအားလုံးကအဝေးထွက်သွားပြီးတော့မှကောင်းတဲ့အရာများအားလုံးရောက်ရှိလာပါစေ။နော်စီးပွားတက်ပါစေ။မဆူတာမြတ်ပို့ပါရဲ့ရှင့်။နော်။မဘူးတာဝါယူရတေးတမ်းမဝါယူနမဲတေတာကပတ်ဆက်ဟိုကပေါင်းပြီတဲ့တခါလေပတ်ဆက်လာပေါင်းခိုင်းနေပြီ။ကိုမဖေးစပေါ့ရှော့ကဲတဲ့ထဲမှာ။သူ့ရောက်နေသူ့ရောက်ပြအမသူ့ရောက်ဘလောက်တောင်ချစ်ချင်လဲဘာချစ်ချင်လဲပြောပြနော်။ဒီမှာ live ဖြစ်တော့မှမလို့ရလိုက်ပါအောင်မယ်။ဟုတ်လိုက်ပါအောင်။ဒါပေမဲ့မင်းနေရလေသူလည်းမင်းနေတော့။ဟောမူက90မှာပေါင်းကြည့်ပေါင်းကြည့်လိုက်ညာထက်ခေါက်ထွက်ချော်မှာသူရောင်လေးကဘယ်လောက်တက်လို့ကျင်တာလဲဘာလို့ကျင်တာလဲပြောပြနော်ဟုတ်ပါလားဒါလေးပြတယ်တမဒါခါလေးဆိုင်လေးဒါလေးဆိုင်နေတယ်မမြန်ဆက်ဆက်မမြန်ဆက်ဆက်လားတစ်ဆောင်တော့ရောက်တော့မယ်လူကြီးတွေကတော့တခါတည်းဝယ်ထားမမတို့ဆက်တလာမကြိုက်ဈေးတက်မယ်ပေးလိုက်မလေးဟဲ့နှလုံးသားလေးကပေါင်းမိပြီမကြည့်ဘူးငါလေးမကြည့်နေလို့ထက်ညံကောင်းလို့ဒီနေရာရောက်နေရတော့ပေါ့လားဒီနေရာထိုင်တာလည်းထိုင်နိုင်မဟုတ်ဘူးနော်ဘလို့ချစ်တာချစ်တာဟုတ်တယ်ငါတိတယ်ငါဒါလေးယူသွားပြီဒါလေးယူသွားပြီခဏလေးဒီတစ်ခုဒါကြီးရေလူကြီးကတော့တရားထားရွက်လားလူလည်းမလို့စီမျိုးတစ်ချက်လောက်လာဖြစ်ပြီလားဒီမှာဒါလေးနှစ်ခုစိုးအောင်ထပ်ပြီးတော့စိုးအောင်ဩစိုးနိုင်တယ်မာဒီလူကြီးကတော့တရားဒီထားပြီဟဲ့ဈေးကြည့်မယ်စိုးဝင်လိုက်ရင်းနဲ့ကွာစီမီလာထပ်ပြီးပါတော့စီမီလာပြီတော့တယ်လေကဲအထက်ကြည့်ကြင်ဒီနေ့ငါသမီးပါလို့ထင်တယ်မီဒီယာမေးချလာအောင်မေးကစ်လာပေးအောင်အမောပြေမေးမေးချလာအောင်ဒါလေးထိုက်ဝိုင်းမမိုးထိုက်ယူသွားပါပြီဒါလေးဝတ်ဆက်ကလေးနော်လှတယ်မမဒါလေးကဒါကျမတို့ရဲ့အိုးမေးဘရန်နီလို့မမမိုးချစ်ရတဲ့မမမိုးကလည်းအများကြီးအပေးတာမမဆိုင်ပြန့်ဖွင့်မမမြတ်ပြီမမမမမြတ်ပြီမမမြတ်တယ်လောကသေးကြမမသမီးပြီမမဆိုင်ရှိုင်းလို့မမရှိကောင်းွယ်လို့နှာလေးတွေသမီးရှိုင်းလို့မမကြီးသမီးပြည့်ကြညာပေးမယ်ကိုမတွေတကယ်နော်ဖယားသူရန်လာဆိုင်ဖွင့်မမတွေပြောပါမမတို့ဆိုင်ပါလေရတယ်ရတယ်ရတယ်ဟွာလေမမတို့စိတ်မပူပါနဲ့ညီမကိုညီမရှိရနေပြီးတော့ပြန်အောင်မဝင်မဲ့အမတွေလေနိုင်ငံခြားမှာရှိနေတယ်နိုင်ငံခြားလိမ့်ဆာလေးပြေးတော့နိုင်ငံခြားကဘယ်ဘလောက်ပုံမှန်ရှိရညီမပြောပေးမယ်ညီမရဲ့ page ကနေတရားဝင်တင်ပေးမယ်ညီမအဲ့လောက်လုပ်ပေးမှာဆိုတော့လုံးလုံးကြမယ်လေမမတို့နော်အဲ့လိုမျိုးဆိုတော့ဒါဆုတ်ထားတာပဲမမတို့စိတ်ချညီမပြန်မရှိရပြေးပါညီမကအမတယောက်ရှိတယ်အဲ့လိုပဲညီမရှိအမြဲတမ်းဝယ်တယ်အဲသူပြန်အောင်မို့တဲ့သူဖွင့်တဲ့ခါကျရင်သူ့ကို share လုပ်ပေးပါစိတ်ချအဲ့ဒါမပူနဲ့လုံးဝအမတို့လုပ်ပေးမှာစိတ်ချပြန်ပြီးတော့ဆိုတော့ပြောကြတာကဘာလို့လို့ပြောရလဲဆိုတော့ဒါပြန်တက်မှာဈေးပြန်တက်မှာလေအမအောင်ဒီဈေးနဲ့ရဟာဆိုတော့အမအောင်လည်းထပ်ပြီးအမြဲကြံအောင်ပါရန်နာစီးပွားရေးလောက်တာအမအောင်ဒုက္ခရောက်တယ်ဆိုတာမရှိဘူးညီမစီးပွားရေးအကုန်လောင်းမှုလေအကုန်လောက်ဘူးလေတခြားစီးပွားရေးအကုန်လောက်ဘူးလေအထည်ကျန်တာပိုးကြိုက်တာရှိမယ်ငါတို့ကစပတ်နေပါဆိုသိနေရတော့ကိုရင်းမလိုက်တာပြင်လိုက်ရပိုးတွေကြိုက်ပြီးတော့လေတနေ့နေ့လောက်ကြာစပတ်နေရဖြင်းနေပြက်ကောင်းတယ်ကွယ်အဲ့တည်းကဟိုလန်ကွာလန်လန်နိုင်ငံကိုသွားဟိုလန်နဲ့ဒီနားနဲ့ဈေးရပြက်ဒုက္ခတွေပေးရဆိုတာလောက်ခဲ့ဘူးလေစီးပွားရေး
เพดดียานาลงก็ลำไม่ตื่นที่นี่มายานาลงก็สร้อยรองเท้าสิช่วยที่นั่นเซนเน็คเข้าลงสิคุ้มเชนหัวบ่เนาะแต่จังหวะเรื่องหัวเล็กเซฟไม่ผิดตัวไปเลยเนาะเออเชียงกว่าไว้จังหวะเงียบปีเออเออลูกเชียงนี่มามาอย่างนั้นเราแม่มาไม่มาเลยไอ้แม่กับยานาลงงั้นไหมจังหวะเลยลูกไอ้แม่จะคู่ไอ้แม่จะคู่ไปมาเราเนาะเออจังหวะมาเราเด็กเกี้ยวมาเราเปลี่ยนยังลำเงียดเลยพวกมาเบียวมาหน้าเบียวฉันหน้าบ้านเข้าตาเบียวอุตส่าห์บอกมาเราเลยสิบวันจังหวะสิบวันเนาะลำเบียวยามีแบบเปลี่ยนเปลี่ยนใช่ยามเปลี่ยนนะโอเคถ้าเรื่องอยู่ตัวมีแต่สุดท้ายเวลาขนาดมาม่ามวยเด็กแก่ยันนาแฟนที่เหลือคนไหนมาสิว่าเรื่องใหญ่จะมาสิมาม่ามีตัวลงงานมาบ่เนาะที่เรื่องว่าลงงานกันเงินในกองมาสิสิว่าเนี่ยจีว่าอยู่ตัวพี่เดียวมาหน้าป่าจีเนี่ยจะมาจีเนี่ยเบี้ยตรงเนี่ยเมื่อตัวอยู่ตัวสุดท้ายมันตัดปุ๊บมาเลยเช่นจีสุ่มใหญ่จีมาเลยเช่นถ้าหน้าคู่สู้เนาะสานหน้าคู่สู้เอาตัวไปมีแบบขนาดยาวไปไหมเนาะมาม่ายาวไปไหมเช่นมาเตี้ยวเนาะมาเตี้ยวเราเลยขนาดสกัดมาเดียตั้งเนี่ยที่มาหมดป้าได้จะไปไปไหนอ๋อดาที่มาเนาะเนี่ยมีแบนซูซูเนาะฉันเอาชื่อเดียวมีแบนซูดาเลยเนาะคนนั้นเราก็เก่ากว่าพี่อามิยะทามิยะมาละดาเลยทามิยะมาละเนาะอะไรรู้จริงล่ะแล้วจริงล่ะคือก็ดาเลยว่าพี่อาทับยาไปหายแล้วก็เตลิมบอกเนาะจีไอ้มาลงก็ไม่ให้เปียวหนูนี่ตลอดตันสิงไม่ไอ้แม่ว่าซิบิวหลายยาที่กี่เลยปีละซอซอตันสิงถูกแล้วมาล่ะเฮาแต่อยู่ตั๋วไปเนาะแล้วก็อยู่ไว้ซื้อแล้วมาเปียวเราตลอดตันไว้เตียงนี่แหละมา150ยา150ยาเจ๊ที่เปียวในเนี่ยช็อปไปเลยป่ะเนาะถ้าตัดมาลูกตัดมาหมอไม่ปุ๊งเนี่ยตัดมาช็อปที่ก็ไม่ได้ช็อปนี้มีนี่มาดิมาถ้าเพ่อไม่เนี่ยกูเปียมาละมาดิมามาสุดท้ายมันต้องไงเปียมาเปียเนี่ยเปียแล้วบารมีอันแล้วก็จีกงวายเนาะสู้เอาตัวไปเนาะคนนัดดามีเนี่ยแต่เล่นไปแต่เล่นชักเล่นไปเปียแต่เล่นยาลีทำไมอยากอาบิชโนมีเมียชิดเลยอารมณ์มีเราใจละตีละเมย์ทำไมแต่เล่นมีเราคงว่ายันแต่ตรงนี้อยู่ตัวอะไรอารมณ์พี่เนี่ยได้เลยเมย์วิโรชินแต่เล่นมีเราตัวละครเนี่ยตรงนี้อยู่ตัวมาสู้ลูกอ่านาลูกเนาะเนาะถ้าเล่นนัดดามีเนี่ยคงแต่เล่นเมย์พี่ว่าแต่เล่นยิ้มมาสู้เลยไอ้ฮาลีจะมาอย่างมีอะไรอ๋อจะไปอ่ะตาลีเตลีสเปเชียลเทลุยาไปสั่งโอ้ช่วยฉันพี่เต๋วช่วยฉันแล้วไม่ชิมมาละเออก้องเลยก้องแล้วเดี๋ยวสั่งแล้วไหมสเปเชียลแล้วไม่ถึงไหมแล้วมึงแก้ปีอ่ะพี่มาสู้อ้าวเปลี่ยนฉันนะเนาะห่าวๆยากเลยใช่แต่เราว่าถ้าจะไปอ่ะมาเลยมันเลยสู้ท้าเราไปအမောက်ဂျပန်ရယ်မိသားစုရှိပြန်လာလို့ရှင်ဒါရတက်ပြီးမမရန်နာဆိုင်ပြန်ဖွင့်အောင်ငါအခုလည်းဂျပန်နေအကြံပေးမယ်မမတို့နောက်ခါကျဗီဒီယိုကလစ်တစ်ခုလိုက်ပြန်ပေးမယ်တကယ်ပြောတာညီမရောင်းနေရန်နာရယ်ဝယ်တန်တယ်အမောက်ပြန်ရမသမားလေးလေနောက်ထပ်3နဲ့5နဲ့နော်နောက်ထပ်3နဲ့5နဲ့မဟုတ်ဘူးငါတို့ဝယ်မလေးငါတို့လမ်းမှာငါတို့ချက်နဲ့ချက်ဝယ်မယ်လေနော်နောက်ထပ်3နဲ့5နဲ့ဆိုအမောက်တို့ပြန်လာရင်ပြန်ငါပြန်လောက်ပြန်မယ်ညီမရယ်လောက်ပြန်မယ်တကယ်အဲ့လောက်ထိညီမအမခံတယ်ဂျန်နာလေးเนาะชวยใส่นี่เลยเบยฮอดตําหมูอ่ะจ่างวาหนูเลยฮอดดําล่ะโกมาดิอะมารุอะละเวเตยอ่ะแหละเตยดิโกวัดทายเนี่ยโกว่าหล่าอ๋อมั้ยจันนาเนี่ยท้องตอกป่าอ๋อมั้ยอะมารุเนาะสุอ่ะเตยอ่ะแล้วก็บายญาญีปี้ทุบเล็บแซ่อยู่มั้ยปะชาหายซ้อลุแล้วไม่อยากฮอดดําเนาะอะมารุอะแล้วจันนาสุราก็อทุบเล็บทุบเล็บทุบลุชินน่ะมาอันตรายสั่นเลยดิบูเล็บตะบูแล้วสุนน่ะมาบ่สุทุบเล็บทุบเล็บสุนน่ะมาทุบแท้เนี่ยอวยซ้ายปลิดตั้วโดตะแตเนี่ยววลุยาอะตะเนี่ยยันตะแกลีเปียเนี่ยนะซะละนะแกล่ะเตพลาดาต้องเนี่ยแล้วเปียวไปเนาะไลฟ์ไปดอมมาหมดลูกอ๋อนะซะละนะแกแล้วมีเด้คนน่ะแล้วไม่ติมีเด้ถ้านี่ซี้เปียวไปมั้ยเนาะหัวนี่ซี้เบ้ละแกไล่တော့ซี้เปียวล่ะမျိုးစစ်ကပြောင်းွားကြီးခဏလေးမောလို့အဲ့ဆိုတော့ရေတစ်ခွက်တိုက်ပြီးဒီမှာခေါ်မယ်ပြိတော့မှာเนาะဒီမှာပြီးမဆင်းရမပြတ်လို့ပြီးလို့ရှိရင်ဒီမှာခွေတို့ရောင်းတာအရင်များလို့ဒီနေ့အရင်များလို့ဘာမို့ကပတ်ဆက်နေလွှဲတယ်ငါပတ်ဆက်နေလွှဲလို့မရဘာဒီနေ့တီးတော့ပတ်ဆက်မလွှဲရသေးဘူးไลน์เนี่ยก้าวไว้ล่ะตอกไว้ล่ะถ้าก็แท้ยามล่ะแมสซาจีคันอ่ะแมสซาจีอ่ะเมบี้ตัวเนี้ยอยู่ก็โหตะเนี่ยแหละ85เนี่ยโดยาวแล้วห่าแล้วตูยังเมด่าถ้าตะชากัสทําอันนายอยู่ว่ะเนี่ยอะไรไม่รู้เนาะเออบะพี่คู่นําขอไปได้ป่ะเนาะแม่ก็ไลน์ไปတော့မလို့အမတို့မပေးอ่ะအခုဘာလဲဝင်ရမယ်သူတွေပေးခြင်းလို့เนาะပိုတေလီကီတီချိုခေါ်ပေးပြီเนาะနာမည်เนาะ
ဈေးလည်းမပြောဘူးလေအချက်ဒီຫນွေရဘာလဲမသိမေးတာမပြောမဟုတ်ဘူးငါစာရေးတော့ဘူးလေမပြောမှမပြောပိုတယ်လေကေတီချိုးရွှေလာငွေလာဖြူဖြူသင်းဝတီလေးမြတ်သူစာဒေါ်မာစင်မေးသူကြော်ဝင်းမာဂျူလီယာကိုကိုပြုံးပြုံးထရီစာထထဝေခိုင်တန်ကီအေချောစုအလီဇာဂျူလိုင်ရွှေဦးမပီတီရဲ့ဇူဇူချမ်းပူချမ်းပူတဲစုလင်ခရရနာပြည့်စုံဤမအလင်းငယ်မြက်ပန်းတခင်ဆဲလဲချူချူကျင်းနှင်းရိတ်ဆိုးဆိုင်ဆုံမိုင်းရလက်ခိုင်ဆန္ဒလာပြည့်ဘာဘီဘာဘီကုတ်တီအစ်စဗလာအင်ဂျယ်ကနောက်မေရှိန်လက်ငိမ်းဖွေးသုံးလုံးဂျက်စမင်ဂျတီဦးတန်တာຫນွေဦးပန်းတခင်သဲငယ်ကောင်းမလေးကောင်းမလေးနန်းအမရာမောင်ကျူကျူချစ်သမီးချောကျွေုံလေးမဲတင်ဝိရီထက်ဘာဖြစ်လဲ FAIL ဘာလဲခါလဲ first ဘာပါအဲ့အဲ့နာမည်ဟုတ်တယ် FAIL SALANGE SALUCLULIS ဘာကဘာဖြစ်လဲဖတ်တာဘူးကွဲနောက်တယ်နော်အေးမသိဘူးလေအဲ့တရားပါတယ်မဟုတ်လားပြည်လေးကငါလည်းမခေါ်လိုက်ဘူးလားပြည်လေးမပါသေးရထည့်ပေးလိုက်လေပြည်လေးပြည်လေးထည့်ပေးလိုက်နော်ဒီမှာခုပြည်လေးတန်းလေးပြည်လေးထည့်ထည့်လိုက်ပြည်လေးပြည်လေးပါတယ်နော်ပြည်လေးပါတယ်ငါလည်းမခေါ်တော့မြတ်ပါပါတယ်အများကြီးပဲခေါ်ပေးရပြူဝါရပြည့်လေးပါမယ်နော်ဝိရထလည်းပါရချမ်းမွှချမ်းမွှတို့ပါရနော်တန်လေးမမေပြီးတော့ရတီဦးပါရတီဦးလည်းပါလေနောက်တစ်ခေါက်ပြန်ခတ်မယ်နော်တခြားလေးနားထောင်ဝင်တော့ခြိလောက်မခဏလေးနေဦးချမဖရတခင်နော်အမပိုတယ်လေးကေတီချိုရွှေလာငွေလာဖြူဖြူသိဝတီလေးမြတ်သူစာဒေါ်မာစိန်မေသူကျော်ဝင်းမဂျူနီယာကိုကိုဖြူပြုံးပြုံးနော်ပြည့်စွာပြုံးပြုံးထရီစာထထဝေခိုင်တင်ကြီးအေချောစုအန်ဒီစာဂျူလိုင်ရှေးဦးမပီတီရဲ့ဇူဇူချမ်းပူချမ်းပူတဲစုလေခင်ရနာပြည့်စုံဤမအလင်းငယ်မြက်ပန်းတခင်ဆဲလဲချူချူဂျင်းနှင်းရိတ်ဆုံမိုင်းရလက်ခိုင်ဆန္ဒလာပြည့်ဘာဘီကုတ်ဘာဘီကုတ်တီကအစ္စမလာအင်ဂျယ်ကနုတ်မေရှိန်လက်အဲရှိန်လက်ငိမ့်ဖြူဖွေးသုံးလုံးနော်ဖွေးသုံးလုံးဂျက်စမင်ရတီဦးတန်နာຫນွေဦးပန်းတခင်တဲငယ်ကောင်မလေးကောင်မလေးနန်းမရာမောင်ကျူကျူချစ်သမီးချောက်ကျွယုတ်ကလေးမဲတင်ဝိထက်ခဏလေး FAIL SA first class လို့အဲ့ရနော်တန်လေးမမေနန်းနဲ့ဒီပါတယ်မဟုတ်လားငါခေါ်ပေးတာနန်းနဲ့တင်ထပ်ပြီးတော့တိုက်တယ်ဟာလားနော်အဲ့ရအဲ့တော့ပြည်လေးရောပါတယ်ပြည်လေးပါတယ်ပြည်လေးပါတယ်နော်အဲ့တော့ခေါ်ပေးထားတယ်နော်အဲ့မကြံခက်တော့ပါဘူးနော်အဲ့ကျေးဇူးတင်ပါတော်တော်များများဒီနေ့ဆိုအများကြီးပေးထားပါတယ်ပြီ90နီးလေးပေးထားပါတယ်နော်ဟိုတကယ်ပြောတာပါဒါဒီတစ်ခါရောင်းလိုက်တကယ်တော့ပြေးချင်ပါသေးတယ်နော်ထပ်ပြီးဝင်ရပြပါအောင်ချူချူများရှင်ပါတယ်ဒါကအခုလေရောင်းနဲ့ရောင်းနဲ့ပေးရဲ့ item နော်ဘယ်လိုဥမာဟိုဘယ်လိုရောင်းအောင်ကောင်းတာတနာတစ်ခါဆိုလဲရောင်းအောင်ကောင်းတယ်လို့မျိုးတနာတစ်ခါကိုထပ်ပြီးတော့ပြီးမဲဖောက်ပြီးမယ်နော်ပြီးမဲဖောက်ပြီးမယ်ဘာလို့ကိုယ်ဝင်ရတာဝင်ရချိုနတ်အောင်ကိုအမားတို့လုတ်ပေးဥမာဘာလို့ဆိုတော့ကိုယ်ဝင်ရတယ်ဆိုတော့အားနေရာမဟုတ်လေအချင်းတစ်ခုမှာကျွန်တော်တို့ like ကိုထိုင်ဖွင့်ပြီးကြည့်ပြီးရောင်းဟိုအားပေးပါရောင်းကောင်းပါစေဖလာလေဒါ like ပြောရဆိုလေးရတယ်တော်တော်လေးဟိုမှာချက်ဖို့ကောင်းပါတယ်ကိုယ်ဆက်သေးရှိပြီးတော့ line ရောင်းပေးရဖြစ်တဲ့အတွက်ပေါ့နော်အဲ့တော့ကျွန်မကလည်းကျေးဇူးတော်များနဲ့အားဖြစ်ပေါ့နော်ကျွန်မခုနပြောသလိုပေါ့နော်ဟိုအလုပ်ကတကယ်များပါတယ်ရှင်တခါကျပြောပြီးဘာသာကအားကြီးဖြစ်ပါတယ်ကြောက်တယ်ကျွန်မလုတ်ပေးချင်စိတ်ရှိတယ်မနိုင်ဘူးတခါကျရင်တိလာအဲ့ဒါလေးလည်းရှိရတော့နားလည်းပြပါနော်အဲ့တော့အားပြီဆိုတာနဲ့လေအမားတို့အများကြီးလုပ်ဖို့ရှိပါတယ်မဲဖောက်ပေးချင်တာလည်းအများကြီးပါနော်ညီမအားလေးလည်းကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်လို့အမားတို့လည်းအဖတ်တရားမှုဖတ်တယ်မပစ္စည်းလေးလည်းပေးချင်ပါသေးရဲ့နော်ကျေးဇူးတင်ပါတယ်အားလုံးကျေးဇူးညိုက်တင်တယ်အမားတို့ဝယ်ယူကားပေးတဲ့ customer တွေအာဒီခုလိုမျိုးပေါ့အားပေးတဲ့ဝင်းရဲတဲ့ customer တွေမင်းမြန်ပေးတဲ့ customer ကျေးဇူးညိုက်တင်ပါတယ်ကျွန်တော်ချမ်းသာကြပါသေးရှင်